င်္ဂလာပါရှင်ကျမတို့ရဲ့ A Story Entertainment Channel ကနေပရိသတ်တွေအကြိုက်ဘ ഹു သူတရားစရာစိတ်ဝင်စားဖို့ရအကြောင်းအရာတွေနဲ့ဇာတ်လမ်းတွေကိုအမြဲထုတ်လွှင့်တင်ဆက်ပေးနေပါတယ်ဒီကနေ့မှလည်း YouTube ချစ်ပရိသတ်တွေအတွက်စိတ်ဝင်စားဖို့ရဇာတ်လမ်းကောင်းတွေတရားမှာစာရေးသူတွေးဆခါရေးညှိုးသူမာယာကြော်ကွင်းဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဒါကြောင့်လည်းချစ်ပရိသတ်တွေကဘ ഹു သူတရားစရာစိတ်ဝင်စားဖို့ရဇာတ်လမ်းတွေကိုအမြဲနားဆင်ကြတဲ့ဆိုရင်တော့ A Story Entertainment Channel လေးကို Like and Subscribe လေးလုပ်ပေးပြီးတော့တလဲစားရီဘေးနာကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ကြပါအောင်နော်ကျေးဇူးတင်ပါတယ်ရှင်မြန်မာနိုင်ငံအတွင်းမှာရိုးမှာလေးတန်ညလေးတန်တို့ရှိရာအဲ့ဒီနေရာပတ်ဝန်းကျင်ကိုအမိပြုပြီးအတန်ဝင်ဝဲဆောင်ပြုသူတို့အတော်ပေးများလာပြီးမြန်မာနိုင်ငံအတွင်းမှာနေထိုင်ကြသူတွေမှာတစ်တော်ဒါမှမဟုတ်မြေချောင်းအင်းအန်များကိုအမိပြုပြီးအတန်ဝင်ဝဲလုပ်ငန်းလုပ်ကိုင်ကြသည်ကများပြီးအဓိကထွက်ကုန်ဖြစ်တဲ့ဆန်စပါးကိုမြေချောင်းများနဲ့နေတဲ့လေယာဉ်များမှစိုက်ပျိုးကြတယ်ကျွန်းသစ်အစားရှိရဲ့အဖို့တန်သစ်တွေကတော့တစ်တော်ကြီးများတွင်မှရရှိလေတယ်ရှိရင်ခါကတောတောင်ထွက်ထပ်ပြီးတိုင်းရဲ့တရိစ္ဆာန်ပေါ်များလာတာကြောင့်လူသူရောက်ပေါက်နေလာတဲ့ရောမတော်ကြီးတွေမှာမြို့ကြီးတစ်မြို့ပေါ်ပေါက်လာခဲ့တယ်။ရန်ကုန်မှမန္တလေးထိတောက်လျှောက်သွားနိုင်တဲ့ကားလမ်းမကြီးပေါ်ပေါက်ခဲ့တာကြောင့်နေရောညပါမီးရောင်တထိန်ထိန်ကားဆက်တံများစုညံစွာနဲ့ရှိနေတော့တယ်။ရောမတော်မှာနမေသာကျန်တော့ပြီးတစ်ပင်ကြီးများမကျန်တော့ပါဘူး။အရင်ကရောမတော်ကြီးတွေမှာတစ်ပင်တတော်များကိုအမိပြုကြတယ်။ကြားဆင်အစားရှိတယ်။တောတရိစ္ဆာန်များလည်းမရှိကြတော့ပါဘူး။1945ခုနှစ်လောက်ကရောမတော်ကြီးမှာနမည်နဲ့လိုက်ဖက်အောင်မှိုင်းညွှန်နေတဲ့တတော်ကြီးများဖြစ်ခဲ့တယ်။တယောက်ချင်းနှစ်ယောက်ချင်းတော်တွေမဝင်ချဝင်ပါဘူး။ကြားဆင်စားတဲ့တောရင်တရိစ္ဆာန်တွေဘေးအတည်းပေးတာကတကြောင်ဒါပြင်တခြားပရလောကသားတို့ခြောက်လန့်နှောက်ယှက်မှုများတာကြောင့်လည်းအပါအဝင်ဖြစ်တယ်။မြန်မာနိုင်ငံနဲ့နမည်တွေမှာဥစ္စာတိုင်းများမရေမတွက်နိုင်အောင်များပြားစွာရှိတယ်။မှတ်တမ်းများအရ9,000-9,000ကျော်များရှိရလို့ဆိုနိုင်တယ်။ဒီများလောက်သောတိုင်းအရေးတွက်များကိုနေရာပိုင်ချစီပါကတော်တော်များများမှဗကုရုံမှတော်အကြီးတွေမှရှိကြတယ်။ဒေးစွန်ပါတိုက်ကြီးပါဝင်အထင်ကရတိုက်ကြီးများမှဗကုရုံမှတော်ကြီးတွေမှရှိကြတယ်။တိုင်များရှိတဲ့အဲ့ဒီရုံမှတော်ကြီးတွေမှဖြစ်ပြီးကားလမ်းမကြီးဖောက်လိုက်တဲ့အခါသွားသူလာသူတို့မကြာခဏဆိုသလိုအစုလိုက်အပြုံလိုက်သေးစားရတယ်။အမြန်လမ်းမကြီးဖွင့်ခဲ့ပြီးနောက်ပိုင်းအသက်သေဆုံးရတဲ့အရေးတွက်မှရှားပေါင်းများစွာရှိခဲ့ပြီးဖြစ်ပါတယ်။လမ်းကြောင်းလားကားကြောင်းလားဒါမှမဟုတ်တိုက်ဆောင်များနှောက်ရတာကြောင့်တေးကျေးပြည့်စည်ရသလားဆိုတော့ဘသူမှတိတိကျကျမသိနိုင်ပါဘူးကိုလိုနီခေဂျပန်ခေပါဝင်မြန်မာနိုင်ငံလွတ်လပ်ရေးရခဲ့ပြီးနောက်ပိုင်းကာလတွေမှာတစ်တော်ကြီးတွေကမပြုံးတိကျသေးပါဘူးရုံးမတစ်တော်ကြီးတွေမှာညီမျက်နှာပြင်ညီညာပြန်ပြူးခြင်းမရှိဘဲတောင်ကုန်းတောင်တန်းများတစ်ပင်တစ်တော်များချောက်ကဘာများစင်ချင်ချောများတောင်ကြားကြိုင်ဝမ်းများမြေများချောင်းကြီးချောင်းငယ်များရှိကြတယ်တချို့နေရာတွေမှာကုန်းတင်အင်းတွေရှိကြတယ်ကျန်ဝန်လာတဲ့မုံရုံကြီးအိမ်မှာရုံးမတောင်ကျောနယ်နိမိတ်တွင်မှရှိတယ်။ရုံးမတော်ကြီးတွင်မှအဖိုးတန်အတုံးဝင်တဲ့တင်များပါဝင်တခြားမျိုးမြီပေါင်းများစွာသောသေဝါကျိန်မျိုးစုံရှိတယ်။ဒါပြင်ချောင်းမြောင်များနဲ့ကန်နဘေးမှာပေါက်လင်းရှိတဲ့မုံမခရောင်းတဲ့တပန်းရေချင်းရောင်းဒစင်ပင်ညောင်လန်းပင်တတော်များများကရေနဲ့နီးရဲ့နေရာများမှရှိတယ်။ဒီလိုအတုံးဝင်တဲ့သေဝါများမှာပင်လယ်တည်ရတဲ့တဲ့ပင်လယ်ပိုင်းဒေသများမှပေါက်ရောက်လေရှိတယ်။သေဝါများတော့မပေါဝင်ပါဘူး။ရှိငံပင်လယ်တည်ရတဲ့မြဝကျွန်းပေါ်ဒေသများမှပေါက်တဲ့သင်မျိုးစားတွေမှာကနဆိုတစ်ကအဓိကဖြစ်တယ်။အလဲပိုင်းနဲ့အထက်ပိုင်းဒေသတွေမှာကျွန်းတစ်တော်တွေကအဓိကပေါက်ရောက်ကြခြင်းဖြစ်တယ်လို့ပင်လယ်ပိုင်းဒေသမှာတော့ကနဆိုတစ်ကအဓိကဖြစ်တယ်။ရုံးမတော်နယ်ထဲမှာအန်တီအေများတဲ့နေရာများစွာရှိတဲ့အနေဘေးအန်တီအေအများဆုံးနေရာသုံးခုရှိတယ်။ကြက်ကုန်၊ငွေရကုန်၊ဒါမှမဟုတ်တိုက်ကုန်တွေမိစ္ဆာကုန်တို့ပဲဖြစ်ကြသည်။ဒီကုန်သုံးကုန်မှာတနေရာစီရှိကြပေမဲ့လေအန်တီအေပေးကြတဲ့နေရာမှာတော့အတူတူပဲဖြစ်ပါသည်။ကြက်ကုန်တဝိုင်းမှာစက်များနေထိုင်တဲ့ရွာရှိတာကြောင့်အဲ့ဒီနေရာရောက်သူတို့ခြောက်လန့်ခံရတယ်။အဲ့ဒီကုန်များထဲမိစ္ဆာကုန်လို့အမည်ပေးထားတဲ့အဲ့ဒီနေရာကတော့အဆိုးအဝါဆုံးဖြစ်တယ်။တခြားနေရာများက6လမ်းပါကအတန်အသင့်သာခက်ကြရပေမဲ့လေမိစ္ဆာကုန်းလျှောက်သွားပြီး6လမ်းခင်ရပြီဆိုရင်တော့အသက်သေဆုံးရတာကများလေတယ်။ဒါကြောင့်ဒီနေရာများချောင်းကိုသိရဒေသခံတွေကတော့အဲ့ဒီ3နေရာဒါမှမဟုတ်ကုန်းသုံးကုန်းကိုအဝေးကနေရှောင်ကျဉ်ကြတယ်။အဲ့ဒီနေရာတွေကိုအမည်တစ်ခုပေးထားကြတယ်။တစ်တပန်တတဆုံးကုန်းသုံးကုန်းဆိုပြီးဖြစ်ပြီးတော့တယ်။အဲ့ဒီနေရာတွေမှာသူ့နေရာနဲ့သူကျန်းနာချောင်းဖြစ်တယ်။ရှေးခါကအောက်ပိုင်းဒေသမှာရှိတဲ့တတော်ကျိုးဝိုင်းကြီးတွေလိုအထက်ပိုင်းဒေသမှာရှိတဲ့ရုံးမတတော်ကြီးတွေရှမ်းပြည်နယ်ကချင်ပြည်နယ်ချင်းပြည်နယ်မှာရှိကြတဲ့တတော်ကြီးတွေမှာမှိုင်းညွန့်နေအောင်ကောင်းစားတယ်။အချိန်ကာလမှာဂျပန်များပြန်ပြေးသွားကြပြီးအင်္ဂလိပ်များတကြော့ပြောင်းဝင်လာတဲ့1945ခုနှစ်နောက်ပိုင်းကာလဖြစ်တဲ့အဲ့ဒီအချိန်ကာလထိမြန်မာနိုင်ငံတွင်းမှာရှိကြတဲ့
ရှုံးမတက်တော်ကြီးတွေပါဝင်တက်တော်ကြီးတော်တော်များများမှပြုံးတိမှုသိမရှိကြသေးပါဘူး။ဘကိုးရုံးမလိုအမည်တွင်တဲ့အလဲရုံးမတက်တော်ကြီးဆိုရင်အလျားရှိသလောက်ကျေပြန့်လာတဲ့တက်တော်ကြီးတော်တော်ပင်ဖြစ်တယ်။ကျွန်းတဲ့ပါဝင်တကြီးဝါကြီးပေါင်းလာတဲ့ပြင်တော်တရိဆိုင်မျိုးစုံတို့ကျင်းလဲကျဆရာနေရာလည်းဖြစ်ခဲ့လေတယ်။အဝေးကမြှောက်ကြည့်ရင်တောင်စင်တောင်တန်းများနဲ့တက်တော်ကြီးများကမှိုင်းညွနေအောင်ကောင်းတာကြောင့်ရုံးမတက်တော်ကြီးများလို့ခေါ်ဝေါ်ခဲ့ကြခြင်းဖြစ်တယ်။အဲ့ဒီတက်တော်ကြီးတွေကိုအမိတဟဲပြုတ်ပြီးလောက်ကင်စားတော့ကြတဲ့ကျေးရွာတော်တော်များများမှလည်းအဲ့ဒီတက်တော်ကြီးများပတ်ဝန်းကျင်မှာရှိကြတယ်အဲ့ဒီရွာတွေမှာကငင်ကုံရွာ၊ကျွန်းတော်ရွာ၊ပန်တော်ရွာ၊တောင်ညူရွာ၊သမိန်ထော်ရွာ၊မိုးမခရွာစတဲ့ရွာတွေမှာအိမ်ကျေးများတဲ့ရွာတွေဖြစ်ကြတယ်။မိုးမခရွာဆိုရင်ပတ်ဝန်းကျင်မှာနေထိုင်ကြတဲ့အိမ်များပါပေါင်းရင်အိမ်ကျေး100နီးပါးရှိတဲ့ရွာကြီးတွေရွာဖြစ်တယ်။ဒါကြောင့်လူကြီးတို့အုပ်ချုပ်ရတယ်။မိုးမခရွာမှာအုပ်ချုပ်ခွင့်ရတဲ့လူကြီးမှာဥထံဖုံရှင်ဖြစ်တယ်။နေမောင်တို့မိသားစုကမိုးမခရွာမှာနေထိုင်ကြတယ်။ဒါပေမဲ့အဲ့ဒီဒေသမှာအမြဲနေထိုင်ခဲ့တဲ့ဒေသခံတွေတော့မဟုတ်ကြပါဘူး။သူတို့မိသားစုကမြေဝကျွန်းပေါ်ဒေသမှာဖြစ်တယ်။ဂျပန်ခင်းနဲ့အင်္ဂလိပ်ခေတ်အကူပြောင်းကာလတွေမှာအောက်ဘက်ဒေသတွေမှာစူပူတောင်းချက်မှုနေရာအနှံ့မှာဖြစ်ပေါ်နေရကြောင်းလောက်ကင်စားတော့ရတာမှာအဆင်မပြေတာကြောင့်ဒေါ်ကျင်မေဘတ်မှာစိတ်မျိုးသားချင်းများရှိတဲ့မိုးမခရွာဘက်ကိုရွှေ့ပြောင်းလာခြင်းဖြစ်တယ်။မြဝကျွန်းပေါ်ဗမာနေစဉ်ကမိမောင်တို့မိသားစုကမိသွေးဖိုကြီးတဖိုးမှအလုပ်လုပ်ခဲ့တာကြောင့်မိသွေးလုပ်ငန်းကြောင်းကောင်းစွာနားလည်ခဲ့ကြတယ်။ဒါကြောင့်တေဝါပေါ်တဲ့ရုံးမတော်ဘက်ရောက်တဲ့အခါမှာလေမိသွေးဖောက်တဲ့လုပ်ငန်းကိုတပိုင်တနိုင်လောက်ကင်ဆောက်တော့ကြတယ်။တော်တွင်မှာမိသွေးဖုံငယ်များပြည့်လို့ပြီးတော်တွင်မှာပဲမိသွေးဖောက်တယ်။ရွာလာတဲ့မိသွေးတွေကိုလှဲနဲ့ရွာရောက်တဲ့အထိသက်ယူပြီးရွာရောက်တဲ့အခါကုန်းကြီးအိတ်တွေနဲ့ထဲကဆုထားတယ်။မိသွေးအိတ်တွေများလာတဲ့အခါရွာတွေထိလာပြီးမိသွေးဝယ်ယူလို့တဲ့ကလားကုန်တယ်တွေကိုရောင်းချကြတယ်။ရွာမှာရောင်းရင်မပင်မပေးမယ်လေဈေးများပါဘူးကုန်တယ်များဖြတ်ပေးတဲ့ဈေးနဲ့သာကျင်းနေကြတယ်တကယ်လို့မိသွေးအိတ်တွေကိုကားလဲရောက်တဲ့အထိလှဲနဲ့တက်ယူသွားပြီးအဲ့ဒီကတစ်စိမ်နီးစက်ရမြို့ရွာတွေအထိတွားရောက်ရောင်းချပါကရွာမှာရောင်းတဲ့ဈေးထက်နှစ်ဆသုံးဆပိုရတယ်ဒါပေမဲ့လူပင်ပန်းနေအလုရှုပ်ပါတယ်မြို့အဝင်တွေမှာတောအုပ်တောကောင်းများနဲ့တွေ့ပါကအဖမ်းခံရတာမျိုးလည်းရှိတယ်အဲ့ဒီကအမျက်များတဲ့ပြင်ပစ္စည်းပါဆုံးရှုံးတတ်ရတာမျိုးလည်းရှိတယ်ဒါကြောင့်တတော်များများကတော့မိမိရှာဖွေစုဆောင်းထားတဲ့ပစ္စည်းတွေကိုမြို့တွေအထိတွားရောက်ရောင်းချခြင်းမပြုလုပ်လို့ပဲရွာမသားရှာတဲ့ဈေးနဲ့ရောင်းချကြတယ်မိသွေးဖောက်တဲ့အလုံးမှာတပိုင်တနိုင်ပြုလုပ်ခြင်းနဲ့မိသွေးဖိုကြီးများထူထောင်ကအကြီးကျယ်လုပ်ခြင်းစတဲ့နှစ်မျိုးရှိတယ်မိသွေးတက်လန်တင်းခုတ်တဲ့လန်တင်းခုတ်တဲ့လုပ်ငန်းမှလည်းအဲ့ဒီနေဘက်မှာနေထိုင်သူတွေအတွက်အတန်မူဝင်ကြောင့်လုပ်ငန်းတစ်ခုပဲဖြစ်ပါတယ်။နီမောင်တို့မိသားစုကမြင်များဆဆမရှိပါဘူး။ဖခင်နဲ့မိခင်ဖြစ်တဲ့ဥပရှင်နဲ့ဒေါ်ကျင်းမေတို့ပြင်တားတယောက်သမီးတယောက်သာရှိတယ်။အကိုကြီးဖြစ်သူနီမောင်ကအသက်25နှစ်ခန့်သာရှိပြီးမြမဖြစ်သူရှင်မေကတော့16နှစ်ခန့်သာရှိပါသေးတယ်။ဥပရှင်နဲ့ဒေါ်ကျင်းမေတို့ကအသက်ရွယ်ကြီးကြပြီးဖြစ်တာကြောင့်အိမ်မှာပဲနေပြီးဥယျာဉ်ခြံနဲ့တင်းနယ်ဆိုင်ကင်းကလေးများစိုက်ပျော်ကြတယ်။ရှင်မေကတော့ထမင်းဟင်းချက်ပြုတ်ခြင်းနဲ့အင်းရဲ့ဝေယဝိစာများကိုလောက်ကင်ပေးတယ်လို့နေမောင်ကတော့အဖော်နှောင်နဲ့ရောမတော်တွင်တော်ကမိသေးထောက်တဲ့လုပ်ငန်းကိုလောက်ကင်ကြတယ်။သူနဲ့အတူတကွလောက်ကင်နေကြတဲ့လူရွယ်နှစ်ယောက်တို့မှာညီကိုမှုတ်ကြပေမဲ့လေညီကိုရင်းချတဲ့များခင်ကြတယ်။စောထီနဲ့ငမဲအောင်တို့နှစ်ယောက်ပဲဖြစ်ပါတယ်။စောထီနဲ့ငမဲအောင်တို့နှစ်ယောက်မှလည်းညီကိုတော်ဆက်သူများမှုတ်ကြပါဘူး။စောထီကကရင်လူမျိုးဖြစ်ပြီးငမဲအောင်ကတော့ရခိုင်လူမျိုးဖြစ်တယ်။ဒါပေမဲ့လေ၃ယောက်သားပေါင်းမိတဲ့နောက်မှာတော့တော်တူလာတူအလုံးလုံးတော့လေအတူပင်ဖြစ်ပြီးရရှိတဲ့ငွေတွေကိုလည်းတာတူညီများပင်ခွဲဝေယူကြတယ်။ခုခါမှလည်း၃ယောက်သားစားနေရိတ်ခါလက်နဲ့ကရိယာပစ္စည်းအသုံးဆောင်ပစ္စည်းများစုံလင်အောင်ယူဆောင်လာကြပြီးရောမတော်တွင်ကိုဝင်ခဲ့တယ်။ငါတို့ဒီတစ်ခါဘယ်နေရာသွားကြမလဲနေမောင်။နေရာတော်တော်များများကမိသွေးဖုတ်တဲ့သူတွေထင်းခုတ်တဲ့သူတွေများတော့လန်ထင်းရလဲရှားနေပြီ။ဒီတော့နည်းနည်းဝေးတဲ့နေရာလောက်ကိုသွားကြရင်ပိုကောင်းမယ်ထင်တယ်။မင်းတော်ပဲလေ။တခြားနေရာတွေကတော့ငါတို့လိုပဲတပိုင်တနိုင်ဝင်လို့ကြတော့တစ်ကတော့ရှားမှာပဲတစ်ပေါ်တဲ့နေရာတော့ရှိတယ်ဘယ်နေရာလဲကုန်းတော့ကုန်းရှိတဲ့နေရာဘက်ကတော့ဘယ်သူမှမသွားဝင်ကြလို့တစ်ပေါ်တယ်ဒီစကားကြတော့နေမောင်ကစိတ်ဝင်စားသွားတယ်ကုန်းတော့ကုန်းဆိုတာဘယ်လိုကုန်းမျိုးတွေလဲမင်းကဒီနေသားမဟုတ်တော့ဘယ်သိပါမလဲကုန်းတော့ကုန်းကြောင့်တော့ဒီနေမှာနေတဲ့သူတွေကသိကြတယ်တေတပန်တတ်တဆုံကုန်းတော့ကုန်းလို့ခေါ်ကြတယ်ဘာကြောင့်လဲကုန်းတော့ကုန်းကစက်တွေရှိလို့စက်ကုန်းလို့ခေါ်တယ်အဲနောက်တစ်ခုကကြတော့တိုက်ရှိလို့တိုက်ကုန်းလို့ခေါ်တယ်။အဲ့ဒီနေရာငွေကိုယူလာမိရင်မနေနိုင်အောင်ရှာလို့ငွေရောင်းကုန်းလို့လည်းခေါ်ကြသေးတယ်။နောက်တစ်ခုကရောမိစ္ဆာကုန်းလို့ခေါ်တယ်။အဲ့ဒီနေရာကိုရောက်တဲ့များလူတွေကအချောက်ခံရလို့ပြေးရပါများလုံးလို့မိစ္ဆာကုန်းလို့အမည်ပေးထားစားတယ်။အဲ့ဒီနေရာဘက်ကတော့အလုံးလုံးတဲ့သူတွေကမတော်ဝင်ကြလို့တစ်တေတတော်ပေါ်တယ်။ဒါမတွေ့ရသေးတဲ့တတော်မျိုးပေါ့ကွာ။ဒီစကားကြတော့နေမောင်ကများစွာစိတ်ဝင်သွားကြတယ်။ဒါမတွေ့သေးတဲ့တတော်ကြောင့်ကိုစိတ်ဝင်စားတယ်လို့တေတပန်တတ်တဆုံကုန်းတော့ကုန်းကြောင့်လည်းစိတ်ဝင်စားနေတယ်။ငါတို့အဲ့ဒီနေရာဘက်သွားကြရင်မကောင်းလားမင်းမကြောက်ဘူးလားနီမောင်ကကောင်းခါပြတယ်
အဲ့ဒီညတော်တော်ကြမ်းနေလို့ပြောတယ်ကြတယ်။စောထီကပြောတယ်။မင်းတို့ညအဲ့ဒီညရောက်ခဲ့ဘူးကြလား။ညစလုံးကကောင်းမြင့်ပြကြတယ်။တရေချောက်ခံရဘူးလား။ငါတို့ကနေဘက်ရောက်သွားတာဆိုတော့တရေချောက်တာတော့ဖယ်တွေ့ရပါမလဲ။တခါမှအချောက်မခံရသေးဘဲနဲ့ဘာလို့ကြောက်နေကြလဲ။ဒီလိုမျိုးတော့တယောက်မျက်နှာတယောက်ကြည့်နေကြတယ်။တစေတရေဆိုတာတော်တယ်မှမဟုတ်ဘူး။ရွာတွေမှာရောမြို့တွေမှာပါဘယ်နေရာမှဆိုရှိကြတာပဲ။ဒါပေမဲ့တွေးတဲ့သူတွေကတွေးကြရပြီးတော့မတွေးတဲ့ရင်မတွေးကြပါဘူး။မင်းတို့ကလည်းတခါမှမတွေးရသေးမှာမဟုတ်တာ။ဒီလောက်လည်းကြောက်လန့်မနေပါနဲ့။မင်းပြောရလဲဟုတ်တာပဲ။သူများတွေပြောတန်ကြတဲ့ကြောက်လန့်နေရတော့တိတ်ပြီးဘဝင်မကြလာဘူး။ငမဲအောင်ကပြောတယ်။ဒါဖြင့်လဲသွားကြမယ်လေ။ဟိုနေရာရောက်တော့မှပဲ။တကယ်လို့အချိန်နေမကောင်းတော့လဲနောက်တနေရာပြောင်းကြတာပေါ့။ငမဲအောင်ပြောရမှန်းနေ။သွားကြမယ်။ဒီလိုပြောဆိုတိုင်မြင်ပြီး၃ယောက်သားနမဲကြီးလာတဲ့မိစ္ဆာကုန်းရှိတဲ့နေရာကိုထွက်လာခဲ့ကြတယ်။တရေ၆တဲ့ကျန်းနယ်လိုနမဲကြီးလာတာကြောင့်အဲ့ဒီနေရာတစ်ဝိုက်ကိုလူသူလာရောက်မှုအတန်မြင့်နေလာပြီ။တေဝါခုတ်သူတွေလည်းမလာကြ။အမဲလိုက်သူတွေကလည်းအဲ့ဒီနေရာကိုရှောင်ကွင်းသွားကြတယ်။အဲ့ဒီနေရာမှာခရီးသွားပါကတရေကြမယ်။တခြားနေရာဘက်မှသွားပါက2ရက်3ရက်ကြာမယ်ဆိုရင်တောင်အဲ့ဒီနေရာကိုကွင်းရှောင်သွားကြတယ်။အဲ့ဒီနေရာကိုများလာရင်တေဝါအလွယ်တကူရမယ်။အသားငါအလွယ်တကူရမယ်ဆိုရင်တောင်မလာဝင်ကြပါဘူး။ဒါကြောင့်ကုန်းတုံးကုန်းရှိရဲ့နေမြေဘက်မှာတက်တော်တွေကတဘာဝပေါက်တဲ့အတိုင်းခြေရလက်ရမပြတ်ရှိနေသေးတယ်။တော်ကောင်းတာကြောင့်တော်တရိတ်စံတို့လည်းခိုးအောင်မှုများကြလေတယ်။နီမောင်စောထင်းငမဲအောင်တို့အဲ့ဒီနေရာတဝက်ရောက်လာတော့တတော်လုံးတိတ်ဆိတ်ငြိမ်တန်းနေရင်တော်တရိတ်စံများသွားလာတဲ့အရှိရောင်တော့မတွေ့ရပါဘူး။တတော်လုံးကတော့တိတ်နေရပဲ။ဟုတ်တယ်။ငါတို့လာတာကိုမမြင်ရတဲ့မျက်လုံးတွေကတနည်းအားနေစောင့်ကြည့်နေတယ်လို့ပဲ။ဒီလိုစောထင်းနဲ့ငမဲအောင်တို့ကအချိန်နေကြည့်ရင်ပြောတယ်။နီမောင်ကတော့ထူးခြားတဲ့ပတ်ဝန်းကျင်ချင်းတွေကိုကြည့်နေရင်ထူးခြားတဲ့နေရာတစ်ခုဖြစ်တာကိုတော့စိတ်ထဲကလက်ခံမိတယ်။ဘယ်လိုလုပ်မလဲနီမောင်။ဖះစားတရားစားယူကြည့်ကြမလားမရွတ်နဲ့ရွရင်သူတို့နဲ့ရန်သူဖြစ်သွားလိမ့်မယ်ဘာကြောင့်လဲပရလောကသားတွေကဖះစားတရားစားတွေကြောက်ကြတယ်ရွတ်တန်ကြတဲ့မကြရတဲ့နေရာထိထွက်ပြေးရတယ်မကောင်းလားမင်းကအမြဲရွတ်နေနိုင်တော့မဟုတ်ဘဲမရွတ်ပဲနေတဲ့အချိန်မှာသူတို့ပြန်ရောက်လာပြီးရန်ညွန့်နဲ့နှောက်ယှက်ကြမှာပေါ့ငမင်းအောင်ကပခုံးနှစ်ဖက်တွန်းပြလိုက်တယ်ဒါဖြင့်ဘယ်လိုလုပ်ရမလဲမြစ်တာပို့ပေးပေါ့ကွာမြစ်တာပို့ပေးတယ်ဆိုတာဘသူ့ဘယ်ဖြစ်ဖြစ်မိတ်ဖွဲ့တာပဲငါတို့ကဒီနေရာကိုအခုမှရောက်လာကြတာအရင်ကလေးကဒီနေရာမှာနေလာကြတဲ့ဝိညာဉ်တွေဆိုရင်အများကြီးရှိကြမှာပေါ့ဟုတ်တာပေါ့အခုမှရောက်လာတဲ့ဧည့်သည်ကအရင်ကလေးကနေလာတဲ့အိမ်ရှင်တွေကိုနှင်ထုတ်ဖို့ကြိုးစားရင်ဘယ်တရားပါမလဲရန်သူဖြစ်သွားမှာပေါ့သူ့နေရာမှာနေချင်းရှိရသူနဲ့မိတ်ဆွေခွာတာမမှောက်ပေါ့မင်းပြောမှပဲဒါတွေကိုတွေးမိတော့တယ်ငါတို့နှစ်ယောက်ကတော့ဒါတွေလည်းမသိပါဘူးကွာအခုမင်းပါလာတော့မင်းပြောတဲ့အတိုင်းလုပ်ကြရမှာပေါ့အခုဘယ်လိုလုပ်ကြမလဲငါတို့ဒီနေရာမှာတ냐အိတ်ကြမယ်လေသူတို့ကလက်မခံရင်တော့နောက်တနေရာရွှေ့ကြတာပေါ့ဒီလိုပြောဆိုတိုင်မြင်ပြီးအဲ့ဒီနေရာမှာပဲစကန်ချဖို့အတွက်ပြင်ကြလေတယ်။တကယ်တော့ဒေတာကန်နေဖြစ်ကြတဲ့စောထင်းနဲ့ငမဲအောင်တို့ကမိစ္ဆာကုံမှာတရေကျန်နေလို့ပြောနေကြပေမဲ့လေမိစ္ဆာကုံဘယ်နေရာမှာရှိတာကိုတော့ကာကနနသိကြတာမဟုတ်ပါဘူး။တောကထူထပ်တာကြောင့်ကြည်လိုက်ရင်တနင်္လာနေ့တနင်္လာအတူတူပဲမြင်နေရတယ်။သူတို့သုံးယောက်ရောက်လာတဲ့အချိန်မှာနေ့လည်ပဲကျော်လာပြီးဖြစ်ပါတယ်။နေရောင်မတွေ့ရပဲမူးရိမ်များရှိနေရကြောင်းတော်ရင်များကြောင့်မှောင်နေတယ်။သုံးယောက်သာတင့်တော်ရဲ့နေရာရွေပြီးတစ်သားဝါတစ်ရွက်တစ်ကိုင်းများနဲ့ယာယီတဲတလုံးကိုထိုးကြတယ်။တစ်ဝါကလည်းအစင်သက်ရှိတယ်။ချီနောင်စရာနယ်ကျိုးချိန်ကျိုးများကလည်းပတ်ဝန်းကျင်မှာအစင်သက်ရှိနေရကြောင်းပြစ်လို့ရတာမှတင်ပြကြလာပါဘူး။ငါတို့ထင်းချောင်းနဲ့ရေသွားရှာလိုက်အောင်မင်းမလိုက်ခင်မလားနေမောင်။မလိုက်တော့ဘူး။တဲကိုပြအောင်လက်စားတတ်ထားလိုက်မယ်။မင်းတို့သွားကြ။ဒီလိုပြောတာကြောင့်စောထင်းနဲ့ငမင်းအောင်တို့နှစ်ယောက်ကထွက်သွားကြလေတယ်။နီမောင်တယောက်ထဲကျန်နေခဲ့ပြီးတဲကိုခိုင်ခက်အောင်ကာရင်တုံနောက်နေစဉ်အပြင်ဘက်မှလူရဲလူလူတွေးလိုက်ရတာကြောင့်ထရံပေါက်မှအပြင်ဘက်ကိုခြောင်ကျိလိုက်တယ်။ပထမတစ်ကြိမ်ကြည့်စဉ်ကတစ်ပင်တစ်ကိုင်းများလှုပ်သွားတာကိုသာမြင်လိုက်ရပြီးတခြားဘာမှမတွေ့လိုက်ရပါဘူး။လူလားတမမဟုတ်သူ့ကိုလာချောင်းနဲ့ကြားလားစားတဲ့တော်ဒရိတ်ဆန်တကောင်များဖြစ်လေမလားသိချာမသိရတာကြောင့်ကပ်ပါနဲ့ဓာတ်ကိုအနီးမှပင်အစဲတဲ့ချထားလိုက်တယ်။ဆောက်ထားတဲ့တဲကတိုင်လေးတိုင်ဆောက်ပြီးတက်တာတက်များနဲ့ချီထားတယ်။အဲ့ဒီတက်များမှာဝက်လုံးများနဲ့စိတ်နေအောင်ကားထားတယ်။တော်ရုံတော့ထိုးဖောက်ဝင်မရောက်နိုင်ပါဘူး။ဘာမှမကားထားတဲ့အရှိတ်ဘက်ဝင်ပေါက်တစ်ပေါက်ကိုသာတတိထားရပေးမယ်။နေမောင်ကအလုံးလုံးနေရင်ပတ်ဝန်းကျင်ကိုလည်းအာရုံစွန့်ထားတယ်။နောက်တစ်ချိန်အပြင်ဘက်မှာခြေတန်းလှုပ်လှုပ်ကြားရတာကြောင့်အပေါက်ဝါမှချောင်းကျိလိုက်တဲ့အခါတဲနဲ့မနီမွေးမှရှက်နေတဲ့အမျိုးသမီးတစ်ယောက်ကိုတွေ့ရတယ်။အသက်20ကျော်ခန့်ရှိပြီးရုပ်ရည်ချော့ကကိုယ်လုံးကိုယ်ထည်ပြည့်ပြည့်သူဖြစ်တယ်။ရှေးလျားတဲ့စပင်ကိုအနောက်ဘက်မှာဖားလျားချထားပြီးတာမန်အရက်သူတို့ဝတ်ဆင်တဲ့အဝတ်အစားတွေကိုဝတ်ဆင်ထားတယ်။သူမှရှက်နေတဲ့နေရာမှာတဲနဲ့မဝေးလာပါဘူး။နေမောင်ကအချိန်နဲ့မြေုံနဲ့တာမန်မှုန်မှန်းသိတယ်။ဒါပေမဲ့ရှက်မပြုတ်မှကိုယ်လည်းစိတ်ထဲမှာအလိုလိုသိနေတယ်။ဒါကြောင့်တဲပြင်ကိုထွက်ရလိုက်တယ်။သူထွက်လာတာမြင်တော့လေအဲ့ဒီအမျိုးသမီးကနေရာမှာပင်ရမြဲရနေရင်ဒီနေရာနဲ့သက်ဆိုင်နေသူလားဟုတ်တယ်ဒီနေရာတော့မှအလုံးလုံးကြောင့်မလိုလာတာပါအနောက်ဆက်ပြေပို့လာကြမှာမဟုတ်ပါဘူးလက်မခံရင်တော့ပြန်သွားပါမယ်
လက်ခံပေးရင်တော့မိတ်ဆွေလိုနေပြီလိုရာလုပ်ပေးပါမယ်ဒီလိုပြောလိုက်တယ်အမျိုးသမီးကအတန်းကြောင်ကြည့်နေပြီးမှပြန်ပြောတယ်နေတို့ရောက်လာကြတဲ့အခါကြည့်နေရအဲ့ဒီရပေးမဲ့သူတွေမဟုတ်မှန်းသိပါတယ်နီမောင်ကစိတ်သက်သာသွားဟန်နဲ့တပြန်တစ်ချက်ချလိုက်တယ်ငါ့ကိုအကူအညီပေးနိုင်တယ်ဆိုတော့အမှန်ပြောရလားတတ်နိုင်တဲ့အကူအညီမျိုးဆိုရင်တော့ပေးပါမယ်ဘလို့အကူအညီမျိုးပေးရမလဲဆိုတာပြောပါအခုမလိုသေးပါဘူးအချိန်တိုင်းတော့ပြောပါမယ်ဒါဖြစ်ရင်ဒီညမှာငါတို့အလုပ်လုပ်ခွင့်ပေးမလားငါကဒီညကိုဘယ်သူမှလာလာမကြိုက်ဘူးအထူးသဖြင့်ယောက်ျားတွေကိုပေါ့စိတ်ထားယုံမာတဲ့ယောက်ျားတွေဆိုရင်တိတ်မုန်းနေဒီညရောက်တာနဲ့တက်ပြစ်လိုက်တာပဲဘာကြောင့်တက်တယ်ဆိုတာကိုတော့မမေ့လိုက်တော့ပါဘူးမမေ့ဝင်လာလဲပါတယ်ဒါပေမဲ့နင်တို့ကိုတွေ့လိုက်တော့ငါစိတ်ထဲမှာပျော်တယ်လို့ပဲငါပုံဝင်ချက်မှာတဆေတရေတွေရှိရဲ့တခါတလေတော့လေလူတွေနဲ့နေချင်းလာတယ်နင်တို့ကိုဒီညမှာခွင့်ပေးရင်ငါနင်တို့နဲ့လာနေလို့ရမလားဒီလိုမေးတယ်ငါတို့ကိုအန္တရာယ်မပေးဘူးဆိုရင်တော့နေလို့ရပါတယ်ငါတို့ကိုဒီညမှာခွင့်ပေးရတဲ့အတွက်လေကျေးဇူးတင်ပါတယ်ကျေးဇူးတင်ကြမလို့ပါဘူးငါ့ကိုနေခွင့်ပေးရင်ပြီးပါပဲဒီလိုအပေးယူတဲ့သွားပြရင်တော့နီမောင်ကမေးလိုက်တယ်ငါနာမည်နီမောင်လို့ခေါ်တယ်နင်းနာမည်အောင်ဘသူလဲနှင်းနွယ်ဒီလိုပြောဆိုနေစဉ်စောထင်းနဲ့ငမဲအောင်တို့ပြန်လာတာကြောင့်စကားပြောတတ်နေကြရတယ်ငါနဲ့အလုပ်လုပ်တဲ့အဖေနှစ်ယောက်ပြန်လာပြီနင်းသူတို့နဲ့တွေ့အောင်မလားမတွေ့သေးဘူးငါတော့တော့မယ်ဒီလိုပြောကတော်ရဲကိုပြောင်းဝင်သွားတယ်အဲ့ဒီနောက်ရေးနဲ့ထင်းဆောင်များတည်ယူလာကြတဲ့စောထင်းနဲ့ငမဲအောင်တို့နှစ်ယောက်ပြန်ရောက်လာတယ်သူတို့နှစ်ယောက်ကလည်းနီမောင်ကိုတယောက်ထဲထားခဲ့တာကြောင့်စိတ်မပြောင်းကြပဲရှိတာကြောင့်ပြန်ရောက်လာတာနဲ့မိတယ်အချိန်နဲ့ဘလို့လဲနီမောင်ကောင်းပါလေဘလို့ကောင်းတာလဲမကောင်းရင်လည်းနေမွေကေနောက်တနေရာရွှေ့တန်ရွှေ့ကြရအောင်ရွှေ့ကြမလို့ပါဘူးစစောကပဲဒီညကလူတွေနဲ့တွေ့လို့ခွင့်တောင်းထားပါတယ်နေမောင်ကနှင်းနွယ်ဆိုတဲ့အမျိုးသမီးနဲ့တွေ့ရတဲ့ကြောင့်လည်းကိုပြန်ပြောလိုက်ရနှစ်ယောက်သားမျက်လုံးပြုတ်နေကြတယ်။ "तू ကဒါတော့ငါမသိဘူး။ तू ကငါတို့နဲ့ဘလို့လာနေမှာလဲ။ဒါတော့ငါမသိဘူး။ဒါပေမဲ့အဆင်ပြေမယ်လို့ထင်တာပဲ။အဆင်ပြေရင်ပြီးတာပဲ။မကူညီရင်နေပါစေကွာ။အနှောက်ယှက်မပေးရင်တော့ကျေစုတရားမှာပဲ။ဒီလိုပြောပြီးမိဖို့ပြီးပါလာတဲ့အစားအသောက်တွေကိုချက်ပြုတ်စားတော့ကြတယ်။ညချိန်ရောက်တော့အခြားနှောက်ယှက်များနဲ့မတွေ့ရပေမဲ့လေတော်ရဲမှာအမျိုးသမီးတယောက်ရဲ့ဆူဆူဝဝအော်တန်ကိုတော့ကြားရတယ်။ညနေပိုင်းရောက်တော့အော်တန်များမကြားရတော့ပါဘူး။နောက်တနေ့ရောက်တော့၃ယောက်သားအလုလုရန်ပြင်ဆင်ကြတယ်။ပထမဦးဆုံးမိသေးဖုံးမယ့်နေရာကိုအရင်ရွေရတယ်။တောအုပ်တောကောင်များကမိသေးဖုံးမယ့်သူတွေကိုဖို့ပြုတ်လုပြီးမိသေးဖုံးခွင့်မပေးပါဘူး။ညချိန်တူပြီးတစ်ပိုင်းတစ်နိုင်ပြုတ်လုပ်တဲ့မိသေးဖုံးခြင်းကိုသာခွင့်ပြုတယ်။အင်္ဂလိပ်လက်ထက်ကမိသွေးဖို့ခွင့်တွေကိုခွင့်မပေးခဲ့ခြင်းမှာတစ်တော်များပြုံးတိမှာဆိုတာကြောင့်ဖြစ်တယ်။လွတ်လပ်ရေးရပြီးနောက်ပိုင်းတွေမှာတော့မိသွေးဖို့လုပ်ငန်းတွေကိုလွတ်လွတ်လပ်လပ်ခွင့်ပေးခဲ့ရ။နောက်နှစ်မကြာခင်မှာပြင်တရေတစ်တော်ကြီးတစ်ခုလုံးလေခွင့်တွေဖြစ်သွားခဲ့ခြင်းဖြစ်တယ်။ညီမတို့စကန်ချိုင်းနေရာမှာမိစာကုန်းတဝိုက်ဖြစ်တာကြောင့်တခြားတစ်သမားများမလာဝန်ကြပြီးတစ်ပင်ကြီးများလှည့်ချထားခြင်းလည်းမရှိပါဘူး။ဒါကြောင့်တစ်တော်ရဲ့တစ်ပင်တွေကိုခွင့်ယူကြရတယ်။တချို့တစ်ပင်တွေမှာမိသွေးဖို့ယုံထင်းလုံးယုံရတာကောင်းပြီးတခြားဘာမှအသုံးမဝင်တဲ့တစ်ပင်တွေဖြစ်တယ်။တယောက်သားမိသွေးဖို့ဖို့အတွက်တစ်တွေကိုခွင့်ယူပိုင်းဖြတ်ပြီးရနောက်မိသွေးဖို့မယ့်နေရာရအောင်ထိုင်ယူကြရတယ်။အဲ့ဒီလိုပြုလုပ်နေရရှာမှာတော့နှင်းနွယ်ဆိုတဲ့အမျိုးသမီးကိုထပ်မတွေ့ရပါမယ်လေ။တခြားအနှောက်ယှက်နယ်လည်းမတွေ့ကြရပါဘူး။ဒါကြောင့်အဆင်ပြေရလို့ဆိုရပါမယ်။ရုံးမတော်ချင်းနဲ့မဝေးလာသလိုရန်ကုန်ဘက်ကိုသွားဖို့လကောက်၊ပဲခူးဘက်ကိုသွားဖို့လကောက်သွားလာနိုင်တဲ့ကားလမ်းနဲ့မဝေးလာတဲ့နေရာမှာရွာကြီးတရွာရှိတယ်။စီကားလာတဲ့တောင်ညိုရွာပဲဖြစ်တယ်။တောင်ညိုရွာမှာအစိုးရရုံးများမရှိပါမယ်လေ။မကြခနာဆိုသလိုတောအုပ်တောကောင်များနဲ့မြို့မှာပလိများလာရောက်လို့ရှိတဲ့ရွာတရားလေးဖြစ်တယ်။တော်ဥကြီးရုံကပကိုးမှာရှိရာကြောင့်တော်အုပ်တော်ကောင်းများကပကိုးရုံမှာသာရှိကြသည်။တလားတစ်ချိန်နှစ်ချိန်လောက်သာတစ်တော်များတွင်ကိုလှည့်လည်ဆစ်ဆဲနိုင်ကြသည်။ကျန်တဲ့ချိန်တွေမှာတော့ဒေသမှာတာဝန်လွှဲပေးထားတဲ့ကိုယ်စားလှယ်တွေကဆစ်ဆဲကြည့်ရှုရသည်။တစ်ထုပ်ချင်သူတွေကလည်းပကိုးရုံကိုမသွားလို့ရကြောင်းကိုယ်စားလှယ်တွေနဲ့နားလည်မှုယူပြီးထုတ်ကြသည်။ရုံသွားရင်ငွေပေးလည်းမရ၊လှုပ်ထုံးလုံနေရတဲ့ခရီးကြမ်းကြတတ်တာကြောင့်မသွားလို့ကြပါဘူး။ဒါကြောင့်ဒေသခံကိုယ်စားလှယ်တွေကညှိပေးတစ်တော်တလောင်းငွေပေးကစိတ်ကြိုက်ထုတ်ယူကြလေတယ်။ကျော်စံလားလက်မှတ်နဲ့ကိုယ်စလဲတစိမ့်တုံးရိုက်ထားတဲ့ဆောက်ရွက်ပါရင်အဖန်စီမရှိသိယူနိုင်ကြလေ။ဒါကြောင့်ဒေသခံကိုယ်စလဲတွေဝင်ွေကောင်းကြလာပြီ။ကျော်စံလာကတောရွာမှာနေပေမဲ့လူရည်လေတွေငယ်စဉ်ကတန်းမြေကြောင့်တကြောင်မှာအတန်းအသင့်စားသင်ပို့ခဲ့တယ်။အင်္ဂလိပ်စာနေငယ်တက်တဲ့မတော်မခေါက်ပြောဆိုနိုင်နေ။ဒါကြောင့်မျက်နှာဖြူတွေကသူ့ကိုသဘောကျကြတယ်။အရင်ကရိုးမာတော်တွဲမှာအစိုးရတစ်ထွန်လို့ရေစကန်တစ်ခုဖွင့်လှစ်ခဲ့တယ်။ဂျပန်ခေတ်မရောက်ခင်ကဖြစ်တယ်။တစ်တော်စကန်ပြုတ်လောက်ထားတဲ့နေရာတဝိုက်မှာဘုတဲတလုံးဆောက်ပြီးမျက်နှာဖြူတချို့နေကြတယ်။အဲ့ဒီချိန်ကကျော်ဆန်လာကအဲ့ဒီဘုတဲထဲမှာနေပြီးမျက်နှာဖြူရဲ့ကြေးကျော်တယောက်ဖြစ်ခဲ့ဖို့တယ်။ဂျပန်ခေတ်ရောက်တော့တစ်တော်စကန်ပြတ်သွားပြီ။ကျော်ဆန်လာလည်းဂျပန်ခေတ်ကာလမှာ
တောင်ညွရွာမှာပုံအောင်နေခဲ့ရလေတယ်။နောက်ပိုင်းကာလရောက်တော့တောင်ညွရွာမှာပဲအခြေချနေထိုင်ပြီးစီးပွားရေးလုပ်ငန်းများလုပ်ကိုင်ခဲ့တယ်။ဂျပန်ခေတ်ကုန်သွားပြီးအင်္ဂလိပ်များတကြောပြန်ဝင်ရောက်လာတဲ့အခါမှာတော့ကြော်စံလှအတွက်အခွင့်အရေးကောင်းများပြန်ရလာတယ်။မျက်နှာဖြူရရှိများကသူ့ကိုတစ်တော်ကိုယ်စားလှယ်ဖြင့်ခန့်အပ်ပေးခဲ့ပြီးလုပ်ပိုင်ခွင့်များပေးခဲ့တယ်။အဲဒီအခါကြော်စံလှတို့ကောင်းထောင်နိုင်လာတယ်။မြို့မှာအနေများတဲ့တောအုပ်တောကောင်းတွေကတပတ်တခါတော့ပဲတတော်ရင်ကိုမလာရောက်ကြတော့ကြောင်းသူ့ခြေသူစိတ်ထင်တိုင်းပြုလုပ်ခဲ့တယ်။တစ်ထုတ်လူတွေကသူ့ကိုငွေပေးပြီးထုတ်ကြတယ်။မိသွေးဖုတ်လူတွေကသူ့ကိုငွေပေးပြီးဖုတ်ကြတယ်။ကျော်စံလာကောင်စီးပွားလက်မြင့်သူဖြစ်တာကြောင့်သက်ဆိုင်ရာတာဝန်ရှိသူတွေကိုလည်းပေးတယ်။သူ့လည်းယူတယ်။သူကတခြားသူတွေထံတောင်းယူသလိုကိုရင်ကလည်းသစ်ခွဲဆက်များထောင်းထားပြီးသစ်ခွဲရောင်းချခြင်း၊သစ်များအလုံးလိုက်ရောင်းချခြင်းအပြင်မိသွေးရောင်းချခြင်းတွေလည်းလုပ်တယ်။မီးသွေးဖောက်တဲ့အလုပ်ကိုတော့သူကိုယ်တိုင်မလုပ်ပါဘူး။မီးသွေးဖောက်တဲ့အလုပ်သမားတွေထံမှာမီးသွေးအိတ်တွေကိုဈေးချွတ်ချွတ်နဲ့ဝယ်ယူပြီးမျိုးတွေကိုတင်ပို့ရောင်းချခြင်းဖြစ်တယ်။သူကိုကလန်ကဆန်လုပ်တဲ့အလုပ်သမားတွေဆိုရင်တောအုပ်တောခေါင်းတွေကိုလက်တို့သိပြပြီးအဖမ်းခိုင်းနေ။သူကိုယ်တိုင်ကတော့လူမုန်ခံရမှာဆိုတာကြောင့်ကောင်းဆောင်နေတတ်တယ်။တောအုပ်တောခေါင်းဖမ်းပြီးဆိုရင်ပစ္စည်းသိမ်းခံရတဲ့ပြင်မရှိရှိရာပေါင်နှံရောင်းချပြီးတံငွေဆောင်ကြရတယ်။တံငွေမဆောင်နိုင်ပါကအချုံနှောင်ခံကြရတယ်။ကျော်ဆန်လာနေတဲ့အိမ်ကြီးမှာတောင်ညွရအစွန်ဘက်မှာဖြစ်တဲ့ခြေဝန်းနဲ့ခြံကြီးတွေမှာခြေတန်းရှိအိမ်တလုံးဆောက်ထားတယ်။ခြံဝန်းထဲမှာနေရအနှံ့သစ်လုံးများခွဲစိတ်ထားတဲ့သစ်များပုံထားတယ်။အလုသမားများနေရတဲ့ရေမဆိုးခန်းနဲ့မီးသွေးအိမ်များထားဖို့အတွက်တဲကြီးများဆောက်ထားလေတယ်။သူနေတဲ့အိမ်အောင်မှာတော့ချစ်ကားဟောင်းတစ်စီရှိတယ်။အဲဒီခေတ်ကမြို့ပေါ်မှာနေတဲ့အစိုးရအရရှိကြီးတွေပင်ကာမစီနိုင်ကြပါဘူး။ရုံးမှာတော်ရဲမှာနေတဲ့ကျော်စန်းလာကတော့ချစ်ကားစီနိုင်နေ။ဒါပြင်တစ်တင်နဲ့လော်ရီကားတစ်စီလည်းသူ့မှာရှိတယ်။ဒါကြောင့်အဲ့ဒီရက်မှာတော့ကျော်စန်းလာကိုတထေးတယောက်လို့သတ်မှတ်ထားတယ်။ကျော်စန်းလာကတနေ့တစ်စင်းမှာလာရောက်နေထိုင်သူဖြစ်တာကြောင့်ဆွေမျိုးသားချင်းမရှိပါဘူး။မိန်းမနဲ့သားသမီးဆိုလည်းမရှိပါဘူး။သူပိုင်ဆိုင်တဲ့အင်ဂျီရဲမှာတပည့်တပန်းနေနဲ့တူနေထိုင်နေသူကျွေးမွေးထားတဲ့တပည့်တွေမှာလည်းလူစုလူမိုက်ဒေတာဖြစ်ကြတယ်။ကျော်စလာမှာအတိတ်ကြပေါင်းတဲ့မိမမရှိပေမဲ့လည်းရပိုင်းလာပိုင်းခေါ်ယူပေါင်းတဲ့မိမတွေကတော့ရှိတယ်။ခေပြက်ကာလာထဲမှာမြို့တွေမှာစိမ်းရဲကြက်တဲမှုတွေနဲ့ကြုံတွေ့ကြပြီးရမြို့နယ်ဝေးရတောတောင်ရွာတွေမှာနေထိုင်ကြသူတွေအတွက်ပြောစရာမရှိတော့ပါဘူး။အဝစားဆိုရင်တထည်ဆိုရင်တထည်လေးစရာတော့မရှိပါဘူး။အစားတော့ဆိုရင်လည်းဆန်ရှိရင်လည်းအဆင်မရှိပါဘူးဆေးရှိရင်လည်းငရုတ်ချက်တော့မရှိပါဘူးတနေ့လုံးမှာတနေ့စားရတဲ့စင်ရသားမင်းမပြိုတွေအတွက်သူတို့ရဲ့ဘဝတွေကိုငွေတောင်မှမဟုတ်စားတော့စရာအဝတ်ထည်တော့နဲ့လဲလဲကြရတယ်ဒါကြောင့်ကျော်စန်းလာလို့စားနေကြចောင်းပါများတို့ကတော့ခြေချုံမိတယ်လို့ဖြစ်တဲ့မိမယူခြင်းမလုပ်တော့ဘဲသဘောကျတဲ့မိန်းကလေးတွေပါကမရှားရှားတဲ့နီးနဲ့ကြက်စီပြီးခေါ်ယူပေါင်းတဲ့တက်ပေးတယ်ဒါပေမဲ့မိန်းကလေးတိုင်းကိုတော့ရှားတာမဟုတ်ပါဘူးတချို့မိမပြိုများကတော့ကျော်စန်းလာចောင်းကိုကောင်းစွာသိရကြအောင်အနာကပ်ဖို့နေနေတာတော့မြန်တာနဲ့ပင်အဝေးကရှောင်သွားတတ်ကြတယ်အဲ့ဒီလိုမိမပြိုတွေထဲမှာမုံမခရွာမှမြဝင်းဆိုသူတယောက်လည်းအပါဝင်ဖြစ်တယ်ညဝင်းတို့မိသားစုကမောမခရွာမှာနေကြတယ်။လယ်နဲ့တရက်ချက်ရှိပြီးအလုသမားတွေနဲ့လုတ်ကင်ကြတယ်။ညဝင်းရဲ့ဖခင်ဥရွှေသင်ကယူသားပေးအလုကုတ်သားအာယုံဆိုင်ကလုတ်တက်သူဖြစ်တယ်။မိခင်ဖြစ်သူတော်မခင်ကတော့ငွေကြေးမမောသူဖြစ်ပြီးဂုံဘကသနာကိုအထင်ကြီးတတ်သူဖြစ်တယ်။သူတို့မိသားစုဟာငွေကြေးအတန်အသင့်ပြည့်စုံကြသူတွေဖြစ်တာကြောင့်တာမန်စင်ရဲသူစင်ရဲသားတွေကိုအထင်မြင့်သေးကဆက်ဆက်လေးရှိတယ်။ငွေကြေးချွတ်တိတ်ပြီးစင်ရဲတွေဆွေမျိုးရင်းချတွေကိုပင်တော်မခင်ကအရှိမလုပ်ပါဘူး။ဥရွှေသင်ကတော်မြဝင်းသူတို့ကတဘောမနှောဖြူစင်သူတွေဖြစ်ကြတာကြောင့်စိတ်ရတဲ့ဆွေမျိုးသားချင်းတွေရောက်လာရင်ဒေါ်မေခင်မသိအောင်ကျွေးမေးပေးကမ်းလေးရှိတယ်။မြဝင်းသူကတော့အသက်24နှစ်အရွယ်ခန့်ရှိပြီးချုံမုံလှပသူဖြစ်တယ်။ချောချောတလောင်အင်ဒရီလည်းရှိတယ်။သူ့မြေတားကိုလိုချင်တာကြောင့်နှီးမြွမြွနဲ့ကြိုးစားနေကြတဲ့လူပြိုကာလာသားများလည်းအတော်တော်များများရှိတယ်။ဒါပေမဲ့တာမန်ဆက်ဆန္ဒကလွယ်ပြီးဘသူအပေါ်မှာအခွင့်အရေးမပေးခဲ့ပါဘူး။မြဝင်းသူရဲ့မြေတားကိုရဖို့ကြိုးစားနေတဲ့သူတွေထဲမှာကျော်စံလာလည်းပါဝင်ဖြစ်တယ်။ထာကြောင့်မကြာခဏဆိုသလိုကျော်စန်လာကမူမခရွာမှာမြဝင်းသူတို့အိမ်ကိုလာလေလေးရှိတယ်။မြဝင်းသူကတော့ကျော်စန်လာတယောက်ဘလို့ရည်ရွယ်ချက်နဲ့လာတာကိုသိတာကြောင့်မနှိမ့်ညွလာပါဘူး။အသက်အရွယ်ကြီးတာကတကြောင်တရွာနဲ့တရွာမဝေးလာတာကြောင့်ကျော်စန်လာလက်ချက်နဲ့မိန်းကလေးတော်တော်များများဘဝပြက်ခဲ့ရတဲ့တည်နေကိုကြားထားပြီးဖြစ်တာကြောင့်မတွေ့လိုပါဘူး။ဒါပေမဲ့သူလာရင်လက်ဆောင်ပစ္စည်းတွေပါလာတတ်တာကြောင့်ဒေါ်မေခင်ကတော့သဘောကျနေတယ်။ချိန်လက်တော်ရမှာနေပေမဲ့လေချက်ကားစီနိုင်တဲ့ကျော်စန်လှကိုများစွာအထင်ကြီးတယ်။လာရင်ပျော့ပျော့ရွှင်ရွှင်နဲ့ဧကန်လေးရှိတယ်။မြဝင်းသူကပါထွက်ပြီးဧကန်စေတယ်။မြဝင်းသူကတော့ဒီလိုမနှိမ့်ညွတဲ့လူတယောက်ကိုဧကန်ရတဲ့အတွက်ညားစွာစိတ်ညစ်လာပြီးတယ်။ဒါပေမဲ့မိခင်ဆန္ဒကိုတော့မလွန်ဆန်နိုင်ပါဘူး။တနေ့ကျော်စန်လှတယောက်ရောက်လာတဲ့အခါဒေါ်မေခင်ကကွန်စေးလက်ဖက်တုနဲ့ဧကန်နေ။သူကလည်းအနီးမှလာနေစေပြီးဧကန်စေတယ်။
ကျော်ဆန်လာကမြို့ကဝယ်လာတဲ့အစားအသောက်အဝတ်ထည်နဲ့အသုံးဆောင်ပစ္စည်းတွေကိုရှေ့ကိုချပေးတယ်။မနေ့ကဘကိုးကတက်တော့ရုံကိုနေစင်းပြန်သွားရင်းနဲ့ဘကိုးစည်းကြီးရဲ့ရောက်တော့အတော်တော်အတွက်တတိယနဲ့ပစ္စည်းလေးတကူတကဝယ်ခဲ့တာပါ။မနေ့ပါလားကွယ်။အခုလိုတကူတကဝယ်လာပေးတာကိုမောင်ကျော်ဆန်လာကိုကျေးဇူးတင်ရမှာပဲ။ဒီပစ္စည်းမျိုးတွေကတောနယ်တွေမှာထွေပူးဖို့တော့မလွယ်လှဘူး။ဒီစကားကြောင့်ကျော်ဆန်လကသဘောကျစွာပြောရင်အနားမှာထိုင်နေတဲ့မြဝင်းသူကိုတစ်ချက်ကြည့်လိုက်တယ်။မြဝင်းသူကတော့မျက်နှာချင်းမဆိုင်လိုတာကြောင့်ခေါင်းငုတ်ထားတယ်။ဒါထက်ဘကုတ်ကိုနေချင်းပြန်သွားရဲဆိုတော့ဘလို့များသွားလိုက်တာလဲကွ။ကျွန်တော်မှကားရှိရလေ။ကားနဲ့ပဲသွားတာပါ။ကားရှိရတဲ့လဲဟန်ကြပါလား။သွားချင်တဲ့နေရာအလွယ်တကူရောက်သွားတော့တာပဲ။ဟုတ်ပါတယ်။တနေကုန်သွားမှရောက်နိုင်တဲ့ခရီးမျိုးတွေကိုကျွန်တော်ကားနဲ့သွားရင်ခဏနဲ့ရောက်နိုင်တယ်။အမ်ကျွန်တော်မှတစ်တင်တဲ့ကားနဲ့ဟိုနားချင်နာသွားဖို့ကားတစ်စီးပါ။နှစ်စီးအောင်ရှိပါတယ်။ဟန်ချလိုက်တာကွယ်အတော်တို့မိသားစုဘကိုးဝဲဖြစ်ဖြစ်ရန်ကုန်ဝဲဖြစ်ဖြစ်ဖျားဖို့သွားကြတယ်ဆိုရင်ကျွန်တော်ကလည်းလိုက်ဖို့ပြောပါမယ်ကျေးဇူးတင်ပါတယ်ကွယ်အစဉ်ပြေးနေသွားကြတာပေါ့ကဲကဲမင်းညမနဲ့စကားပြောနေအောင်အတော်အလုပ်ကလေးရှိလို့သွားလို့လာအောင်ပဲဒီလိုပြောကတော်မီခင်ကထားသွားရောင်းနှစ်ယောက်ထဲကြံခဲ့တော့မှကြော်စမ်းလာကမိပြီငါဝယ်လိုက်ပစ္စည်းကိုနင်းသဘောမကျအောင်လားကျမကဒါမျိုးတွေကိုစိတ်ဝင်စားပါဦးနင်ကဘလူဟာမျိုးတွေသဘောကျလဲနင်သဘောကျတာရှိရင်ပြောလေငါဝယ်ပေးနိုင်ပါတယ်ကျမကသူတစ်ပါးပြည့်ရဲ့ပစ္စည်းဆိုရင်ဘာမှယူလို့မရှိဘူး။ဦးလေးစေတနာရှိရင်စင်းရဲသူတွေကိုသာပေးလိုက်ပါ။မြဝင်းစကားကြောင့်ကျော်ဆလာမျက်နှာကြီးမှာအကြည့်ရဆူလာအောင်ရှုံမဲ့သွားလေတော့တယ်။နင်ကလည်းဟာဦးလေးလိုပဲခေါ်နေရတာပဲ။ငါကဒီလောက်အသက်မကြီးတော့ပါဘူး။အကိုကြီးလို့ခေါ်ရင်တော်သေးတယ်။ဦးလေးရွယ်မလို့ဦးလေးခေါ်တာပဲဟောင်း။ကျမကအခုမှ20ပဲရှိသေးတယ်။ဦးလေးက40ကျော်နေပြီမဟုတ်လား။ဒီလိုခေါ်တာမဆိုင်လာပါဘူး။မြဝင်းသူကအပြုံးမပြတ်ပြောနေပေမဲ့လေကျော်ဆန်လာစိတ်ထဲမှာတော့အတော်ကလေးကတိအောင်ဖြစ်သွားပြီဘာမှထပ်မပြောတော့ဘဲနေရာကနေထားလိုက်တယ်။နေရာရုပ်ကလေးချောတော့မမနာလည်းတော်တော်ကြီးရဲ့ကျော်ဆန်လာဆိုတဲ့ငါလေးနေလုံးမင်းကလေးမျိုးတွေနဲ့တွေ့ပေါင်းများပြီအပွဲပွဲနှွှဲလာခဲ့ရလဲကြားပြီတနေ့တော့နေငါလက်ထဲရောက်လာမှာပါဒီတော့မှကျော်ဆန်လာကြောင့်ကောင်းကောင်းသိစေရမယ်။ထိုစကားများကမြဝင်းသူကိုစိုက်ကြည့်ပြီးစိတ်တွင်းထဲမှာရေရွတ်ပြောဆိုနေတဲ့စကားတွေပဲဖြစ်တယ်။နောက်တော့အိမ်ပေါ်မှာပြန်ဆင်းသွားလေတယ်။အဲ့ဒီအခါမှာမြဝင်းသူကလည်းမတိမတာတပြင်းချလာနိုင်ပြီတော့တယ်။ကျော်ဆန်လာရောက်လာရင်ကြည်ကြည်ဖြူဖြူအဲ့ခံတက်သူကတော်မိခင်တယောက်သားရှိတယ်။ကျန်နှစ်ယောက်ဖြစ်သူဥရွှေတင်ကသဘောမချသလိုမြဝင်းသူကလည်းမနစ်သက်လာပါဘူး။ကျော်ဆန်လာရောက်လာတာနဲ့ဥရွှေတင်ကအလုံးမရှိလှူရှာပြီးတနေရာသွားနေလေရှိတယ်။မြဝင်းသူခမရသာမိခင်ဖြစ်သူသဘောဆန္ဒကိုမလို့ဆန္ဒချင်တာကြောင့်အဲ့ခံပေးနေရခြင်းဖြစ်တယ်။ဒါအပြင်အဲ့ဒီအိမ်မလေးဥရွှေတင်ကအိဒါဥစီဖြစ်တဲ့အပြင်လူဖြောက်စိတ်တို့ဖြစ်တဲ့ဥရွှေတင်ကိုတော့ဘယ်သူမှစန့်ကျင်မလိုဝန်ကြပါဘူးဥရွှေတင်သဘောကောင်းနေတဲ့အခါမှာသာပြောစရာရှိရာပြောင်းဝင်ဆိုးဝန်းကြပေးမယ်လေစိတ်တို့ရင်တော့အနာပြီမကန့်ဝန်ကြပါဘူးဒီနေ့တော့အရှိကိုပြစ်ပြပေါ်မှာလက်ဖက်ရည်တောင်းနေရင်နှီးဖြာနေတဲ့ဥရွှေတင်အနီကိုမြဝင်းသူရောက်လာတယ်အဖေကိုမေးစရာရှိလို့ပါမေးလေကျော်ဆန်လာလိုက်ဘာလို့အဖေကထပြီးတော့စကားမပြောရလဲဥရွှေတင်ကနှီးဖြနေတဲ့ဓာတ်ကိုချလိုက်ပြီးလက်ဖက်ရည်တစ်ခွက်ကိုငှက်လိုက်တယ်။အမှန်ပြောရင်အဖေကမရိုးသားရဲ့လူဆိုရင်ငွေကြေးဥစ္စာဘလောက်ပဲပြည့်စုံနေပါစေအထင်မကြီးဘူး။ကျော်ဆန်လက်ကအထင်ကြီးစရာကောင်းတဲ့လူမျိုးတွေမှမပေါဘူး။ဒီစကားကြတော့မြဝင်းသူစိတ်ထဲမှာသဘောကျမိသွားတယ်။သူ့ကြောင့်တူအဖေဘလို့သိရလဲ။သိရပေါ့ကွာ။သူတော်ကောင်းတယောက်ကြောင့်သာသိဖို့ခင်းရင်ပေမဲ့မကောင်းတဲ့လူတွေကြောင့်ကတော့သိဖို့မခင်းရင်တနေ့လုံးကသူ့ကြောင့်သိရပဲ။တနေ့လုံးကသိပေမဲ့အမေကတော့သိပုံမရဘူး။ကျော်ဆန်လက်ဆိုရင်တိတ်ပြီးအထင်ကြီးရပဲ။ဥရွှေတင်ကသဘောကျစွာပြောရင်တောက်လက်စာလက်ဖက်ရည်ပကံကိုပြန်ဆထားလိုက်တယ်။သူများတွေကသိပြီးသူမသိဘူးဆိုတော့မခံရသေးလို့ပါ။နောက်ပြီးနေမရအရင်ကလေးကအပေါ်ရန်ရှက်ကြည့်ပြီးတော့အထင်ကြီးတတ်တယ်။အဖေပြောတာဟုတ်တယ်။သမီးကတော့တူလာနေရမကြိုက်ပါဘူး။အထင်လည်းမကြည့်ဘူး။ဒါပေမဲ့ကိုယ်စိတ်ထဲမှာရှိရောလူမသိစေနဲ့။လူတယောက်မနစ်သက်ရင်တော့ရန်သူဖြစ်အောင်မလုပ်ရဘူး။မိစွေမဖြစ်တာဘာမှမဖြစ်ပေမဲ့အန်ဒီရဲ့ဖြစ်သွားရင်ရန်သူဖြစ်သွားရင်မင်းကလေးတယောက်အတွက်အန်ဒီရဲ့များတယ်။ဟုတ်ကဲ့ပါဖေ။နောက်တစ်ခုကငါသမီးကလည်းအချိန်တည်းရွေးရောက်နေပြီဆိုတော့တင့်တော်ရဲ့သူနဲ့တွေ့ရင်အိမ်တော်ပြုတ်ကလေးပါလေးလဲစဉ်းစားအောင်ကွက်မြဝင်းသူကအဖေဖြစ်သူကိုမော်ကြည့်နေတယ်မိဘအမောင်ဘွားတွေဘလောက်အုတ်ထင်းကြပြီမဲ့အပြူရဲ့ဘွားဆိုတာစိတ်ချလုံးစုံနဲ့မရှိလောက်အဖေတို့မိတို့မရှိတော့ရင်လဲငါသမီးလေးတယောက်တည်းနေလို့မရတာသမီးကဒီလိုကြောင်းတွေကိုဘာမှစိတ်မကူးသေးပါဘူးဘလို့လူမျိုးရွေးရမယ်ဆိုတာလည်းမသိပါဘူးဒီလိုပဲရိုးရိုးသားသားပဲပြောလိုက်တယ်အဲ့ဒီကဥရွှေတင်ကလက်ဖက်ရည်တပကံထက်ထက်နေမှပြောတယ်အိမ်တော်ဘက်ယူရင်ရိုးသားပြီးကြိုးစားရတဲ့သူမျိုးဦးစားပေးရရတယ်။စင်ရတဲ့ချမ်းသာရဲဆိုတော့ကံတရားပဲ။တတိသားကိုယူပေမဲ့ကိုနဲ့ရမှမွေးသွားတယ်လည်းရှိတယ်။စင်ရတဲ့လူကိုရပေမဲ့ကြိုးစားတဲ့ရင်တနေ့ကျရင်ချမ်းသာသွားတဲ့သူတွေလည်းအများကြီးရှိတယ်ကွ။ဟုတ်ကဲ့။လူတစ်ယောက်ကရိုးသားတော့ရိုးသားပေမဲ့မကြိုးစားပြန်ရင်လည်းဘာမှဖြစ်လာမှာမဟုတ်ဘူး။ကြိုးစားတော့ကြိုးစားပါရဲ့မရိုးသားရင်လည်းမကောင်းဘူး။ဒီတော့အိမ်တော်ဘက်ဆိုတာ
ရိုးသားပေးစူးစမ်းရသူတွေကိုဦးစားပေးရွေးချယ်ရတယ်။ဒီလိုဥရွှေတင်ကတမိနဲ့အေးအေးဆေးဆေးတွေ့တော့ဆွေရှင်လက်ရှိပြပြနေခြင်းဖြစ်တဲ့ဒီနေ့တော့ဥရွှေတင်နဲ့ဒေါ်မီခင်တို့နှစ်ယောက်စလုံးတိလာယူရန်အတွက်ရွာဦးကျောင်းသွားနေစဉ်လူတယောက်ရောက်လာတယ်။နေမောင်ပင်ဖြစ်တဲ့နေမောင်နဲ့မြဝင်းတို့ကတရွာရဲ့နေသားသူများဖြစ်တာကြောင့်သိကြတယ်။ယဉ်ရင်နီနီမဟုတ်ပေမဲ့လည်းတယောက်ကျောင်းတယောက်သိကြသူများဖြစ်တဲ့နေမောင်ကအကြောင်းမရှိပဲလာလို့မရှိပါဘူး။သူလာတာမြင်တော့မြဝင်းတို့ကထွာလာပြီးအခက်နေ။မြဝင်းတို့ဦးလေးရှိလား။အဖေတို့ကျောင်းသွားကြတယ်။ကိစ္စရှိလို့လား။အရေတကောက်တော့ကသူမှလိုက်တဲ့ဆေးပင်လေးနဲ့ပြားရည်ရလာလို့ငါလာပေးတာ။နေမောင်ကသူယူလာတဲ့ဆေးပင်များထည့်ထားတဲ့အိမ်နဲ့ပြားရည်ပလင်ကိုမြဝင်းသူကိုလှမ်းပေးပြီးပြန်လည်ရပြနေ။ပြန်တော့မလို့လား။ပြန်တော့မယ်။ဦးလေးပြန်လာရင်သာပြောလိုက်ပါ။နောက်ထပ်လိုချင်တာရှိရင်လည်းမှားစရာရှိရင်မှားပါလို့။နေရလေအလို့တကြီးနဲ့ဘလို့ဖြစ်နေရလဲ။လက်ဖက်ရည်လေးပါလေတောက်သွားပါအောင်။ဒီလိုပြောတော့မှဝင်ထိုင်နေ။မြဝင်းသူကလက်ဖက်ရည်ဦးနဲ့ပကံကိုယူလာပေးပြီးချပေးရကြောင်းတခွန်ငှက်တော့လေးတယ်။နေကုဘာရီလုံးနေရလဲမတွေ့ရတာကြပါပြီ။ငါမိသွေးလုပ်ငန်းလုပ်နေရဲ့ဒါကြောင့်တော်ရဲမှာပဲအနေများတယ်အဆင်ပြေရဲ့လားအလုပ်လုပ်ရတော့အဆင်ပြေပါတယ်ရောင်းတော့မှသာအဆင်မပြေရဘလို့ဖြစ်လို့လဲနေမောင်ကမိသွေးရောင်းတဲ့အခါဝယ်သူတွေကအကြက်ကိုင်နေပြီးဈေးနှိမ်လို့ဝယ်ယူလို့မရပုံကိုဈေးနှိမ်ပြီးဝယ်ယူကြပုံနေကြောင်းကိုပြောပြလိုက်တယ်စင်းရဲလူတွေစီကမတရားယူရင်မတရားပြန်ထွက်မှာပဲသူတို့နှိမ့်ဆက်တာမခံရအောင်တစားအလုပ်လုပ်ဖို့ပြိုးစားကြည့်ဖို့ငါလည်းဒီလိုပဲစိတ်ကူးထားပါတယ်အရင်နေ့ရလိုက်ရင်အယောင်ဝယ်လုပ်ငန်းလေးတစ်ခုလုပ်ဖို့ရည်ရွယ်ထားတယ်တော်ရဲမှာနေပြီးတောလုံးတေလုံးနေခမင်းစားရရုံပဲရှိမယ်မကြီးပွားနိုင်အောင်ဘာဖြစ်လို့လဲတောလုံးနဲ့ကြီးပွားတယ်ဆိုတာအလုံသမားတွေမဟုတ်ဘူးအယောင်ဝင်လွတ်တဲ့လူတွေပဲကြီးပွားကြတာနောက်ပြီးတောမှာနေကြတဲ့လူတွေကဆင်းရဲကြတာများတယ်တနေ့လုံးတနေ့စားရင်များတော့ငွေမရှိကြဘူးဒီလိုနေရာမျိုးမှာစီးပွားဆိုင်ချမ်းသာဖို့တော့ရမှာမဟုတ်ဘူးစားဖို့ပဲရမယ်မြဝင်းသူကတန်အန်တော်နာထောင်နေတယ်နေမောင်ပြောတဲ့စကားတွေဟာတစ်ခါမှမကြားဘူးတဲ့စကားတွေဖြစ်တယ်ဒီတော့ကြီးပွားချမ်းသာခြင်းငွေများများရှာဖွေလို့ရနိုင်တဲ့မျိုးတွေကိုပြောင်းပြီးစီးပွားရှာရမယ်ပထမတော့မြို့ငယ်လေးပေါ့နောက်တော့မြို့ကြီးတွေမှာအခြေချနိုင်အောင်ကြိုးစားရမယ်။နေစကားကြတာတောမှာအခုလိုနေရတာတော့စိတ်ထဲမှာအားငယ်လာတယ်လို့ပဲ။ဒီလိုစကားကြတဲ့အခါနေမောင်ကသဘောကျစွာပြောလိုက်တယ်။ဒီလိုတော့မဟုတ်ပါဘူး။ဘဝကိုအခြေခံစတင်ဖို့ဆိုရင်ဘယ်နေရာပဲဖြစ်ဖြစ်နေပြီးစတင်ကြရတာပဲ။အဲ့ဒါမှအခြေခံရအောင်ကြိုးစားပြီးတစ်ဆင့်သွားဖို့အတွက်ပြောတာပါ။ဥပမာပြောရရင်တော့အခြေခံစတင်တဲ့နေရာမှာတော့ရွာကျောင်းမှာပဲဖြစ်ဖြစ်ဖုံးကြီးကျောင်းမှာပဲဖြစ်ဖြစ်သိရမှာပဲ။အဓိကကစတက်ဖို့ပဲမဟုတ်လား။ညဝင်းသူကကောင်းညိပြတယ်စားတဲ့ယုံနဲ့ကျင်းနေပြီဆိုတော့ဘယ်နေရာမှာပဲနေနေရပါတယ်ဒါပေမဲ့ဒီထက်ပိုတဲ့ချင်းဝက်ဒီဂရီတခုခုလိုချင်တော့မြို့ကိုသွားမှရမယ်ငါပြောတာကကိုကတခုခုလိုချင်လိုချင်တဲ့အတိုင်းတောက်ပေါ်မူတည်ပြီးရွှေပြောင်းလောက်ကင်တင်တာကိုပြောတာပါဒီလိုပြောပြီးညဝင်းသူငှဲ့ပေးထားတဲ့လက်ဖက်ရည်ကိုလက်စသတ်မောချလိုက်တယ်နေရာမှာထိုင်ရင်ပြင်နေစမှာဥရွှေတဲ့နဲ့ဒေါ်မီခင်းတို့ပြန်ရောက်လာကြတယ်ဥရွှေတဲ့ကတော့နေမောင်ကိုပြုံးပြီးနှုတ်ဆက်ပေးမယ်လေ။ဒေါ်မီခင်မျက်နှာကတော့အလိုမကျတဲ့အယောင်ယောင်များအထင်သာပေါ်နေတယ်။နေမောင်တော်ရဲရပြန်ရောက်လာပြီလား။ဟုတ်ပါတယ်။ဦးလေးမှလိုက်တဲ့ဆေးပင်နေနဲ့ပြားရည်ရခဲ့လို့ကျွန်တော်လာပို့ပေးတာပါ။ကျေးဇူးတင်ပါတယ်ကွယ်။ဆေးဖို့ဖို့တော့အဆင်ပြေသွားပြီ။ဒီလိုပြောပြီးဆေးပင်များအကြောင်းကိုမေးမြန်းနေရနေမောင်ကသူတည်းသမျှပြောပြနေတယ်။ဒီချိန်လေးကိုအိမ်တွင်းတနေရာမှာဒေါ်မီခင်ကမြင်တော့မကြေမနက်နဲ့ရိုးရိုးပြောဆိုနေတယ်။ကိုရင်ကိုမော်တော်ကားနဲ့ခုံရှိရှိလာတဲ့ဧည့်သည်မျိုးကြတော့စကားပြောပါမရောဘာမဟုတ်တယ်လို့ကြတော့ပြောဆိုလိုက်တာရွှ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 
စော်တိငမဲအောင်တို့တောင်းရောက်မှာရုံးမတော်တွဲမှာအလုပ်လုပ်ရတာအဆင်ပြေနေတဲ့နေရာတစ်ခုမှာအလုပ်ကိုင်းနေရတာကြောင့်များစွာလုပ်ငန်းတွင်နေကြတယ်။တခြားနေရာတော့မဟုတ်ပါဘူး။တခြားသူများမလာဝန်းနဲ့မိစ္ဆာကုန်းတဝိုင်းမှာပဲဖြစ်တယ်။ရုံးမတော်တွဲမှာကျန်းတယ်လို့နမဲကြီးရဲ့နေရာလေးများရှိတယ်လို့ကြက်ကုန်းငွေရကုန်းနဲ့မိစ္ဆာကုန်းတွေလည်းအပါအဝင်ဖြစ်တယ်။အဲ့ဒီကုန်းသုံးကုန်းကတခြားနေရာတွေထက်ပိုကျန်းတာကြောင့်ထိတပံအသက်ဆုံးကုန်းသုံးကုန်းလို့အမည်ပေးကြတယ်။အခုတော့အဲ့ဒီညတော်မှာအလုံးလုံးနေကြတာမှရက်တန်ကြပြီဖြစ်ပေမဲ့လေကြည်ကြည်မမအနှောက်ရှာမျိုးမတွေ့ကြရသေးပါဘူးအခုသူတို့အလုံးလုံးနေနေရကမိစ္ဆာကုံတဝိုက်ပင်ဖြစ်တယ်အဲ့ဒီမိစ္ဆာကုံမှာဝိညာဉ်ဖွားရှောင်နေတဲ့နှင်းနယ်ဆိုတဲ့အမျိုးသမီးတယောက်ရှိတယ်နှင်းနယ်ကလက်ခံတာကြောင့်အဲ့ဒီညမှာအလုံးလုံးနိုင်ကြစေဖြစ်တယ်သူတို့ကအဲ့ဒီညတော်မှာပဲတဲထုတ်နေကြတယ်မိသေးဖုတ်တဲ့ညကိုလည်းတဲနဲ့မနီမဝေးညမှာပြုလုပ်ထားကြတယ်ဒီလိုလုံးနေကြပေမဲ့လေခိုင်ခိုင်ခက်ခက်မလုပ်ဖြစ်ကြတော့ပါဘူးမလုံးဝသေးရလဲပါတယ်အခုလောက်ခွင့်ရနေသေးပေမဲ့လေပေချင်းထွက်ပြေးရမှာကိုမသိရသေးတာကြောင့်ဖြစ်တယ်။အခုတော့အဲ့ဒီနေရာတဝိုက်မှာအလုံးလုံးနေကြတာမှရက်တော်ကြပြီဖြစ်ပေမဲ့လေကြီးကြီးမမအနှောက်ယှက်မျိုးမတွေ့ကြသေးပါဘူး။နှင်းနယ်ဆိုတဲ့မျိုးသမီးကတခါတရံသူတို့အလုံးလုံးတဲ့နေရာကိုရောက်လာတတ်တယ်။လာခါစားကတော့ကြောက်လန့်ကြတယ်။နောက်ပိုင်းလာမများတော့မကြောက်ကြတော့ပါဘူး။ရွှေနှီးရဲ့မိတ်ဆွေများလိုမျိုးဖြစ်လာကြတယ်။ဒီနေ့တော့စောထီးနဲ့ငမင်းအောင်တို့ကပြောကြတယ်။နှင်းနယ်ဆိုတဲ့နာမည်ကိုငါကြားဖို့တလို့ပဲ။စောထီးကပြောတယ်။ဘယ်မှာကြားဖို့ရလဲ။ဇဘန်ခင်မတိုင်ခင်ကတမိထုံးရမှာနှင်းနယ်ဆိုတဲ့မျိုးသမီးတယောက်ရှိခဲ့တယ်။ရုပ်ရည်ကလည်းအတော်ချော့ရီလိုတင်ကြတယ်။မင်းမြင်ဘူးလို့လား။ငါတို့ကလူပြောပအရွယ်ပဲရှိသေးတော့မမြင်ဘူးလိုက်ပါဘူး။အခုရှိသေးတယ်လား။တည်သွားပြီလို့တော့တင်ကြတယ်။ဘလို့တည်လဲတော့မသိဘူး။တော်ရရမှာဒီလိုနာမည်မျိုးတွေမှတ်တာကညာတော့နာမည်တူကလည်းဖြစ်ချင်းဖြစ်မှာပေါ့။ဒီလိုနီမောင်ကပြောလိုက်တယ်။ဒါထက်မေးအောင်မေး။မင်းတနေ့ကမြောင်ဝင်းသူတို့အိမ်ကိုရောက်ခဲ့တယ်ဆိုနာမည်အောင်ကမေးတာကြောင့်ကောင်းညှိပြလိုက်တယ်။ဟုတ်တယ်။သူ့ဝေမလိုက်တဲ့ဈေးပင်နဲ့ပြားရီတော့ပို့ပြီးတာ။မြောင်ဝင်းသူနဲ့တွေ့ခဲ့သေးလား။တွေ့ခဲ့ပါလေ။ဘာဖြစ်လို့လဲ။မြောင်ဝင်းသူကသူ့အိမ်သွားရင်တွေ့ရတာမဟုတ်ဘူး။သူ့ဖေဥွှေတရားတော့သဘောကောက်နေ။သူ့မေဒေါမေခင်ရတာသဘောဆိုတာတော်ရုံအဖက်လောက်တာမဟုတ်။ညီမောင်ကတော့ဘာမှပြန်ပြောရပါဘူး။မင်းသူ့ကိုစိတ်ဝင်စားလာညီမောင်။မြောင်ဝင်းသူကချောရာလှတာပဲစိတ်ဝင်စားတာပေါ့။ဒါပေမဲ့ငါတို့ဘွားချင်းတွေကဘာမှမပြည့်စုံသေးရမဟုတ်ဘူး။ဒီချိန်မှာတော့ကို့ဘွားကိုစိတ်ဝင်စားရမယ်။ဇန်နဝါရီကတော့စိတ်ဝင်စားလုံးဖြစ်သေးပါဘူးကွာ။ဒီလိုပြန်ပြောလိုက်တယ်။နောက်တော့၃ယောက်သားချက်ပြုတ်ထားတဲ့စားတောက်တွေကိုစားတောက်ပြီးအလုံးဝင်ရပြင်ကြတယ်။၃ယောက်သားကပ်ပါဒါစာရာတွေကိုအသုံးပြုပြီးမီးသွေးဖုတ်ဖို့အတွက်တစ်တစ်ကိုခုံကြတယ်။တစ်ချောင်းနေမီးသွေးဖြစ်သွားတဲ့အခါမီးသက်ပြီးနှက်ထားရတယ်။အေးသွားတဲ့အထိ၂ရက်၃ရက်ကြာအောင်ထားရခြင်းဖြစ်တယ်။အဲ့ဒီချိန်ဒီမှာနားခွင့်ရကြတယ်။မနာချင်ရင်တော့နောက်တစ်ဖို့စားအတွက်အဆင့်သစ်ဖြစ်အောင်သစ်ခုထားလို့ကထားနိုင်တယ်။မီးသွေးပုံမှာမီးသက်ထားပြီးနားနေရရက်တိညာဦးပိုင်းချိန်မှာတော့သူတို့စကန်းချထားတဲ့တဲကိုနှင်းနယ်ရောက်လာတယ်။ငါနေနဲ့ကိုပြောချင်ရှိလို့လာတာ။ဘာပြောမှလဲပြောလေ။ငါနေတို့နဲ့တူအလုပ်တွေဝိုင်းကိုလုပ်ပေးချင်တယ်။ဘာတွေလုပ်တတ်လို့လဲ။စောထီရမိလိုက်တယ်။နင်းတို့ခိုင်တာလုံးမပေါ့။ဒါဆိုလည်းနေ့တဘောပဲနင်းနယ်မျက်နှာပေါ်မှာချိန်နဲ့တဲမူရများပေါ်သွားလေတယ်။ဒါထက်မေးအောင်မေး။နင်းတို့ကဒီညမှာဘလောက်စားစားနေကြမှာလဲ။မိုးကျရင်တော့ပြန်ကြမှာပါ။ဘာဖြစ်လို့လဲ။မိုးကျရင်တောထဲမှာတဲနေနေလို့မရအောင်။နောက်ပြီးမီးသွေးပုံမရှိရင်လည်းမီးသွေးဖုတ်လို့မရအောင်။နင်တို့တောင်းရောက်နေဖို့ကတော့ငါနေရာပေးမယ်။မိသေးဘွားကတော့အဲ့ဒီနေရာမှာလုပ်ဖို့ဘယ်နေရာပေးမှလဲ။ဟိုဘက်ကောင်မှာဘိုတဲပြက်ကြီးတစ်လုံးရှိတယ်။အဲ့ဒီမှာနေလို့ရတယ်။အဲ့ဒီဘိုတဲပြက်ကြီးကတရဲချောက်တွေလို့ပြောတန်ကြတယ်။တရဲတစ်ပတ်တရာနေရာတိုင်းမှာရှိကြတာပေါ့။ငါကမချောင်းလန့်နဲ့လို့ပြောရင်သူတို့မလုံးဝမအောင်။ညီမောင်ကဘာမှမပြောသေးပဲအတန်ကြောင်စဉ်းစားနေတယ်။သူတို့ဖို့မူးလုံလေးလုံးနေကြရရင်မိသေးဘွားပြုတ်လို့ဖို့ကမခဲရင်ပါဘူး။ဒါပေမဲ့ငွေတော့လုပ်ပေးလိုက်မယ်။တော်ရဲမှာနေစရာလေးရှိမိသေးဖုတ်ဖို့အတွက်ဖို့လဲရှိမှဆိုရင်တော့အဆင်ပြေတယ်။မိုးရသေးရောက်ရင်တခြားသူများမလုပ်ကြတော့ဘူး။တခြားသူမလုပ်နိုင်တဲ့အချိန်မှာမိသေးရရင်စိတ်ကောင်းရတယ်။မိုးရသေးမှရတဲ့မိသေးစိတ်ထက်နှစားပိုရတယ်။ဒါကြောင့်နှင်းနယ်ပြောတာကိုစိတ်ဝင်စားနေမိတယ်။နင်းခွင့်ပေးတော့ငါတို့နေပြီးလုပ်ပါမယ်။ဒါပေမဲ့ငါတို့ရောက်တဲ့ကနင်ရတာအကူညီပေးနေရယ်ငါတို့ကဘာမှပြန်မပေးရသေးဘူးရပါလေငါတို့ကဘာကူညီပေးရမှာလဲအချိန်တန်တော့ပြောပါမယ်နင်းတို့ကစကားမဆက်တော့တာကြောင့်ထမမေးတော့ပါဘူးအဲ့ဒီခါငမဲရောင်ကဝင်ပြောတယ်နင်းတို့နင်ပြောတဲ့ပိုတဲအင်ကြီးကတရေချောက်တယ်မဟုတ်လားနောက်ပြီးအဲ့ဒီနေရာငွေရကုန်းရှိတဲ့နေရာချက်ကုန်းတွေရှိတဲ့နေရာနဲ့မွေးဘူးမဟုတ်လားအဲ့ဒီနေရာတွေကကျန်းတယ်ကျန်းတာတော့ကျန်းတာပေါ့နင်တို့အဲ့ဒီနေရာဘက်ပြောင်းနေကြပြီအဲ့ဒီနေရာမှာရှိရသေးတဲ့မိတ်ဆက်ဖွဲ့ပေးထားပါမယ်ဒီလိုပြောဆိုပြီးနှင်းရွယ်ကအမောင်းတိန်ကိုပြောင်းဝင်သွားလေတော့တယ်။၃ယောက်သာအတွေးကိုစီနဲ့ကြံခဲ့ကြတယ်။အတန်ကြာတော့မှစောထီကမိတယ်။မင်းဘလို့သဘောရလဲနေမောင်။ငါတရင်ကြာတဲ့လောက်တော့အဲ့ဒီဘူတဲပြက်ကျိုးရောက်တဲ့သူတိုင်းတင်းရင်တင်းမတင်ပြေးကြရတာပဲ။သူခွင့်ပေးတော့နေလို့ရမှာပါ။နေတာတော့ဟုတ်ပါပြီ။မိသေးဘူလို့ဖို့ဆိုရင်ငါတို့ငွေလိုလိမ့်မယ်။မင်းဘလို့စိတ်ကူးထားလဲ။
ဒီလိုငမင်းအောင်ကမိတယ်။ငါတို့မှတော့ဒီလောက်ငွေများများမရှိဘူး။လူတဲ့ငွေတော့အတူနဲ့ချေးရွာမှာပဲ။ဒီလိုပြောဆိုတိုင်ပင်ကြတယ်။နောက်ထပ်ရန်နေငယ်ကြတော့မူလအလုပ်လုပ်တဲ့နေရာမှာအလုပ်တွေကိုလက်စားသက်ခါနှင်းရွယ်အကြံပေးတဲ့အတိုင်းဘိုတဲပြက်ကြီးရှိရာကိုပြောင်းရွှေ့ကြလေတော့တယ်။တကယ်တော့ဘိုတဲပြက်ကြီးရှိရဲ့နေရာမှာအချောင်းလန်ကျန်းတဲ့မိစ္ဆာကုန်းနေရာပဲဖြစ်တယ်။ဘူတဲပြကြီးမှာကျွန်းသိပြင်းကတို့တေကောင်းတွေနဲ့အခိုင်မာစောက်ထားခဲ့တဲ့အဆောင်အုံဖြစ်တယ်။တစ်တော်စခန်းများရှိစဉ်ကမျက်နှာဖြူရရှိများစခန်းချနေထိုင်တဲ့နေရာလေးဖြစ်တယ်။ခြေရန်ရှိအိမ်မျိုးဖြစ်ပြီးအောက်ထပ်မှာအခန်းတစ်ခန်းရှိတယ်။ဘေးဘက်မှာတက်ဆင်ထားတဲ့လေကားမှအပေါ်ကိုတက်သွားရင်အပေါ်ထက်ကိုရောက်တယ်။ကျွန်းကားတစ်ချက်ရှိပေမဲ့လေစေယုံသာစေးထားလေးတယ်။အတွင်ထဲမှာတော့ကျွန်းသားတွေစေနေအောင်ခင်ထားပြီးအိမ်ခန်းနှစ်ခန်းလေးရှိတယ်။တကားချက်တွေကတော့ပိတ်နေတယ်။ပေးပတ်လည်းမှာ brain fog တွေရှိပေမဲ့လည်းတကားပိတ်ထားတာကြောင့်မှောင်နေတယ်။ဒီမောင်တို့အတွက်တော့တားရဲ့တရိတ်ဆက်များ BNDM မှာကင်းဝေးပြီးလေးလုံးမိုးလုံးနေနိုင်တဲ့နေရာတစ်ခုဖြစ်တယ်။သူတို့ရွှေ့ပြောင်းလာပြီးညချိန်ရောက်တော့နှင်းရွယ်လျှောက်လာပြီးပြောတယ်။ငါဒီမနေရနင်တို့တို့ရောက်ကိုဒီမှာရှိနေတဲ့သူတွေနဲ့လည်းမိတ်ဖွဲ့ပေးထားမယ်။ဒီလိုပြောပြီးခေါ်လိုက်ရအောက်ဘက်မှာတက်လာတဲ့ခြေတန်းလလိုကြားလိုက်ရပြီးပွိနေတဲ့တကားချက်တွေကမဲမဲတရံကြီးများဝင်လာလေတယ်။မီနီမိုဝေးလျှောက်လာတော့မှရုပ်ပြက်စင်ပြက်ဖြစ်ကကြောက်စရာကောင်းတဲ့ပုံတရံများဖြစ်နေကြတဲ့တရေတပတ်များဖြစ်နေတာကိုတွေ့ရတယ်။တရေတပတ်များရောက်လာတဲ့အခါနင်တွေကနီမောင်တို့တို့ရောက်ကိုလက်ညှိုးထိုးပြပြီးတစုံတစ်ခုပြောပြနေတယ်။တန်းတော့မကြားရပါဘူး။နောက်တော့နီမောင်တို့ကိုမျက်လုံးပြူးကြီးများနဲ့စိုက်ကြည့်ပြီးရနောက်လာလန်အတိုင်းပြန်သွားကြလေတော့တယ်။အဲ့ဒီနောက်နှင်းနယ်လည်းပျောက်သွားလေတော့တယ်။နောက်တနေ့နေဝင်ကန်ဒီအချိန်ရောက်မှနှင်းနယ်နဲ့ပြန်တွေ့ရတယ်။နီမောင်ငါတို့ငွေရခုံးဘက်ကိုသွားကြရအောင်။ဟွန်းအချိန်မတော်မှဘာသွားလို့မှလဲ။ဒီအချိန်မျိုးသွားမှသူတို့နဲ့တွေ့ရမှာ။အဲ့ဒီမှာရှိတဲ့သူတွေနဲ့နင်တို့ကိုမိတ်ဖွဲ့ပေးထားရမယ်။နေဝင်ချိန်သွားလို့ရှင်တော့ကောင်ကြီးနဲ့တွေ့ရမှာစိုးရင်လေ။အစိုးရမှနဲ့ငါပိုင်တရိတ်ဆန်နေမလားဟုတ်ဒီလိုပြောတာကြောင့်၃ယောက်သားထွေထွေထူးထူးစဉ်းစားမနေတော့ပဲသူမခေါ်ရအောင်တော့ကိုလိုက်သွားကြလေတော့တယ်။၃ယောက်စလုံးဒါတလက်စီပါပြီးလက်နေမီကတော့တလက်သားပါလာတယ်။ဝေယာကုန်းရှိရဲ့နေရာမှာမိစ္ဆာကုန်းရှိရဲ့နေရာနဲ့မဝေးလာပြီမဲ့လေအမောင်တဲမှသွားရတာကြောင့်ညပိုင်းအချိန်ရောက်မှအေဒီနီယာကိုရောက်သွားကြတယ်။သူတို့ရောက်သွားတဲ့အချိန်မှာငွေရကုန်းတစ်ခုလုံးအမောင်ဖုံးကတိတ်ဆိတ်ငြိမ်သက်လျက်ရှိတယ်။အေဒီနီယာရောက်တော့နှင်းတွေကငွေရကုန်းရှိတဲ့နေရာဘက်ကိုလည်းကတစုံတစ်ခုပြောလိုက်ဟန်ရှိတယ်။ဒါပေမဲ့မကြားကြရပါဘူး။အတန်ကြာတော့အမောင်ရဲ့အတွင်မှာမိန်းကလေး၃ယောက်ထွက်လာကြတယ်။အရွယ်တူတလို့ရုပ်ရည်လည်းအတော်ပင်စိတ်တူကြတယ်။အမောင်တဲမှာမီးရမရှိပေမဲ့လေသူတို့၃ယောက်ကိုတော့ကောင်းစွာလှမ်းမြင်နေရတယ်။သူတို့ထွက်လာတော့နှင်းရွယ်ကတစုံတစ်ခုကိုလှမ်းပြောလိုက်တယ်။အဲဒီခါမိန်းကလေး၃ယောက်ကနီမောင်တို့၃ယောက်ကိုဘာမှမပြောဘဲအတော်ကြောင်စိုက်ကြည့်နေလေတယ်။နီမောင်တို့ကတော့ပလေးရှင်ရောက်နေတဲ့ရာဇဝတ်သားတယောက်လိုတစ်ချက်ကလေးမှမလုံဝန်ကြပဲညင်နေကြရလေတယ်။အတန်ကြာတော့မှခေါင်းဆောင်လာတဲ့မိန်းကလေးတယောက်ကကောင်းညင်ပြပြီးအနောက်ဘက်ကိုအချက်ပြလိုက်ရာအမောင်ရိတ်ထဲမှာရှိနေကြတဲ့တရေသဘက်များထွက်လာကြတယ်။အရွယ်စာမျိုးစုံပုံသဏ္ဍာန်မျိုးစုံရှိကြပေမဲ့လေကြောက်စရာကောင်းတဲ့ပုံသဏ္ဍာန်ကြီးများသာဖြစ်ကြတယ်။အဲ့ဒီတည်းမှာနေရွက်ကြီးတစ်ဖက်ဖက်နဲ့တပတ်ကြီးတစ်ကောင်လည်းပါလာသေးတယ်။သူတို့ထွက်လာတော့မိန်းကလေး၃ယောက်ကနီမောင်တို့ကိုလက်ညှိုးထိုးပြပြီးတစုံတစ်ခုပြောဆိုနေရမျက်လုံးပြူးသားနဲ့လက်ကြီးကခေါင်းတညင်ညင်နဲ့နားထောင်နေကြလေတယ်။နောက်တော့အမောင်ရိတ်တွင်ကိုဝင်ရောက်ပြောက်ကွဲသွားကြတယ်။အဲ့ဒီနောက်နှင်းတွေကရှိကဦးဆောင်ပြီးနေရတနေရာကိုခေါ်သွားပြန်နေ။ကြက်ကုန်းရှိတဲ့နေရာပဲဖြစ်တယ်။ကြက်ကုန်းနေရာရောက်တော့လေတနေရာမှာရက်တံပြီးအတန်ပေးလိုက်ရာအမောင်ရိတ်ထဲမှာအသက်ရွယ်ကြီးလာပြီဖြစ်တဲ့အဖိုးကြီးတို့ထွက်လာပြီးနှင်းတွေနဲ့မနီမဝေးမှရှာလိုက်တယ်။သူတို့ကကျမနဲ့မိတ်ဆွေဖြစ်ပါတယ်။အနောက်ရှာမပြေးပါနဲ့။တရွာလုံးနဲ့မိတ်ဖွဲ့ပြီးပါ။ဒီလိုပြောတော့ရှေ့မှာတွေ့ခဲ့တဲ့အမျိုးသမီး၃ယောက်လိုပဲအဖိုးကြီးကနီမောင်တို့၃ယောက်ကိုအတန်ကြာအောင်စိုက်ကြည့်နေတယ်။ပြီးတော့မှကျေးနပ်သွားတဲ့အမူအရာနဲ့ခေါင်းညှိပြလိုက်တယ်။ဟုတ်တယ်။သူတို့ကရန်သူတွေမဟုတ်မိတ်ဆွေဖြစ်တဲ့သူတွေပဲ။ငါနဲ့လိုက်ခဲ့ပါ။ဒီလိုခေါ်သွားတာကြောင့်သူတို့နောက်ကလိုက်သွားကြတယ်။တော်ရင်ရောက်တော့မီးအောင်တထိန်ထိန်နဲ့စီကားလာတဲ့ရွာကြီးတရွာကိုလှမ်းမြင်ရတယ်။ရွာထဲမှာလည်းလူအများပြားသွားလာနေကြကိုမြင်တွေ့ကြတယ်။သူတို့ဝင်လာတာမြင်တော့ဝိုင်းအောင်လျှောက်လာပြီးတချို့ကမိတယ်။ငါတို့ပိုင်ပြီလား။စားလို့ရပြီလား။အလိခါအဖိုးကြီးကကောင်းခါပြတယ်။သူတို့ငါမပိုင်သူပိုင်တာ။နှင်းရွယ်လက်ညှိုးထိုးပြတဲ့အခါမျက်လုံးပြူးကြီးများနဲ့ကြည့်ပြီးနောက်ကိုဆုတ်သွားကြတယ်။သူတို့ကရှမ်းသူမဟုတ်ဘူး။မိတ်ဆွေဖွဲ့တင်တဲ့သူတွေပဲ။သူတို့မနှောက်ရှက်နဲ့အကူညီလေးပေးရမယ်ဒီလိုပြောပြီးရဲ့နောက်တချို့ကအနာခံလာပြီးလက်နဲ့ထိကြည့်ကြတယ်ဒါပေမဲ့ထိတွေ့လို့မရပါဘူးနောက်တော့သူတို့နေရာတွေကိုပြန်သွားကြလေတယ်နေမောင်တို့လည်းသူတို့နေရဲ့ဘိုတဲရှယ်ယာကိုပြန်လာကြတယ်ဘိုတဲပြန်အောင်တော့နေမောင်ကပြောလိုက်တယ်နင်းတွေအခုလိုကူညီပေးရကျေးဇူးတင်ပါတယ်ငါတို့ကနင့်ကိုအကူအညီပြန်ပေးရမှာရှိသေးရဲ့မဟုတ်လားဘာလို့ကူညီရမလဲပြောလေအခုအချိန်မကျသေးဘူးအချိန်ကြတော့မှဘယ်လိုကူညီပေးရမလဲဆိုတာငါပြောပါမယ်
ဒါထက်ဒီအိမ်ကြီးမှာနေနေရဆိုတော့ငါတို့လည်းပဲနေရမှာမဟုတ်လား။ကောင်းကျင်ပြပြီးအမောင်ရဲ့တွင်ကိုဝင်ရောက်ပျောက်ကွယ်သွားရာနေမောင်ကအဲ့ဒီနေရာကိုကြည့်ရင်ဘဝကံကြိုးပေးမကောင်းခဲ့တဲ့နေ့နဲ့တွေ့စိတ်မကောင်းဖြစ်ကတပြင်းတစ်ချက်ချမိလိုက်တယ်။ဒီမောင်တို့သုံးယောက်တော့ကတော့တက်ခတ်နေနေရတဲ့အခြေအနေမှာလေလုံးမိုးလုံးရှိရဖို့တဲ့အင်ဂျီဘော့ကိုရောက်သွားတဲ့အခါပို့ပြီးအဆင်ပြေသွားကြတယ်။တက်ခတ်တဲမှာနေကြစဉ်ကချင်းမှန်အဆရှိတဲ့ပူမှမြတ်ကိုက်ချင်းညချိန်ရောက်ရင်တော်ဒရိတ်ဆန်ကြီးများအန်ဒီယေကိုစိတ်မချရတာကြောင့်စိတ်ချလက်ချမအဝင်ကြတော့ပါဘူး။အခုတော့လေလုံးမိုးလုံးနဲ့တိုင်းရဲဒရိတ်ဆန်များအန်ဒီယေမှစိတ်ချရတဲ့နေရာရောက်လာပြီဖြစ်တာကြောင့်ဒီအတွက်စိတ်မပူရတော့ပါဘူး။ဒါပေမဲ့ပူစရာတခုတော့ရှိပါသေးတယ်။မကြခင်မိုးကြတော့မယ်ဖြစ်ပါတယ်။မိုးကြလာပြီဆိုရင်မြေချင်းတိုးပြီးမိသွေးဖုတ်လို့မရတော့ပါဘူး။မြေချင်းတိုးပြီးဖုတ်ရင်ကျင်းနေရေဝင်တာကတည်းကအပေါ်ကမိုးရွာချရင်အားလုံးပြည့်စည်သွားတတ်တာကြောင့်မိသွေးဖုတ်ပြီးစီးပွားရှာသူတို့ဖို့မိုးရွာတွေရောက်လာပါကအလုံနာကတစားလို့ပြောင်းကြရတယ်။တကယ်လို့မိုးရွာတွေမှာမိသွေးဖုတ်ခြင်းရဲ့နော်မြေဝါကျုံမော်ရွှမ်းမှာပြုလို့အသုံးပြုတဲ့မိသွေးပုံများလိုမျိုးပြုလို့ရပါသေးတယ်။ပင်လယ်နဲ့နီးတဲ့မြဝကျွန်းမအရှက်ဒေသတွေမှာလေမှုများတယ်။အဲ့ဒီကမိသွေးဖိုလုံတဲ့တဲကြီးများဆောက်ရှာရတယ်။တက်တာတိုင်ဆိုင်ဝါဒန်းများတင်ကတင်းီးပြင်များမူထားတဲ့အိမ်ကြီးများပြုလုပ်ခါအဲ့ဒီတဲမှာမိသွေးဖိုကြီးများတည်ဆောက်ထားတယ်။လန်တိန်တွေကိုအဲ့ဒီတဲတွေမှာထားတယ်။မိုးရသည်ဖြစ်စေလေတိုက်သည်ဖြစ်စေရာသီမရွေးလောက်ကိုင်းနိုင်ကြလိမ့်တယ်။တကယ်လို့ရိုးမာတော်ရဲမှာမိုးရသည်မှာအလုံးလုံးမဲ့ဆိုတာကကုန်းမြင့်တဲ့နေရာမှာတဲကြီးတစ်လုံးကိုဆောက်ရမယ်။လူနေအိတ်၃လေးလုံးစာထက်ကြီးပြီးနှစ်ထပ်အိမ်ထက်မြင့်လောက်တဲ့တဲကြီးမျိုးဖြစ်တယ်။တဲဝါပေါ်ရဲရံမလို့တဲဆောက်တာကတော့ငွေကြေးကုန်ကြမှုသိမများလာပါဘူး။အဓိကကမိသွေးကိုတိဆောက်ဖို့ပဲဖြစ်တယ်။ရာသီမရွေးအလုံးလုံးဖို့မိသွေးဖုတ်ဖို့တည်ရင်တော့အုပ်ပြီးလဲမြေတဲ့ရွှန်စိမြေစိတဲ့ရိုးစားရည်လိုအပ်တယ်။ရိုးမာတော်ရဲမှာအဲ့ဒီပစ္စည်းများမရှိပါဘူး။ရှိရနေရာကဝယ်ယူပြီးကားနဲ့ငှားတိုက်ရမယ်။ဟိုတီဘိုအတွက်ကျွမ်းကျင်တဲ့အလုပ်သမားများလိုတယ်၊ငွေလိုတယ်။ဘယ်လိုလုပ်ကြမလဲဒီမှာ။ဖြစ်အောင်လုပ်ရမယ်။ငွေရှာရမယ်။အတိုးနဲ့ချီတိုင်ချီရမှာပဲ။ဒီလောက်ငွေကြေးကြက်တဲ့နေ့အချိန်မှာဘယ်သူစီကချီရမှာလဲ။ဒီမောင်ကဘာမှပြောမပြောပဲအတန်ကြာအောင်စဉ်းစားနေတယ်။နောက်တစ်ပတ်ရွာပြန်ပြီးမိသွေးအိမ်ပြန်ရောက်ချပြတဲ့အခါအရဲစွန်ပြီးဥရွှေတင်းနဲ့သွားရောက်တွေ့လေတယ်။တော်ပြန်လာပြီလားနေမ။ဟုတ်ကဲ့ပြန်လာပါပြီ။အကူညီတောင်းချင်ရှိလို့ဦးလေးစီလာတာပါ။ပြောလေတက်နေတာဆိုရင်တော့ကူညီပေးတဲ့ရင်ပေးရမှာပေါ့။ကျွန်တော်ငွေနည်းနည်းလေးအသုံးလို့လို့ဦးလေးစီလာပြောတာပါ။ဘယ်လောက်များလို့လို့လဲ။၄900လားလို့ပါ။ဒီစကားကြတော့ဥရွှေတင်ပင်မျက်လုံးဖြူသွားတယ်။အဲ့ဒီခက်ကငွေတမန်5မှု10ပြား5ပြားတစ်ချက်နှစ်ချက်ပင်တန်မှုရှိတဲ့အချိန်ဖြစ်ရ။ငွေ4500ဆိုဒီမှာတာမန်လူတို့အိမ်မက်ပဲမမန်ဝန်းတဲ့အချိန်လေးဖြစ်တယ်။များလိုက်လား။ဘာလို့ဖို့လဲ။ကျွန်တော်မိသွေးပို့ထောင်ချင်လို့ပါ။မိုးရွံ့နေပါအလုပ်လုပ်ဖို့မိသွေးပို့လေးတစ်ဖိုးလောက်လုပ်ရင်တစ်နှစ်လုံးအတွင်းမှာရင်းနှီးရဲ့ငွေပြန်ရနိုင်ပါတယ်။ဥရွှေတင်ကနားထောင်နေတယ်။ကျွန်တော်ငွေကိုအတိုးနဲ့ယူပါမယ်။နောက်ပြီးကျွန်တော်ပိုင်ဆိုင်တဲ့အိမ်ထဲခြံမှာအပေါင်ထားပါမယ်။ဥရွှေတင်ကတပြင်းချလိုက်တယ်။ငါမင်းကိုယုံပါတယ်။ဒါပေမဲ့ငါလက်ထဲမှာမင်းပြောတဲ့ငွေမရှိဘူး။ငါပေးကမ်းတာကြီးလည်းပြန်မရသေးဘူး။ဒီတော့တရက်နှစ်လောက်တော့စောင့်ပါ။ငါစူးစောင်းကြည့်လို့ရရင်အပြောခန့်လိုက်ပါမယ်။ဒီလိုပြောရနီမောင်ကကျေးဇူးတင်ကြပြောပြီးပြန်သွားလေတယ်။ဒီချိန်လေးကိုတနီယာမမြောင်ဝင်းသူကမြင်လာကြောင်းဖခင်ဖြစ်သူနီကိုလာပြီးမိတယ်။အဖေမျက်နှာလည်းမကောင်းပါလား။ဆော့ဆော့ကနီမောင်လာတော့အတွေ့ရင်ဘာပြောသွားလို့လဲ။ဥရွှေတင်ကတပြင်းချရင်အကျိုးကြောင့်ပြန်ပြောင်းလိုက်တယ်။သူတကယ်အလုံးလုံးချင်လို့လာပြီးအကူကြီးတောင်းတာဖြစ်မယ်။ဒါပေမဲ့ငါမှလည်းငွေတွေကလက်လွန်ထားတော့မင်းများမရှိဘူး။စိတ်မကောင်းကြပဲ။ဒီလိုရေရွနေတယ်။သမီးစီမှာစုထားတဲ့တရားကျော်လောက်ရှိတယ်။အဖေပေးချင်ယူပါလား။မိသွေးပို့တဖို့တည်းမဲ့ဆိုရင်ငွေတရား200လောက်နေတော့ရမှမမထင်ဘူး။ခတ်လိုက်တာ။ညဝင်းသူလည်းဖခင်ဖြစ်သူစိတ်မကောင်းဖြစ်နေမဲ့သိပေမဲ့လေသူ့အနေနဲ့ဘာမှမတတ်နိုင်ပါဘူး။ဒီနေ့တော့နီမောင်ရှိရာရွာထဲမှာမိကလေးတယောက်ရောက်လာတယ်။မြဝင်းသူနဲ့ခင်မင်းနဲ့မာလာဆွဲသူပဲဖြစ်တယ်။နီမောင်မြဝင်းသူကအိမ်ဘက်လာခဲ့ပုံမှားလိုက်တယ်။နင်တို့ချင်းပဲတော့အဆင်ပြေသွားကြရလေ။နေထင်တယ်လို့မဟုတ်ပါဘူးဟာ။အလုပ်ကိစ္စရှိလို့ပါ။အေးအေးဓာတ်ပြင်လဲသွားလိုက်အောင်သူစောင့်နေရဲ့။ဒီလိုပြောသွားတာကြောင့်မြဝင်းသူတို့အိမ်ဘက်ကိုတစ်ခေါက်ထပ်သွားရတယ်။အဲ့ဒီအိမ်ရောက်တော့လူကြီးရေမတွေ့ရပဲ။မြဝင်းသူနဲ့သာတွေ့ရတယ်။နေမှရဲဆိုလို့ဟုတ်တယ်မင်းကိုပြောချင်ရှိလို့ပါ။နေမောင်ကကွန်ပြစ်မှာဝင်ထိုင်လိုက်တယ်။နေပြောတဲ့ပတ်စံအဖေကအကူအညီပေးချင်တယ်။ဒါပေမဲ့သူ့လက်ထဲမှာငွေရမရှိဘူး။နည်းနည်းပဲရှိရယ်။ငါ့မှာစုထားတဲ့ငွေနည်းနည်းရှိရယ်။ပေါင်းလိုက်ရင်200ကျော်လောက်တော့ရှိမှထင်တယ်။နေအသုံးလုံးယူသွားလိ။အခုလို့အကူအညီပေးရကျေးဇူးတင်ပါတယ်။လိုတဲ့ငွေကိုငါရှာကြည့်အောင်မယ်။ထပ်ပြည့်မဲ့ငွေရတော့မှပဲဒီကယူတော့မယ်။အဖေကနေတောင်းတဲ့ကူညီမပေးနိုင်လို့စိတ်မကောင်းဖြစ်နေရယ်။ငါ့
ငါလည်းပြောမဲ့သာပြောရတယ်တကယ်လည်းအားနာတယ်အခက်ခဲရှိတဲ့အချိန်မှာကိုညီပေးအောင်ကျေးဇူးတင်ပါတယ်ဒီလိုပြောပြီးမြောင်ဝင်းသူကိုနှုတ်ဆက်ခါပြန်ငယ်လေးတယ်မြောင်ဝင်းသူမျက်နှာမှာလည်းစိတ်မကောင်းတဲ့အရရာများရှာတန်းနေရဲ့နောက်တော့လိုအပ်တဲ့စားရည်ရိခါများဝယ်ယူပြီးတောရင်ကိုပြန်လာကြတယ်စောထီနဲ့ငမဲအောင်တို့ကအကျိုးကြောင့်ပြီးတော့အချိန်တွေကိုပြပြတယ်သူတို့လည်းတတ်နိုင်သလားကိုညီပေးကြတယ်ဒါပေမဲ့ပြေးဆောင်မရလို့ငါလည်းမယူခဲ့တာပါဘယ်တတ်နိုင်မလဲကွာအားလုံးကလည်းကိုယ်ခက်ခဲနဲ့ကိုရှိကြတာဆိုတော့ဒီလိုပဲနေမှာပြေဆောင်မရပြီမဲ့ရှေ့ရငွေထုတ်ချိတာကိုပဲကျေးဇူးတင်ရမှာပဲဘာမှတော့စိတ်ပြည့်စရာမရှိပါဘူးရေရွယ်တာမဖြစ်သေးတော့လေဖြစ်တာနဲ့ရွယ်ချက်ပြောင်းလောက်ကြရုံပေါ့ဒီလိုစောထီနဲ့ငမင်းအောင်တို့ကအားပေးစကားပြောတယ်ဒါကြောင့်မုံမကြခင်မှာတော့လောလတ်ဆအလုပ်တွေကိုသာဆက်လက်လုပ်ကိုင်နေကြတယ်တညတော့နေမောင်တို့ရှိရကိုနင်းနွယ်လျှောက်လာပြီနေအခုတလောမျက်နှာသိမကောင်းဘာဖြစ်လို့လဲနေမောင်ကသူ့အလုပ်လုပ်ဖို့ငွေလိုနေကြောင်းပြောလိုက်တယ်အလုပ်လုပ်ဖို့ပတ်စံသွားချေရအဆင်မပြေခဲ့ဘူး။နေလိုချင်ရနိုင်မယ့်နေရာတစ်ခုတော့ရှိရဲ။ဘယ်နေရာလဲ။ငွေရကုန်းကညီမတောင်းအောင်စီမှာငွေတွေအများကြီးရှိရဲ။ချင်းရင်ရတယ်။ငွေရကုန်းကငွေတွေကကိုင်းလို့မရ။ထိရနေရှားတယ်မို့လား။သူတို့သဘောမတူပဲယူရင်သာရတာပါ။သူတို့သဘောတူပြီးပေးမရပါဘူး။ဒီလိုပြောရကြောင်းစိတ်ဝင်စားသွားနေတယ်။ဒါကြောင့်နင်းနွဲ့နေတူငွေရကုန်းကိုသွားကြလေတယ်။ညောင်ပိုင်းချိန်ရောက်တော့အဲ့ဒီကုန်းကိုရောက်သွားပြီ။ငွေရကုန်းမှာစောင့်နေကြတဲ့ညီမသုံးဘော်တို့နဲ့တွေ့ရတယ်။သူတို့ညီမတောင်းမှာညာဖွေညာသွေးညာလေးတို့ဖြစ်ကြတယ်။နင်တို့ဘာလာလောက်တာလဲ။ "तू ကနင်တို့ဆီကငွေချေးချင်လို့လာတာ။နင်းနေရပြောလိုက်တယ်။နင်နဲ့ပတ်သက်နေရပဲလိုချင်တော့ချီးယူလို့ရပါတယ်။ဒါပေမဲ့ဒီတိုင်းတော့မရဘူး။ဘယ်လိုလုပ်ရမလဲ။ငွေယူရင်ထိုက်တန်တဲ့အပေါင်ပစ္စည်းတစ်ခုတော့သတ်မှတ်ပေးထားရတယ်။ဒီလိုပြောလိုက်ရင်ဘာလို့ယူမှာလဲ။ဘာလို့ထားပြရမှာလဲ။ယူတဲ့လူရဲ့အသက်ဒီကကြာတော့ကြောင့်နီမာပဲခေါင်းနှစ်ပန်းကြည့်သွားလိမ့်တယ်။နင်းနွယ်ရလည်းဘာမှထမပြောတော့ပါဘူး။ပရလောကမှာလူလောကနဲ့မတူပါဘူး။ဘယ်ကိစ္စမဆိုမာယာပရိယမရှိပါဘူး။ဥပဒေမြင်လည်းမရှိပါဘူး။တူဦးနဲ့တူဦးအားနာပေးလိုက်ရောချင်းထောက်ထားဆန္ဒခြင်းမရှိပဲ။ပေးစရာရှိရင်ပေးပြီးယူစရာရှိရင်လည်းယူကြခြင်းသာဖြစ်တယ်။ဒါကြောင့်ငွေရကုန်းမှာရှိတဲ့ညီမသုံးဖော်ထမငွေမျိုးဖြစ်တော့ပါဘူး။နင်းတို့ဆီကငွေမျိုးယူလား။မယူတော့ပါဘူး။အလုံးလုံးတယ်ဆိုတာအရှုံးမြဲကြိုးပြီးတွက်လို့မရဘူး။တော်ရဲမှာအလက်လုတ်တယ်ဆိုတာပိုပြီးဆိုးတယ်။တော်မီတောင်တာမြေပြူတာလေမုန်တိုင်းတိုက်လို့ပြက်စီးရမိသွေးကိုဆောက်ပြီးမှတစ်ပင်လဲကြလို့ပြက်စီးသွားရင်လည်းဘာမှတတ်နိုင်မှာမဟုတ်။နင်းနဲ့ရတော့ကြည်နေရဲ့။တဘာဝပေးကြောင်ဖို့ပြက်သွားရင်ငါမှဘာမှမတတ်နိုင်ဘူး။သူ့ဆရာယူထားတဲ့ငွေမပေးနိုင်ရင်ငါသေးရလိမ့်မယ်။အလုံးလုတ်ရတာစိတ်မဖြောင့်တဲ့အလုပ်မျိုးတော့ငါမလုပ်ချင်ပါဘူး။နီမောင်စကားကြတော့နင်းနွယ်ကအတော်ကြောင်စဉ်းစားနေတယ်။နင်းလုတ်ချင်တယ်ဆိုရင်တော့ငွေရဖို့နောက်တနေရာရှိသေးတယ်။ဘယ်နေရာလဲ။တမိန်ထိုးရွာမှာငါနေခဲ့တဲ့အိမ်နေရာရှိတယ်။အင်းကတော့ပျော်ပြတ်နေပြီခြံဝင်းကတော့ရှိနေသေးတယ်အဲ့ဒီခြံဝင်းတောင်မှာရှိရဲဗတော့ပင်ကြီးရဲ့ခြေအင်းမှာငါမိပါရီဟောထားတဲ့အိုးကြီးတစ်လုံးရှိတယ်အဲ့ဒါကိုနင်းဖော်ပြီးတော့အရင်နေ့လောက်ပါဒီစကားကြတော့အများစွာစိတ်ဝင်စားသွားတယ်ဒါပေမဲ့အဲ့ဒီကိုသွားရင်နင်းတို့ကြီးမသွားနဲ့ဆရာတယောက်ပါခေါ်သွားပါဘာဖြစ်လို့လဲငွေဦးမြုပ်ထားတဲ့တပင်မှာပရလောကသားတွေအများကြီးရှိတယ်နင်းတို့ငွေဦးကိုတူးယူရင်အနှောက်အယှက်ပေးကြလိမ့်မယ်ဒီလိုပြောဆိုပြီးနင်းနယ်ကပျောက်သွားလိမ့်တယ်နေမောင်ကစောထင်းနဲ့ငမင်းအောင်တို့နှစ်ယောက်ကိုအဲ့ရမှာနှုတ်ပြီးဒီချောင်းကိုပြပြလိုက်တယ်သူပြောတဲ့အတိုင်းသာမှန်တယ်ဆိုတော့ငါတို့တို့အဆင်ပြေပြီပေါ့မုံမချခင်အလုံးစားနိုင်ပြီပေါ့ငမင်းအောင်ကဝမ်းသာအားရပြောတယ်စောထီကတော့တစောတစ်ခုကိုစဉ်းစားနေရမှာငါထင်းတဲ့အတိုင်းပဲနှင်းနယ်ဆိုတဲ့နာမည်ကိုကြားကြရကြားဘူးတဲ့ထင်နေရတကယ်ပဲသူကတမိန်ထောရွာနှင်းနယ်ပဲကိုဒီလိုရရွနေတယ်မင်းကသူ့ချောင်းသိလို့လားသိတော့မသိပါဘူးလူကြီးကြီးပြောတဲ့ကြားရတာတော့မကောင်းဘောကွာဒါရီနောက်မှပြောကြတာပေါ့ဒါထက်ငါတို့သွားရင်ဘသူ့ကိုခေါ်သွားမလဲကျောင်းကကပိယာရဲ့ဥပန်ကောင်ပဲအကျိုးချောင်းပြောပြပြီးခေါ်သွားရင်ကောင်းမယ်ဒီလိုသုံးယောက်သားပြောဆိုတိုင်ပင်နေကြတယ်တမိန်ထောရွာမှာနီမောင်တို့နေတဲ့မုံမခောက်ရွာမှာသွားရင်နှစ်ရွာသုံးရွာခန့်လျှောက်ပြီးမှရောက်နိုင်တယ်ရွာချင်းဆက်နေရဆိုပေမဲ့လည်းကြားမှာလဲခွက်တွေဥယျာဉ်ချက်နေနဲ့တက်တော်များချားနေရကြောင်းသွားမယ်ဆိုရင်အချိန်ပေးရတယ်တချို့တောင်ကုန်းနေချားနေရလည်းရှိတယ်နီမောင်တို့ရွာမှာထွက်တော့လေးရဖြစ်တယ်။ရွာကျောင်းမှာနေတဲ့ကပိယာစီဥပန်ကောင်ပါဝင်ခေါ်လာခြင်းဖြစ်တယ်။ဥပန်ကောင်ကအသက်50ကျော်ရွယ်ခန့်ရှိတယ်။အသားညညိုနဲ့ကရုံးပြောင်အောင်တုံးထတဲ့တစ်ခေါက်ဆိုးထားတဲ့အညိုရောင်အင်ကြီးပစိုးတို့ကိုဝတ်ဆင်လေးရှိပြီးပတိတကုန်းကိုလည်းပင်မှာဆွဲထားလေးတယ်။မဖိတ်ရင်နဲ့ကွန်းကြိုက်သူဖြစ်ပြီးဗစက်ထဲမှာကွန်းကိုတမျိုးမျိုးဝါနေလေးရှိတယ်။ဥပန်ကောင်ကဆေးဝါးအစီရင်တွေကိုအတော်ပင်ကျွမ်းကျင်သူဖြစ်တယ်။နှင်းရွယ်ကမှားလိုက်တာကြောင့်တမိထောရွာကိုသွားလိုက်တဲ့အခါဥပန်ကောင်ကိုပါခေါ်သွားခြင်းဖြစ်တယ်။ဥပန်ကောင်ကနီမောင်တို့ကိုတူသားလိုမျိုးခင်မင်းနေ။နီမောင်တို့တော်ကိုသွားရင်ဆေးပင်ဆေးမြစ်တို့ကိုလိုချင်မှလေးရှိတယ်။ဒါကြောင့်အခုလိုသွားရကိုကြီးတောင်းတဲ့အခါမဆိုင်မတွလိုက်လာခြင်းနဲ့ဖြစ်တယ်။လေးယောက်သားနားလိုက်သွားလိုက်နဲ့သွားလာကြရ။နေဝင်ခါနေချိန်ရောက်တော့တမိန်တော်ရွာကိုရောက်သွားကြတယ်။တမိန်တော်ရွာမှာရိုးမတောင်းချိန်မှတည်ထားတဲ့ရွာတွေထဲမှာအတန်အသင့်အင်းစေးများပြီးစီကားတဲ့ရွာကြီးတွေဖြစ်တယ်။အ
Eddie in your door, new engine yapi pitazo, Toya Yashi and Yamama, among your yantans happy navy pity. Eddie, you are your daughter, you are dear Lucy Diago, Mimi and Tiare. Dima pa, Nenorea, Penya Mavali. Eddie Lucia and Author and we are unity, eh? Now you know I pay Yaka Lazali. Tinorua, oh Yakaba, Mumaka, you are your damaza de wow. Nenu and Rune, that's it, worry. Nimanga's gago, Saint Pian Pio like day. Throw me that to our room, she jarrow. သူအိမ်ကြီးကတော့ရှိကြသေးလားပါအိမ်ဝိုင်းကြီးကတော့ရှိသေးတယ်အိမ်ကတော့နေထိုင်မဲ့သူမရှိလို့တော်လေးပြက်စီးနေလောက်ပြီကျွန်တော်တို့အဲ့ဒီနေရာကိုသွားကြတော့တဆိတ်လောက်လမ်းညွှန်ပေးပါပါမဝေးတော့ပါဘူးဒီလမ်းတိုင်းသွားလို့ရွာဆုံးတွေ့ရနေတွေ့ရချမ်းဝိုင်းကသူတို့နေသွားတဲ့ချမ်းဝိုင်းပဲတခုတော့ရှိရဲ့အဲ့ဒီမှာတော့ညအိမ်ညနေနေဖို့မသိအောင်ဘာလို့လဲပါနည်းနည်းတော့ကြမ်းနေဒီတော့ညအိမ်
နေရာရောက်တော့လူသူမရှိတဲ့အိမ်ပြည့်စည်တလုံးနဲ့တစ်ပင်စည်းများအုံမူထားတဲ့ခြံဝင်းကျဲကျိုးတွေ့ရတယ်။ဒီဆံပဲဖြစ်မယ်ထင်တယ်။ခြံဝင်းတွေမှာရောခြံစည်းရိုးတွေမှာပါနွေပင်များကရက်ပတ်ဖုံးအုပ်နေရကြအောင်အတွင်းကိုမမြင်ရပါဘူး။အဲ့ဒီနောက်မှာတော့ရိုင်းနေနေတဲ့ခြံတကားကိုတွန်းပြီးအတွင်းကိုဝင်လာကြတယ်။အကျွဲမှာလေခြုံနယ်ပိတ်ပေါင်းများကဖုံနေတယ်။တခြားအန်ဒီယားထက်မွေးအန်ဒီယားစိုးရင်ရတဲ့နေရာမျိုးဖြစ်တယ်။ခြံဝင်းအလဲမှာအိမ်ပြည့်ကြီးတစ်လုံးရှိတယ်။ပြင်ကပြင်ကင်းနဲ့တက်ကဲပြင်များမူထားခဲ့ဟန်ရှိပေမဲ့လေအမိုးကတော့မရှိတော့ပါဘူး။ကျွန်းသက်များအသုံးပြုပြီးစောက်ထားတာကြောင့်သာအမိုးမရှိတော့ပေမဲ့လေမဆွေးမမြေ့တက်နေခြင်းဖြစ်တယ်။ခြံဝင်းတွင်မှာဂန်းကော်ပင်ခရေပင်တရက်ပင်ပိနှက်ပင်အစားရှိတဲ့သစ်ပင်ကြီးများရှိတယ်။လူသူမရှိတဲ့နေရာဖြစ်တာကြောင့်သစ်ပင်များပေါ်မှာအိတ်တန်းတက်နေတဲ့ပြိုင်းများနဲ့တခြားငှက်များရှိတယ်။အိတ်တန်းတက်ခန်းဒီအော်မီတန်းများကတစ်ချက်လုံးစုညံလျက်ရှိတယ်။ဒီမောင်တို့လေးအောင်လုံးလည်းအိမ်အောက်ထပ်ကိုဝင်ပေးနာကြတယ်။သူတို့မှာရေနံစီနဲ့ထုံရတဲ့မီးအိမ်တစ်လုံးပါလာတာကြောင့်မီးထုံထားလိုက်တယ်။ဒီမောင်စိတ်ထဲမှာတော့အဲ့ဒီအိမ်မှာသူတို့အကူအညီပေးနေတဲ့နှင်းတွေအိမ်မက်တည်တဲ့အခါစိတ်မကောင်းဖြစ်ရတယ်။မီးထုံထားပြီးထိုင်နာနေကြစဉ်ခြံထဲကိုလူနှစ်ယောက်ဝင်လာတယ်။တနေ့မှပြန်လာကြစဉ်ခြံဝင်ထဲမှာမီးရောင်မြင်လာကြောင်းဝင်လာခြင်းဖြစ်တယ်။ခင်ဗျားတို့ရွေးရလာကြတဲ့ဧည့်သည်လား။ဟုတ်ပါတယ်။တိုက်တူးကိုလာကြပြန်ပြီထင်ပါရဲ့။တခုတော့ကြိုးပြောပြစီ။ဒီမှာတိုက်တူးရဲ့သူတိုင်းတင်ကြရတာများတယ်။ခင်ဗျားတို့ကဒီရွာလား။ဘလို့တရားလဲပြောပါအောင်ဗျ။အရင်နေသွားတဲ့လူတွေကဒီခြံထဲမှာရွှေတွေငွေတွေမြုပ်ထားရလို့တည်င်းကြမိရပဲဒီပစ္စည်းတွေကိုလိုချင်လို့ဝန်ဆောင်ရတဲ့လူတိုင်းသိရပဲခမရောလည်းပစ္စည်းရှာဖို့ဆိုတော့တတိထားကြရင်ပိုကောင်းမယ်ဒီလိုပြောဆိုသတိပေးကပြန်ထွက်သွားကြတယ်သူကဘလို့မှားလိုက်လဲအဲ့အနောက်ကဗဒောက်ပင်ကြီးအောက်ခြေမှာရွှေငွေထည့်ထားတဲ့အိုတလုံးမြုပ်ထားတယ်လို့တိတ်တိတ်ဆဆပြောလိုက်တယ်ဒါပေမဲ့ချက်ချင်းတူးလို့မဖြစ်သေးဘူးတက်ဆိုင်ရာအဆောင်တွေကိုမြင်းမြန်းကြည့်အောင်မယ်နှစ်ကာလကြာသွားရင်မြေမှာမြုပ်ထားတဲ့ပစ္စည်းကနေရာရွှေ့သွားတတ်တယ်ဘာကြောင့်ရွှေ့ရလဲပါတိုက်ဆောင်နေဘုံမစိုးရုပ်ကစိုးတွေကနေရာရွှေ့ကြတာများတယ်။ဒါကြောင့်အဥ္စာပစ္စည်းမြုပ်ထားရဆိုပေမဲ့ရှောင်းလို့မတွေ့ကြတာပဲ။ဥပန်ကောင်းကသူ့လွယ်လာတဲ့လွယ်ကြီးတွေမှာဟောင်းနှဲနေပြီဖြစ်တဲ့စောင်းတအုပ်ကိုထုတ်ပြီးကြည့်နေတယ်။ဥပန်ကောင်းကတော့မီးအိမ်ကိုရှေ့မှာချပြီးစမ်းစာကိုကြည့်နေတယ်။ပြီးတော့ခဲနဲ့နဲ့ဆောင်ရွက်ထုတ်ပြီးတွက်ချက်နေတယ်။ဒီမောင်တို့၃ယောက်ကတော့အနားမှာသာထိုင်ပြီးကြည့်နေကြတယ်။အချိန်ကလည်းညောင်ပိုင်းချိန်ကျော်လာပြီဖြစ်တာကြောင့်ခြံဝင်းတစ်ခုလုံးမဲမောင်းနေတယ်။အဲ့ဒီခိုင်မှာပဲခြံပေါင်းမှာလူနှစ်ယောက်ဝင်လာကြပြန်တယ်။သူတို့မှာမီးအိမ်တစ်လုံးပါလာတဲ့ပြင်သူရင်းပေါက်ပြားတို့ပါလာကြတယ်။သူတို့နှစ်ယောက်ကအိမ်အနီးမှာဖြတ်လျှောက်သွားကြပေမဲ့လေအိမ်အောက်မှာထိုင်နေကြတဲ့ဒီမောင်တို့၄ယောက်ကိုတော့မြင်တွေ့ဟန်မတွေ့ကြပါဘူး။ဥပန်ကောင်းကတော့သဘောပေါက်တာကြောင့်အတန်မထွက်ကြရဲ့လက်ဟန်ချေရတဲ့တတိပေးလိုက်တယ်။အိမ်နှပေးမှာဖြတ်လျှောက်သွားတဲ့လူနှစ်ယောက်ကအိမ်အနောက်ဘက်ကိုလျှောက်သွားကြတယ်။အိမ်အနောက်ဘက်ခြံတောင်းမှာတော့ကြီးမားတဲ့ပဒောက်ပင်ကြီးတစ်ပင်ရှိတယ်။အဲ့ဒီသစ်ပင်အောင်လျှောက်တော့တယောက်ကမီးအိမ်ပြပေးပြီးတယောက်ကသစ်ပင်ချေရကိုပေါက်တူးနဲ့ပေါက်နေတယ်။ဒီမြင်ကွင်းကြောင့်ဒီမောင်စိတ်ထဲမှာစိုးရိမ်သွားကြတယ်။အဖဟိုနှစ်ယောက်ကကျုပ်တို့ရင်လာတူးနေကြပါလား။ဘလို့လုံးလဲ။မစိုးရိမ်ပါနဲ့ကြည်တာနေပါ။ဟိုမှမြင်လား။သူပေါတူးတစ်ချက်ပေါက်လိုက်တိုင်းပဒောက်ပင်မှာရှိတဲ့တရေလားဘလူးလားမသိဘူးဇောက်ထိုးဆင်းလာနေပြီဒီလိုပြောကားကြောင့်နှမ်းကြည့်လိုက်တယ်ပဒောက်ပင်ကြီးမှာရှိတဲ့နေရာမှာသူတို့ရှိနေတဲ့နေရာနဲ့မဝေးလာပါဘူးကာထားတဲ့ပြင်ချက်များကတချို့ကွာကျနေပြီဖြစ်တာကြောင့်အပေါက်မှာလှမ်းမြင်နေရတယ်မိရင်ပြပေးသူကပြထားပြီးတယောက်ကပေါတူးတက်လက်တူရင်တက်လက်သုံးပြီးတူးဆွားနေတယ်သူကတစ်ချက်တူလိုက်တိုင်းသစ်ပင်ပေါ်မှာမမင့်တရံကြီးကဇောက်ထိုးအနေထားနဲ့ထစ်ထစ်ချင်းဆင်းလာတာကိုတော့သစ်ပင်အောက်ကလူနှစ်ယောက်မမြင်ကြပါဘူးထူကြတဲ့ချက်ကသူတို့ပေါတူးနဲ့တူးနေတဲ့တန်ကိုညဘက်တိတ်ဆိတ်နေတဲ့အချိန်မှပင်ဖြစ်ပေမဲ့လည်းမကြားရပါဘူးဘရောက်ပင်ပေါ်မှာမဲမဲကြီးထိုးဆက်နေရကိုတော့အောက်ကလူနှစ်ယောက်သိချင်ဟန်မတူပါဘူးကြည့်နေရင်မှပဲတစ်ပင်ပေါ်ကဆင်းလာတဲ့မဲမဲတရံကြီးကအောက်မှာတူးနေတဲ့သူတွေဘက်ကိုခုန်ဆင်းလာပြီးတက်ဖြတ်လိုက်တော့တယ်အာကဲစားပါအောင်သိပါပြီဒီလိုဆူဆူဝါးဝါးအော်တန်ကိုတော့ကြားလိုက်ရလိမ့်တယ်ကြံတယောက်ကလည်းအဲ့ဒီနေရာမှာထွက်ပြေးသွားလိမ့်တယ်တယောက်တော့သိပြီထင်တယ်ဘယ်လိုလုပ်မလဲပါ
။ငမေးအောင်အမေပေးမယ်လေ။ဥပန်ကောင်ကတော့အေးဆေးဆေးအမူအရာနဲ့သာကြိတ်နေတယ်။ပြီးမှပြောတယ်။ဒီနေရာမှာလူတွေဘလို့သေလဲဆိုတာသိအောင်ပြရဖြစ်မှာပါ။အခုတည်းကမဟုတ်ပါဘူး။မင်းတို့သတိမထားမိကြလို့ပါ။သူတို့သာလူတွေဆိုရင်ဆော့ဆော့ကဒီနားဖြတ်သွားကြတဲ့ကငါတို့ထိုင်နေတာတွေးကြမှာပေါ့ဒီလိုပြပြတော့မှသဘောပေါက်သွားတယ်အဲ့ဒီနောက်မှာတော့မင်းအိမ်ကိုယူပြီးဘရောက်ပင်ကြီးရှိရာကိုသွားကြလိမ့်တယ်အဲ့ဒီနေရာရောက်တော့ဘာမှမတွေ့ကြရပါဘူးနီမောင်တို့သုံးယောက်ကစိတ်မချတဲ့အမူအရာနဲ့ဘရောက်ပင်ဘော်ကြီးကိုမော့ကြည့်ရော်လဲဘာမှတူတူချာမတွေ့ရပါဘူးငါတို့တူးကြမယ်ဖြစ်ပါမလားပေါ့ဆော့ဆော့ကလူစင်းလိုက်ဘယ်လိုလုပ်မလဲသူဘလို့တက်တယ်ဆိုတော့ငါတို့မြေအောင်ပြပေးပြီးမှတော့သူတစ်ပင်ပေါ်ကဆင်းမလာနိုင်အောင်တားထားမှာပေါ့ဒီလိုပြောပြီးလွယ်ရည်ထဲမှာအသင်ပါလာတဲ့ပရိတ်ကျုံများကိုထုတ်ယူပြီးလန်လန်မြည်တဲ့လောက်နေရာတွေကိုရှစ်ပတ်ထားလိုက်တယ်။ပြီးမှပရောပင်ကြီးပက်လက်ကိုစုံဝိုင်းတရံနဲ့ပရိတ်ကျုံများဝန်းရံကတားစီလိုက်တယ်။အဲ့ဒီစီရှိရဲ့နေရာမှာတောင်လေးတောင်မှာဖျောင်းတိုင်မီကိုထုံညင်ရပြင်ဆင်နေစဉ်အမောင်ရှိတ်ထဲမှာလူနှစ်ယောက်ထွက်လာပြန်နေ။အသက်50ရွယ်လောက်ရှိတဲ့ယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်ဖြစ်တယ်။စီတာထားတဲ့နေရာရောက်တော့ရှေ့ဆက်မတူလို့ပဲရှက်လိုက်တယ်။အဲ့ဒီခါဥပန်ကောင်းကမေးလိုက်တယ်။ဒီကတက်ဆိုင်သူတွေများလား။ဟုတ်ပါတယ်။ကျုပ်တို့ကဒီချန်နဲ့အိမ်ကိုပိုင်ဆိုင်တဲ့သူတွေပဲ။ဒါထက်မိတ်ဆွေတွေကဘာလုပ်နေကြလဲ။ဒီမှာမြုပ်ထားတဲ့ငွေအိုးတူးယူမလို့။ဒီပစ္စည်းကကျုပ်တို့ပိုင်တဲ့ပစ္စည်းပဲ။ကျုပ်တို့ယူခွင့်မပေးရင်ယူလို့မရပါဘူး။အဲ့ဒီခါဥပန်ကောင်ကနေမောင်ကိုတစ်ချက်ကြည့်လိုက်တာကြောင့်အကျိုးကြောင့်ဝင်ပြောပြရတယ်။ကျုပ်တို့ကလောဘနဲ့အပိုင်ယူဖို့တူးကြမှုပေါ့။တင့်တော်တလောက်ပဲသုံးပြီးပြန်ဖို့ပေးမှာပါ။ဒီနေရာကိုလေနင်းနေရလှုပ်လိုက်လို့လာကြပါဒီလိုပြောတော့မှထွေထွေထူထူဘာမှထမ်းပြောတော့ပဲကြည်နေတယ်သူရောရှိသေးလားနဘေးမှာရန်နေရဲ့မိမရာမီရေရှိပါတယ်ကျွန်တော်တို့အလတ်လုပ်တဲ့နေရာမှာပဲရှိပါတယ်ဒီလိုဆိုမှတော့ယူသားခွင့်ပေးပါတယ်အချိန်တိုင်းသာဂရိတိုင်လှုပ်ပေးကြဖို့မမေ့ပါနဲ့ကျုပ်တို့ကိစ္စတွေပြီးရင်တော့ကောင်းမှုတွေလှုပ်ပေးပြီးအမျှတမ်းဝေပြောပါမယ်ကျုပ်တို့ထက်သူ့အတွက်သာလှုပ်ပေးကြပါကျုပ်သမီးလေးဘွားဆိုးရှာတယ်ငွေဦးမြုပ်ထားတဲ့နေရာမူလမြုပ်ထားတဲ့နေရာမှာမရှိတော့ပါဘူးကျုပ်တို့နေရာရွှေ့ထားလို့သူတို့ရှာပြီးမှမတွေ့တော့တာပါဘယ်နေရာရောက်နေပြီလဲဘရောက်ပင်ကြီးရဲ့အနာဆုဆုရက်ဝါးတရိုက်လောက်အကွာမှာတူပါအဲ့ဒီမှာရှိပါတယ်ဒီလိုပြောပြီးပြောက်သွားတယ်နေမောင်တို့လည်းပြောခဲ့တဲ့အတိုင်းရှောက်ဖွေးတူးဖို့ကြရာမြောက်နှံထားတဲ့အိုးကြီးတစ်လုံးကိုရကြတယ်အဲ့ဒီနေရာမှာပဲဖွင့်ကြည့်တော့ငွေဒင်းကားများနဲ့လောဘယတနာများကိုတွေ့ရတယ်အဲ့ဒီနေရာမှာပြန်ထွက်ခါနေတော့ဟူပန်ကောင်ကပဒောက်ပင်မှာရွှေ့ပတ်ထားတဲ့ပရိတ်ကျုံးများကိုရက်တိုင်းထားတဲ့ကျုံးများအလုံးပြန်သိမ်းယူခဲ့တယ်။နှင်းနဲ့အကူအညီပေးရာကြောင့်မိသွေးဖို့တဲဖို့အတွက်ရင်းနှီးရတဲ့အခါမှာတော့လိုင်စင်ရဖို့အတွက်တစ်တော့ကိုယ်စားလှယ်ထံသွားရတယ်။အမှန်တော့ဒီလိုင်စင်မျိုးကိုတစ်တော့ရုံးနေကသာတစ်တော့တစ်စိတ်ထုပေးပြီးထုတ်ပေးနိုင်ကြတယ်။အခုတော့တောင်ညူရွာမှာနေတဲ့ကျော်စံလှကတစ်တော့ကိုယ်စားလှယ်တောင်းဝင်ယူထားတာကြောင့်သူ့ထံကိုသွားရခြင်းဖြစ်တယ်။နေမောင်တို့သွားတော့ကျော်စံလှနဲ့တွေ့ရတယ်။ဘာကိစ္စရှိလို့လဲနေမောင်နီမောင်ကတခါတည်းရန်မိသွေးအိမ်များလာရောက်ရောင်းချတာကြောင့်ကျော်စန်းလာကမှတ်မိနေတယ်။မိသွေးပုံလိုက်စင်လို့ချင်းလို့ပါ။မင်းတို့အခုလည်းဖုန်နေကြပဲမဟုတ်လား။လိုက်စင်ရှိကြလို့လား။အခုလုံးမှာကຫນွေရောຫມူရောအလုံးလုံးနိုင်တဲ့မိသွေးပုံကြီးတက်มาပါ။ဒီစကားကြတော့အံ့ဩသွားဟန်ရှိတယ်။မိသွေးပုံတိုင်းအနည်းဆုံး300မကုန်မဲနဲ့မရှာနိုင်ဘူး။မင်းတို့မှာငွေရှိလို့လား။နီမောင်ကကောင်းချင်းပြတယ်။ရှိပါတယ်။ဒီလောက်ငွေရှိနေရတော့အန်တီအများရဲ့တော်တယ်မှာအလုံးလုံးမလို့လား။မြို့တက်ပြီးအယောင်းဝယ်လောက်ပါတော့လား။ကျော်စန်းလာကလေတန်းနဲ့ခနဲ့နေရာကြောင့်နေမောင်ကဘာမှမပြောတော့ဘူးကျော်စန်းလာကစလိတ်တလိတ်ကိုမိညီဖားပြီးမှဆက်ပြောတယ်မိသွေးပေါ်လိုက်စရာလွယ်တော့မလွယ်ဘူးကွာမြို့ရုံးမှာသွားပြီးရှောက်လာတရားမယ်နောက်ပြီးသူတို့ကိုသွားပြောရင်ဒီတိုင်းပြောလို့မရအောင်ပေးရကန်ရတာရှိတယ်နေမောင်ကဘာမှထမ်းပြောတော့ပဲအသိဉာဏ်လာတဲ့ငွေတင်းကငါးပြားကိုကျော်စန်းလာရှေ့ကိုချပေးလိုက်တယ်ကျော်စန်းလာကတန်းရတော့ဖြစ်သွားကငွေတင်းကများကိုကောက်ယူကြည့်နေတယ်ရှေ့တင်းကတွေပါလားမင်းတို့ဒီတင်းကတွေကိုဘယ်ရရလာကြလဲငွေရကုန်းကပါပါငွေရကုန်းကငွေရရင်ဒီလိုကိုင်းလို့သုံးလို့မှမရတာရပါလေသူတို့မပေးပဲယူရင်သာရတာပါသူတို့ပေးလို့ယူရင်မရပါဘူးစိတ်ဝင်စားကြပဲဘလို့ယူရလဲဆိုမပြောပြနိုင်ဘူးလားကျော်စံလာလေတန်ကပြောင်းစားပြူလာတယ်အခုပြောလို့တော့ဖြစ်သေးဘူးဒီเจ้าနေရလူသိခံလို့မကောင်းနောက်ကျရင်ဘလို့ယူရမယ်ဆိုတာပြောပြပါမယ်အခုလောလောဆယ်တော့လိုင်စင်ကိစ္စအဆင်ပြေအောင်သာလုပ်ပေးပါနေမောင်ကထပ်ပြောတော့ကျော်စံလာကစိတ်လေးဖွာရင်စဉ်းစားနေပြီးမှပြောတယ်မင်းတို့လိုချင်တဲ့ లై စီကိုငါလုပ်ပေးလို့ရပါတယ်။ဒါပေမဲ့အပေးယူတော့လုံမရမယ်။ဘယ်လိုအပေးယူမျိုးလဲ။မင်းတို့မိသွေးပေါ်ကထွက်တဲ့မိသွေးတွေကိုငါစီမှာပဲပေါက်စင်းနဲ့သွင်းရမယ်။တခြားသူတွေစီကိုမရောက်အောင်ဘယ်လိုလဲ။တခြားသူတွေကိုပေးတဲ့စေတိုင်းပေးမယ်ဆိုရင်တော့ရသည်မြမိသွေးတွေကိုဒီမှာပဲလာပို့ပေးပါမယ်။ကောင်းပြီလေ။ဒီလိုခရီးပင်းတော့ငါဘက်ကလည်းမင်းတို့လိုချင်တဲ့ကူညီပေးရမှာပေါ့။ဒီလိုပြောပြီးတတော်တစိတ်တုံးထုတ်ထားတဲ့ဆာရွက်အလုပ်ပေါ်မှာမိသွေးပေါ်လိုက်စင်ခဲ့ပြီးလက်မှတ်ထိုးကနေမောင်ကိုပေးလိုက်တယ်။နေမောင်တို့ပြန်ကနေတော့မိတယ်။ဒါထက်မင်းကမူမခရွာမှာနေရမဟုတ်လား။ဟုတ်ပါတယ်။မူမခရွာကမြဝင်းသူနဲ့ရင်းနှီးလား။မင်းနဲ့ရင်းနှီးရလို့တည်င်းစားမိလို့ပါ။သိအောင်ပဲသိရပါ။ရင်းနှီးမှုတော့မရှိပါဘူး။ဒါထက်နေမောင်ငွေရကုန်းမှာငွေချင်းယူလို့ရတယ်ဆိုတာအမှန်ပဲလား။နေမောင်ကကောင်းညှိပြလိုက်တယ်။ငါလည်းချိန်ချင်တယ်။မင်းကူညီပေးနိုင်မလား။
ဒါတော့သူတို့သဘောပဲကျွန်တော်တို့မိသွေးဖို့ပြီးတော့ခမလာစေအောင်မယ်မဟုတ်လားအဲ့ဒီလိုလာရင်လိုက်ဖို့ပေးပါမယ်မင်းတို့မိသွေးဖို့ကဘယ်ညမှာလုံးကြမှာလဲမိစာကုန်းမှာဟမ်ကြောစလာမှာမျိုးလုံးပြူသွားလေတယ်အဲ့ဒီညမှာလုံးလို့ရလားရပါတယ်ကျွန်တော်တို့အဲ့ဒီညရောက်ပြီးအလုံးလုံးနေရကြပြီဟိုဟိုဘာမှမတွေ့ရဘူးလားတရက်တစ်ပတ်တွေတော့ရှိပုံရပါတယ်အမျိုးသမီးတယောက်ရောမတွေ့ဘူးလားနီမောင်ကစိတ်မဝင်စားတဲ့အမူအရာမျိုးနဲ့ခေါင်းခါပြလိုက်တယ်။အဲ့ဒီနောက်ပြန်ထွက်လာကြတယ်။မိသွေးဖို့ဖို့မိသွေးဖို့တိဆောက်ဖို့လိုက်စင်ကိုရှာပြီးရတဲ့နောက်မှာတော့မိသွေးဖို့တိဆောက်တဲ့အလုပ်ကိုစတင်လုပ်ကြတယ်။ဒီလိုမိသွေးဖို့တဲတဲ့အခါကျွမ်းကျင်တဲ့အလုပ်သမားတွေကိုခေါ်ယူအသုံးပြုရတယ်။တချို့ကလည်းမိစာကုန်းပတ်လိုက်ပြီးအလုပ်လုပ်မလို့ကြပါဘူး။တချို့ကလည်းငွေပိုးပေးပြီးခေါ်မှအရေးစုံမေးလိုက်လာကြတယ်။အလုပ်လုပ်နေတဲ့ရက်တွေမှာတော့တော်ရဲမှာပဲတဲရီထိုးနေကြတယ်။တော်တဲမှာအလုပ်လုပ်နေတဲ့ရက်တွေမှာတော့ဘယ်နောက်ရှာမှမတွေ့ရပါဘူး။အဲ့ဒီအခါမှာစိတ်ဖြဖြောင်းနဲ့လုံခြုံနိုင်ကြတယ်။တချို့ကလည်းအလုံနာတဲ့ရက်တွေမှာရောက်တဲ့ရရပြောဆိုကြတယ်။မိသွေးကိုတဲရဲလူတွေကဘလို့ကြောင့်များဒီနေရာမှာရွေးပြီးဖိုတယ်ကြလည်းမသိပါဘူး။ဒီနေရာကြီးကျန်းနေဆိုတာမသိကြလို့ထင်ပါရဲ့။တော်ကြငွေကုန်ကြေးကြခံပြီးဖိုတယ်ပြီးမှလုံးလုံးမရင်တော့အခက်ပဲ။သူတို့မသိလို့လာလောက်တာဖြစ်မှာပါ။ဒါပေမဲ့အခုလာလောက်တဲ့ရက်တွေမှာဘာမှအနှောက်အယှက်မတွေ့ရတဲ့လို့ကတော့ထူးခြားတယ်လို့ပဲအလုပ်သမားတွေကလည်းလိုက်လာကစားကကြောက်လန့်နေကြပေမဲ့လည်းတော်ရဲရောက်ပြီးရက်တန်ကြတဲ့အထိဘာအနှောက်အယှက်မှမတွေ့ရတဲ့အခါမှာစိတ်ချလက်ချလုံခြုံနိုင်ကြတယ်။နီမောင်ကတော့မကြခဏရွာကိုပြန်လင်းရှိတယ်။ရွာပြန်ရောက်တော့ယင်မေကပြောတယ်။တနေ့ကမမမြောင်ဝင်းသူနဲ့တွေ့သေးရဲ့။ "तू ကအခုပြန်လာရင်သူတို့အိမ်ပဲလာခဲ့ပါလို့မှားလိုက်သေးရဲ့။""အေးအေးအလုပ်ပြီးတော့မှသွားလိုက်မယ်"ဒီလိုပြောပြီးနေ့လယ်ပတ်ရောက်တော့မှသွားလိမ့်မယ်။အိမ်ရောက်တော့မြောင်ဝင်းသူနဲ့တွေ့ရတယ်။ဥွှေတဲ့နဲ့တော်မင်းခင်ကိုတော့မတွေ့ရပါဘူး။နီးမောင်နင်းပြန်လာပြီလား။ရင်မင်းနဲ့တွေ့လို့တော့ငါမှားခဲ့သေးရဲ့။ကိစ္စရှိလို့လား။နင်းကိုမေးစရာရှိလို့ပါ။နင်းတော်ရဲမှာမိသွေးပို့တင်နေပြီလို့ရင်မင်းကပြောတယ်။ဟုတ်ပါတယ်။နင်းငွေဘလို့အဆင်ပြေသွားတာလဲ။နီးမောင်ကအတန်းကြောင်စဉ်းစားနေပြီးမှအမှန်ပြောတယ်မပြောတဲ့နဲ့စကားလွှဲပြောလိုက်တယ်။တနည်းအားငွေရလို့အဆင်ပြေသွားတာပါ။နင်းကိုညီတောင်းတော့အကူညီမပေးနိုင်လိုက်တော့ငါဖေကစိတ်မကောင်းဖြစ်နေပုံရတယ်။ငါ့ကိုမကြခဏပြောနေရဲ့။ငါသာကိုအတွက်နဲ့အခုလိုစိတ်နှောက်ယှက်ဖြစ်နေရတော့အားနာအောင်ပါ။နောက်ပြီးနေတို့လည်းတက်နိုင်သလားကိုညီပေးခဲ့ကြပဲ။ဒီအတွက်ငါကျေးဇူးတင်ရမှာပါ။နီမောင်ကစိတ်တွင်းမှာရှိတဲ့အတိုင်းပြောလိုက်မှညာဝင်းသူမှအတန်အသင့်စိတ်သက်သာရရှာသွားဟန်ရှိလေတယ်။ဒါထက်နေတို့အလွတ်လုံနေနေရအတော်ကျန်းနေပြောတယ်။နောက်ပြီးနေတို့နေရဲ့ဘိုးတဲပြက်ကြီးကလည်းတရေချောက်တယ်လို့ပြောတတ်ကြတယ်။နေတို့တရေချောက်မခံရအောင်လား။တရေတစ်စီကတော့နေရာတိုင်းမှာရှိရပေါ့။သူတို့နဲ့အဆင်ပြေဘယ်နေရာမှာပဲဖြစ်ဖြစ်နေလို့ရတယ်။ရန်သူလူနေရင်တော့ဘယ်နေရာမှအဆင်ပြေဘူး။နောက်ပြီးရွာအလုတ်သွားလုတဲ့လူတွေကပြောတယ်ကြတယ်။ဘာရင်းများပြောလဲ။နင်းတို့သုံးယောက်နေရဲ့ဗိုလ်တဲပြက်ကြီးမှာညာဘက်ဆိုရင်မိမတယောက်သွားလာနေအောင်တွေ့ရတယ်တဲ့။အဲ့ဒါဘာလို့လဲ။ဒီလိုမေးရကြောင်းနီမမပြောရခက်မပြောရခက်ဖြစ်သွားတယ်။မပြောပြရင်လေညာဝင်းသူအထင်လဲသွားမှာကိုစိတ်ထဲမှာစိုးရိမ်မိတယ်။ပြောလိုက်ပြရင်လေတခြားသူတွေတီးသွားမှာစိုးရိမ်မိတယ်။နီမောင်ကဘာမှပြန်မပြောရကြောင်းညာဝင်းသူကထပ်ပြီးပြောပြနေ။တချို့ကတော့နင်းတို့သုံးယောက်ထဲကတယောက်ယောက်မိမရနေပြီလို့ထင်နေကြတယ်။မဟုတ်ပါဘူး။ငါဒီကြောင်းတွေကိုဘယ်သူမှမပြောဘူး။ဒါပေမဲ့နင့်ကိုတော့တမျိုးထင်ပါဆိုလို့ပြောပြပါမယ်။နီမောင်ကနှင်းနွယ်နဲ့ပတ်သက်တဲ့အကြောင်းတွေကိုပြန်ပြောပြလိုက်ရာညောင်ဝင်းသူမှပါဆက်အဟောင်းသားဖြစ်သွားတယ်။လွန်ခဲ့တဲ့၄-၅နှစ်လောက်ကတော့သမိန်ထိုးရွာမနှင်းနွယ်ဆိုတဲ့အမျိုးသမီးတယောက်ကြောင့်ကြားခဲ့ဘူးတယ်။နောက်တော့တေးသွားတယ်လို့သတင်းကြားတယ်။ "तू ကအဲ့ဒီမှာရောက်နေရလား"ဟင်။ဟုတ်တယ်။မကျွတ်မလွတ်သေးတဲ့ဘဝမှာပဲရှိနေသေးတယ်။ "तू နဲ့အဆင်ပြေပြီးခွင့်ပေးလို့ဗိုလ်တဲပြက်ကြီးမှနေပြီးအဲ့ဒီညမှာအလုပ်လုပ်နိုင်ကြတာ။ကြားရတာတနာကြပဲ။ဒီကြောင်းနေတော့ဘယ်သူမှပြန်ပြောပါနဲ့ဟာသူ့ကိုအနှောက်ယှက်ပလာပေးကြမှာစို့လို့မပြောပါဘူးအခုလို့တေးရတော့ညောင်ဝင်းသူကဘာမှဆက်မပြောပါဘူးဘသူတွေကဘာပဲပြောပြောဘလို့ပဲထစ်ထင်အရင်ကြည့်ပါဦးနင်းအထင်မလွဲရင်သာပြီးရပဲဟမ်ဘာဖြစ်လို့လဲအမှန်ပြောရင်ငါဟိုးရင်ကလေးကနင်းကိုစိတ်ဝင်စားနေတာငါ့ရည်မှန်ချက်တွေပြေးလာရင်တနေ့ကျရင်ဖွင့်ပြောမလို့စိတ်ကူးထားတာညစကားကလည်းငါတော့စိတ်ဝင်စားရင်အစင်မပြေရင်မပြောတော့ဆိုတဲ့ပေါ်လားမှန်တယ်နင်းကြတဲ့ဘွားမျိုးတော့နင်းကိုမခေါ်ချင်ဘူးငါ့ကိုဂုံပကာတနာမတ်တဲ့သူလို့ထင်နေရလားဒီလိုတော့မထင်ပါဘူးကိုချစ်တဲ့သူတော့စင်ရဲရဲ့ဘွားမျိုးနဲ့မရှိစေချင်ငါနင့်ကိုတကယ်ချစ်နေရပါငါမြတ်တာကိုလက်ခံပေးနိုင်တင်းတောင်းတင်းတဲ့ဘွားမျိုးရှောက်အောင်ငါကြိုးစားပါမယ်နင်ကဖွင့်ပြောလာတော့လဲငါဘက်ကစဉ်းစားပေးပါမယ်ဒါပေမဲ့ငါတော့နေတော့အန်တီအမြားရဲ့အလိုမျိုးတွေမလုပ်စေချင်ဒီလိုတွေလည်းကြာကြာမလုပ်ပါဘူးငါသူ့အတွက်အကူအညီပေးရမယ့်ကိစ္စလေးတစ်ခုရှိသေးရဲ့ပြီးတော့ရင်တော့ဒီထက်ပိုကောင်းတဲ့အလုပ်တစ်ခုပြောင်းဖို့စဉ်းစားထားပါတယ်နင်တခါပြောသလိုမြို့ပြောင်းပြီးအလုပ်လုပ်တော့မှာလားဟုတ်တယ်ဒါပေမဲ့တနေ့နှစ်နှစ်တော့ကြောင်းမယ်ထင်ပါတယ်ဒီတော့တွင်တော့နေ့စရာအဖြစ်တကူသိချင်ပါတယ်နေ့ပေါ်မှာငါဘလို့စေတနာထားရဲဆိုတာမရှိမိသေးဘူးလားသိတော့သိပါတယ်ဒါပေမဲ့နင်ပြောတာကိုနားထောင်ရပြီးမှသိကြမှာပေါ့ညီမစကားကြောင့်ညောင်ဝင်းသူမျက်နှာပေါ်မှာအပြင်းရင်ကလေးများနဲ့ရှက်တန်းသွားတယ်ဒါဆိုရင်လည်းနင်နောက်တစ်ခါရွှေပြန်လာတော့မှပဲအဖြစ်တကူပြီးတော့မယ်ဘာပဲဖြစ်ဖြစ်ပေါ့ငါပြောတာကိုတခါတည်း
ညင်ပဲ့တာမခံရသေးဘူးဆိုတော့ညှော်လင့်ချက်တဝက်လောက်ရှိသေးရဲ့လို့ပဲသဘောထားပါမယ်။ဒီလိုပြောပြီးနီမောင်ကနေရာကနေထားလိုက်တယ်။ငါတလုံးဟာတောင်ကျွော်ရွာကိုရောက်ခဲ့တယ်။ကျော်ဇာလနဲ့တူရောသူကနေကြောင်မင်းကြီးရဲ့ငါစိတ်မဝင်စားပါဘူး။ဘာပဲဖြစ်ဖြစ်သူကလူလဲဆိုတော့နေမျိုးစုံနဲ့တုံးပြီးကြံစီတတ်တယ်။နင်တတိထားနေပါ။နင်ကသူ့ကိုစိတ်မချလို့လား။ဟုတ်တယ်။သူ့ကြောင့်သိတန်တယ်လို့သိရင်သူ့လူချင်းသာဆိုရင်မရရအောင်ယူတတ်တယ်။သူ့ကိုကြည့်ရတာနင့်ကိုအတော်စိတ်ဝင်စားနေပုံရတယ်။သူစိတ်ဝင်စားလဲငါကြီးမဆိုင်ပါဘူး။ငါ့ရဲ့ဘက်ထဲမှာရည်ရွယ်ထားတာရှိနေမှာတော့ဘလို့နီးနေမှလက်မခံပေးနိုင်ပါဘူး။ဟင်။ဒီစကားကငါ့ကိုအဖြေပေးရလား။ဒီလောက်ပြောနေရတော့မစင်စားမိသေးဘူးလား။အခုမှပဲစိတ်အေးရတော့ညောင်ဝင်းသူရဲ့ငါဝမ်းသာလိုက်တာ။ဒီလိုကတုံကေနဲ့ပြပြောလိုက်တဲ့ညောင်ဝင်းသူကတော့နီမောင်မျက်နှာကိုကြည့်ပြီးပြောနေတယ်။ညောင်ဝင်းသူ၊နေငါမြင့်တော်ကိုလက်ခံပေးရအတွက်ကျေးဇူးတင်ပါတယ်။ငါစူးစမ်းနေရပွားခီအတွက်နောက်ကနေဖြည့်ချပေးရခွန်အားတစ်ခုလိုပဲ။ငါနင့်ကိုပိုက်ဆိုင်ခွင့်ရအောင်အများဆုံးစူးစမ်းပါမယ်။ဒီလိုပြောပြီးနီမောင်ကပြန်ထွက်သွားလေတော့တယ်။သူတို့ထွက်သွားပြီးမရှိမနှောင်းမှာပဲဥရွှေတင်းနဲ့ဒေါ်မီခင်တို့ပြန်ရောက်လာတယ်။ဒေါ်မီခင်ကတော့နီမောင်ကိုမြင်လိုက်တာကြောင့်ဒေါသဖြစ်နေတယ်။ဒီဟာတွေကလေကိုစင်ကိုတန်ကိုပေါအောင်မှမသိပဲဒီဘက်ချောင်းပေါအောင်လာနေတော့တာပဲ။အိမ်မှာရှိရဲ့မင်းကလေးကလေကိုနဲ့အဆင်တန်မတူမှန်းမသိတူမှန်းမသိလက်ခံပြီးတွေ့နေတော့တာပဲ။ဒေါ်မီခင်ကလက်ထဲမှာပတိကိုမချသေးပဲပြောနေတယ်။နေပါဦးမမေခင်ရဲ့မင်းပြောတဲ့အဆင်တန်တွေကဘာတွေများလဲ။မင်းထေတဲ့ညီမောင်ကလည်းအရင်လိုမဟုတ်တော့ပါဘူးမိသွေးကိုပိုင်ရှင်တယောက်ဖြစ်နေမှာပဲသူတို့ကဘယ်ရပတ်ဆိုင်ရလာလို့မိသွေးကိုတည်နိုင်အောင်ရှိလာနိုင်တာလဲမင်းကလည်းလူတွေကိုတည်လဲအထင်သေးတာကိုလူကသာအထင်သေးလို့ရကြင်ရမယ်ကံတရားတော့အထင်သေးလို့မရဘူးဒီကနေ့ချမ်းသာနေပေမဲ့နောက်တနေ့ဘာမှမရှိအောင်ဆင်းရဲသွားနိုင်တယ်ဆင်းရဲနေရကလည်းကံကြမ္မာထောက်ပံ့တာနဲ့ကြုံရင်နေချင်းညာချင်းချမ်းသာလာနိုင်တယ်လောကမှာဘာအရေးကြီးလို့ဆုံးလဲဆိုတာမင်းသိရဲ့လားဒေါ်မီခင်ကမျက်လုံးပြူသားနဲ့ပြန်ကြည့်နေတယ်အရေးကြီးဆုံးကဝရိယနဲ့စူးစမ်းအားထုတ်နေမှုပဲဒီလိုအားထုတ်နေတဲ့လူတယောက်ကဆင်းရဲနေလေခဏပဲကံကြမ္မာကောင်းကအခွင့်အရေးပေးရတဲ့ချက်ချင်းချမ်းသာလာမှာပဲအဲ့ဒါတော့မင်းသဘောပေါက်ထားဖို့လိုတယ်ဒီလိုပြောပြီးရတော့အိမ်ထဲဝင်သွားရာဒေါ်မီခင်မပတိကိုလက်တစ်ဖက်နဲ့ကင်ထားရင်မှဘာမှမပြောတာတော့ပဲဂျန်နီရစ်ခဲ့တယ်နောက်ထပ်ရက်အတန်ကြာတဲ့အခါမှာတော့နီမောင်တို့တိစောက်နေတဲ့လမ်းချောင်းတော်တော်များများထဲ့သိမ်းဖုန်နိုင်နေမိသွေးဖို့ကြီးတဖို့တည်ပြီးသွားကြလိမ့်ပြီးမိသွေးဖို့တည်ပြီးတဲ့အခါမိုးရွာရင်လုံးချုံမှုရှိစေဖို့အတွက်တဲကြီးတလုံးပါတိဆောက်ရသေးတယ်မိသွေးဖို့ကအတော်ကြီးရကြောင်းနီမောင်တို့သုံးယောက်ထဲမရတော့တာကြောင့်တစ်ခုတ်တဲ့အလုသမားများမိသွေးလုံသမားများမိသွေးလုပ်ငန်းကြွက်တဲ့အလုသမားများကိုခေါ်ယူအသုံးပြုကြရတယ်သူတို့ရွာမှာသာမကပဲတခြားရွာတွေကအလုသမားတွေပါလာရောက်လုပ်ကင်ကြတယ်တချို့အလုသမားတွေမှာမိုးရွာလာရင်တော့အလုတွေရှာပါလာတော့မှဖြစ်တာကြောင့်အခုကလေးကကြိုတင်ဆုံဆက်ပြီးလာရောက်လုပ်ကင်ကြခြင်းဖြစ်တယ်အဲ့ဒီထဲမှာသမိန်တော်ရွာမှာအလုသမားတချို့လည်းပါလာကြတယ်။အဲ့ဒီထဲမှာဖိုးပန်းကားဆိုတဲ့အသက်ရွယ်ကြီးရဲ့အလုသမားတဦးလည်းပါလာတယ်။အဖဘေရွာကလည်းငါသမိန်တော်ရွာကပါကွ။ရွာမှာလောက်ကန်စားတော့ရတာအဆင်မပြေလို့ဒီမှာအလုကလေးများရလာမလားဆိုပြီးတော့စုံစမ်းတာပါ။နီမောင်ကတစုံတစ်ခုကိုစဉ်းစားမိရကြောင်။ဟုတ်ကဲ့အလုတော့ရှိပါရဲ့ဗျ။အဖအသက်ရွယ်နဲ့ပင်ပင်ပန်းပန်းမလုံနိုင်တော့လေတတ်တာရဲ့အလုမျိုးပေးပါမယ်။ဒီလိုပြောလိုက်တယ်။ကျေးဇူးတင်ပါတယ်ကွ။ဖိုးပန်းကားကိုအလုပေးထားပြီးရက်တန်ကြတော့မှစကားဆက်မိကြတယ်။ဒါထက်အဘအောင်မေးအောင်မေးသမိန်တော်ရွာနှင်းရွယ်တို့မိသားစုကြောင့်များတိလားတိပါတယ်မင်းရဘယ်လိုများပတ်သက်နေရလဲအတိမိတ်ဆွေတွေပါပဲလွန်ခဲ့တဲ့3-4လအရောင်ကျွန်တော်တို့အဲ့ဒီရွာပဲရောက်ကြသေးတယ်မင်းတို့လာကြငါမှတ်မိပါတယ်ငါကတခြားတော့မဟုတ်သူတို့နဲ့သားချင်းမကင်းဘူးအရင်တော့ကအဲ့ဒီအိမ်မှာပဲနေခဲ့တာသူတို့မရှိတော့မှသာဖူပန်ခါကစကားမဆက်တော့ပဲရီဝင်းရဲ့မျက်လုံးတွေနဲ့တတော်များရှိရဘက်ကိုလှမ်းကြည့်နေတယ်။နေမောင်ကဖူပါခထမမေးကြည့်ရာအကြောင်းအရာတချို့ကိုသိခွင့်ရတယ်။1980ခုနှစ်ဝင်းကျင်လောက်ကတည်းကတိုင်းပြည်ချင်းနေမှာမငြိမ်မသက်ဖြစ်နေတယ်။ဂျပန်တပ်များဝင်ရောက်လာတော့မဲ့တရေများကြားတာကြောင့်ကြီးလန့်စားစားဖြစ်နေကြတဲ့အချိန်လေးဖြစ်တယ်။အဲ့ဒီအချိန်ကာလမျိုးမှာအခွင့်အရေးယူတတ်တဲ့လူတွေအတွက်အခွင့်အရေးရနေတဲ့အချိန်လေးဖြစ်တယ်။အဲ့ဒီအချိန်ကာလမှာနှင်းရွယ်တို့မိသားစုကတမိန်တော်ရွာမှာနေထိုင်ကြတယ်။နှင်းရွယ်ရဲ့မိခင်ဖခင်တို့ဖြစ်တဲ့ဥပါမီတောင်ငွေယုံတို့ကသဘောမနှောကောင်းသလိုစီးပွားဥစ္စာလည်းပြည့်စုံကြသူတွေဖြစ်တယ်။နှင်းရွယ်ကတဦးတည်းသောသမီးဖြစ်တယ်။ရုပ်ရည်ချုံမောသလိုမာနကြည်သူလည်းဖြစ်တယ်။နှင်းရွယ်ကိုလိုချင်တဲ့ရဝေးရန်ဒီမှာကာလာသားများလည်းမနေကြပါဘူး။အဲ့ဒီတဲမှာကျော်စန်းလာလည်းတူဦးပါဝင်ဖြစ်ပြီးကျော်စန်းလာကတမိန်ထောရွာသားတူဦးဖြစ်ခါနောက်မှာတောင်ညူရွာကိုရွှေ့ပြောင်းနေထိုင်သူဖြစ်တယ်။အဲ့ဒီချိန်ကကျော်စန်းလာတို့မိသားစုမှာတာမန်မျှသာရှိကြတယ်။ဒါပေမဲ့ကျော်စန်းလာကငယ်စဉ်ကမြို့မှာနေခဲ့ပေါ်တာကြောင့်အင်္ဂလိပ်စာမတော်တခေါက်တတ်တယ်။အပြောဆိုလဲကောင်းနေ။ဒါကြောင့်တတော်စခန်းမှာနေတဲ့မျက်နှာဖြူရရှိတွေကကျော်စန်းလာကိုသူတို့ထံမှခေါ်ထားလိမ့်တယ်။1949လောက်ကတစ်တော်စခန်းရှိရနေရမှာအခုနီမောင်တို့အလုပ်လုပ်နေကြတဲ့မိစာကုန်းတဝိုင်းမှာဖြစ်တယ်။နီမောင်တို့နေတဲ့ဘိုတဲမှာတစ်ချိန်ကမျက်နှာဖြူအရာရှိများနေခဲ့တဲ့နေရာဖြစ်တယ်။ကျော်ဆန်လာကအဲ့ဒီဘိုတဲထဲမှာမျက်နှာဖြူအရာရှိများနေတဲ့နေကစိတ်ခိုင်းသမျှပြုလုပ်ပေးတယ်။
ကျော်ဇာလာကမျက်နှာဖြူရရှိများနေနေထိုင်ခွင့်ရသူဖြစ်တာကြောင့်ရွာထဲမှာတော့မျက်နှာပွင့်နေဖို့တဲတဲမှာအစိပါလူနေရပြီမဲ့လေရွာထဲမှာတော့တကြီးထပ်ပင်ပါဝါရှိလေတယ်အင်္ဂလိပ်တွင်နေပတ်သက်ပြီးအလုပ်ကိစ္စမှန်သမျှသူဝါတဆင်ပြောင်းရင်ပြီးနိုင်တဲ့အနေထားဖြစ်လေတယ်အဲ့ဒီအချိန်လေးကိုသုံးချပြီးကျော်ဇာလာကငွေကြေးမပြည့်စုံပြီမဲ့လေရွာထဲမှာအချောဆုံးအလားဆုံးဖြစ်တဲ့မာနာကြီးသူလည်
睡不眠的半夜呢，他呢嘛哇，第六。马赛亚瓦卡曼表达比不赛马声音，奶奶是个被导演处理的，奶奶没打足的加入，就算拉奶塞在片里阿个都不么在那张，牛牛拿叉叉比没嘞，奶奶个奶奶么表在那张，尾巴么的阿塞在比老开的。今年哦，奶奶表演是的个，他们都要个要来来看，奶奶个最多那张，就算拉个没呀，都吃都吃张表来的，一滴钱也塞比奶奶这跟着马苏亚塞在回来的。老太爷奶奶家罗，奶奶表演是个一到年夜嘛，早上拉个表演，俺奶奶虽然没得没有老些，没可比吧。第二个家罗，早上拉伢龙表演，奶奶啊，真的没吃多话的开。这茶没给有老些，让我可比吧没。我老张，俺都白老张呢，没可比吧。可比没有得着过子来丫头干妹妹。第六表演早上拉嘛爱比先生你的，得着过子来丫头个都老轻松丫头撇的，没先生，没嘛的要说啊，前面越有路呀的。得到过子来丫头说，下雨了没下？我比妈下嘛，没不啊都照顾吧，没妈掉那么累呢有了。第六表演张，阿张张身上比高年表来的，他看一路线让我考比方没，忙没得着的。第六表演呢，奶奶个考不有没有就在暂时压着的，提前那个了，奶奶看伢们的下话不，闹得真奶奶那追了表的，奶奶，我得到过子来丫头没，啥人学校表来奶奶没听，阿身边伢们被你丫头没听呢，只有不留老张来。俺你有么亏劲？这开的可大劲呢！别帮我啦，俺陪罗丁来忙好不？别帮嘞，俺罗丁你阿妈你咋没？那都罗谁别多少嘛？别人咋了不？提罗么算啥？俺罗你要你啥不阿么来罗？提罗表阿张，你那么年大，谁来嘞？俺罗端，你也来来不来啥一把去给我们米奶咯？大家也别有大意，别骂你妈嘞！聊聊这罗，不都嘛么那啥呢？这肯定也是也不在阿妈你咋没？奥特曼，我这备胎看得看实嘞。艾迪曼那边，奥特曼真尼亚表内咋没？第六表叔个考上大理了嘞。普班卡个年夜见面，个导演是卡过下来的。你忙多嘞，爸妈他们没有备胎内咋嘞？真咋了嘛？艾迪个嘞呀，甘肃下来没去了，他们就要了娃娃。奥特多嘞嘛，第多还是在这里买咋嘞？白露白翁第多还是在我们第六，都第多比没咋娃娃，都没把嘞哎，这边问在的。这边啊，都罗真嘞，别是张面了，那要是老大多咋嘞？感受家人，谁们刚才刚来的？诈骗都不露对说，阿爸我们对家好不？没对吧？乖，都钱都那对的，没对家吧？罗，第六表皮普遍看看你阿家差多里罗嘞？你忙家罗，都罗过过年陪你嘞，奶奶也没打算将我对阿拉讲，谁们刚骗你米嘞？诈骗早餐那也是用毛毛的过对阿拉讲，伢说是小用啥米嘞？那是得着，都阿太得着过子来阿土啊，奶奶罗没打算就跑了，偏是比妈啥给阿娃了。这都有嘛也是在路呗，铁路也有表送你耶。那天嘛罗，阿青毛看毛，你那木棉鞋穿了嘞？阿弟伢嘛，你嘛掉天不掉宝马新的噻？你那小哪里？你姑娘背开路，俺老亲的老娘你老爷嘞？铁柱你有接触着嘛嘞？你有姑娘背阿没说话嘞？俺爸老背阿没来表吧？你那阿爸忙表的呗，都尽力嘞。你忙个嘞，都忙个几笔什么刚骗你嘞？你奶奶你该不嘞？阿爸普班卡，我是嘛拉比阿老老你耶。都表表喽，你侬没打算长第二批娃呗？什么感冒？你奶个爸妈表没表吧？我，你不老撇皮，得给伢来做，我表表吧。你最近那表表没？我把这甘肃木毛交给你啊，苦了喂，没得不会让你的。你奶个都嘛长表表的，你奶爹早上那可怜你啊，我来来的你个，没得不会让你的。早上那个都嘛个不得可拉在撇的。不得要到偏偏表叔比阿伯的看对马他人，奶奶看伢罗看对马被他拉走，提来照用的啥人？早上那边拉不得，这喵喵骗你罗的，伢才要到看对我路掉回来罗的，都喵嘞你早上那让我保护，伢猫咪马比过龙过车穿山的，奶奶表弟要被骗跑的，都个看对我要到看的家伙被来的，那到看对马叔叔我我会怎么出来罗的？阿爹妈妈没有你的，你在你的窝窝内怎样吃饱你的？不得几对马肉，是你的看着吗？明个里掉下，叔叔娃娃哦嘿，过年找你别买嘞，给买都没吃饱不？
အဲ့ဒီတမ်းမှာမိုးတန်လေးတမ်းများအောင်မှာနင်းမြုပ်ပြောက်ွယ်သွားတော့တယ်။နောက်တနေ့မှာအဲ့ဒီခန်းထဲကိုကြောက်စံလာရောက်လာတယ်။နင်းရွယ်ကနေရန်ကိုကြောက်မိပြီးထိုင်နေတယ်။သူမဝစ်စင်ထားတဲ့ဝစ်စားတွေမှာသွေးများဆုံးပယ်ပြီးစုပ်ပြဲနေတယ်။ကြောက်စံလာဝင်လာတော့နင်းရွယ်ကမီးတဝင်းဝင်းတောက်နေတယ်လို့ဝင်းလက်နေရဲ့မျက်လုံးနဲ့ကြည့်တယ်။လူရုပ်မှာဒီလိုရွှေရွှေလိုက်တယ်။ကြောက်စံလာကမနီးမဝင်းမှာထိုင်နေရင်ငါ့ကိုခွင့်လွှတ်ပါ။သခင်ကြီးတို့အလိုဆန္ဒကိုမလွန်ဆန်နိုင်လို့ပါ။ဘလို့ပဲဖြစ်ဖြစ်ငါနင့်ကိုယူပါမယ်။ထွေနင်းလိုလူယုံမာမျိုးယူဖို့ပြောနေညနာတော့မကြည့်ချင်ငါ့ကိုပြန်ပို့ပေးပါနင်ကဒီလိုလားခေါ်လာပြီးမှတော့ဒီတိုင်းပဲပို့ပေးပါမလဲပြောပြောဆိုဆိုနဲ့ကျော်ဆန်လာကသူ့မနီကိုကတ်ကတိုင်ဖက်လိုက်တယ်နင်းနဲ့ကလည်းရုံးကန်လေးတယ်ဒါပေမဲ့သူခမရအာမရှိတော့ပါဘူးနောက်ဆုံးတန်းမြစ်ပေါ်လဲကျသွားတယ်အဲ့ဒီချိန်ထိအာရှိသမျှရုံးကန်နေတယ်ဒါကြောင့်ကျော်ဆန်လာကစပွဲပေါ်မှာရှိတဲ့အရပလင်းနဲ့ဦးကောင်ကိုရိုက်ချလိုက်တယ်ဦးကောင်ကသူ့မြကမျက်နှာပေါ်မှာစီလာတယ်ငါနင့်ကိုဘယ်တော့မှမကြည့်ဘူးတေးသွားရင်လည်းရောက်တဲ့ဘွားနင့်ကိုလက်စားချင်မယ်ဒီလိုပြောဆိုကစံမြင့်ဘောကိုလိုက်ချသွားလိတော့တယ်ညနေပဲချိန်ရောက်တော့အခန်းထဲမှာအသက်မကြာရတာကြောင့်တကားဖွင့်ပြီးဝင်ကြည့်တဲ့အခါနင်းနဲ့တယောက်တေးထွက်လွန်နေပြီးတေးဆုံးနေရကိုတွေ့ရတယ်အဲ့ဒီခါကျော်ဆန်လာကသူ့ရဲ့တပည့်နှစ်ယောက်ကိုအတီးပေးကတိုင်ပင်ရတယ်နင်းနဲ့တော့တေးသွားကြပြီဘလို့လုပ်မလဲတခင်ကြီးလည်းသိရင်မကောင်းညရောက်တော့မှအလောင်းကိုတည်ပြီးတော့တနေရာမှာမြှပ်ပစ်လိုက်တာကောင်းမယ်ဒီလိုပြောကြတယ်အေးကောင်းတယ်ဒီလိုလုပ်တာတခြားလူတမိုင်းမမြင်ကြစေနဲ့ကောင်းပါပြီညာချင်ရောက်တော့ကျော်ဆန်လာရဲ့တပည့်နှစ်ယောက်ဖြစ်ကြတဲ့တန်ပချိုင်နဲ့စနန်းကျော်တို့ကနှင်းနယ်ရဲ့အလောင်းကိုအဝင်းနဲ့ပတ်ကတော်ရစ်ကိုတည်ယူသွားကြပြီးမြေမြုပ်လိုက်တယ်။နှင်းနယ်သေးသွားပြီးရက်နေငယ်ကြတော့ကျော်ဆန်လာကသူ့ရဲ့တပည့်နှစ်ယောက်ကိုပြောတယ်။နှင်းနယ်သေးသွားပြီးပြောင်းနေပြဿနာပေါ်လာနိုင်တယ်။ဒီတော့တစ်ချက်ကုန်နှစ်ချက်ပြက်ဖြစ်အောင်ငါပြောတဲ့တိုင်းသာလုပ်ကြပြီးတော့ဒီလိုပြောကရက်တန်ကြတဲ့အခါမှာတော့တမင်တော်ရွာရှိတဲ့နှင်းနယ်တို့နေအိမ်ကိုရုတ်ဖြတ်ထားကောင်တပြမြောင်ဝင်ရောက်လာပြီးတပြတိုက်ကြတယ်။ရွှေငွေပစ္စည်းများထင်တယ်လို့မရတာကြောင့်စစ်မေးရင်မှနောက်ဆုံးတော့ဥပမီနဲ့ဒုံငွေရုံတို့နှစ်ယောက်ကိုရရင်ဆက်ဆက်တက်ဖြတ်လိုက်ကြတယ်။အဲ့ဒီလိုတက်ဖြတ်ပြီးရင်တော့အဲ့ဒီအိမ်ကြီးပေါ်မှာနေထိုင်မဲ့သူမရှိဘဲကာလကြာတော့ပြန်စီသွားခြင်းဖြစ်တယ်။တညာမှာတော့နှင်းနယ်အလောင်းမြုပ်ထားတဲ့နေရာကိုမိန်းကလေး၃ယောက်ရောက်လာကြတယ်။ညာဖွေညာသွေးညာလေးတို့ညီမတို့ရောက်ဖြစ်တယ်။အဲ့ဒီညာကိုရောက်တော့တယောက်ကမြေပုံကိုလက်နဲ့သုံးချက်ပုတ်လိုက်တယ်။ဒီလိုပုတ်တာနဲ့တပြိုင်နဲ့အကွဲထွက်လာကအတွင်းမှလူတယောက်ထွက်လာတယ်။နှင်းနယ်ပဲဖြစ်တယ်။လူပွားနဲ့ထွက်လာခြင်းတော့မဟုတ်ပါဘူး။ဝိညာဉ်ပွားနဲ့ထွက်လာခြင်းဖြစ်တယ်။နင်းဒီညာမှာဒီတိုင်းနေလို့မရဘူး။နေကိုနှိမ့်ဆက်တဲ့လူယုံမာတွေကလက်စားချေရမယ်ဒီလိုပြောဆိုပြီးပြန်သွားကြတယ်ဒီနေ့မှာတော့ညချိန်မှာမိုးများရွာနေတဲ့ချိန်မှာဘူတဲပေါ်ထက်မှာမျက်နှာဖြူလူမျိုးတစ်တောရရှိကြီးတို့အရက်တောင်းနေတယ်ညနေပိုင်းရောက်နေပြီဖြစ်တာကြောင့်အစေပါတချို့မှာပင်အထက်မှာအိတ်နေကြတယ်အဲ့ဒီချိန်မှာပဲရှေ့တကားတစ်ချက်မှာသူ့အလိုလိုပွင့်သွားပြီးတစုံတယောက်အတွင်ကိုဝင်ရောက်လာတယ်ဇပင်ဖားလျားချထားတဲ့အမျိုးသမီးတယောက်ပင်ဖြစ်တယ်အဲ့ဒီမိမကအတွင်ကိုရှောင်းလာပြီးပိတ်ထားတဲ့တကားချက်ရှိမှရက်လိုက်တယ်အခန်းထဲမှာတော့ရက်တောက်နေတဲ့မျက်နှာဖြူအရာရှိရှိတယ်အခန်းဘဝမှာရက်နေတဲ့အမျိုးသမီးကအတွင်ကကြက်ထိုးထားတဲ့တကားကိုဖွင့်လိုက်တယ်တကားချက်ကသူ့လိုလိုတကြွီကြွီနဲ့ပွင့်သွားတယ်။တကားပွင့်သွားတာကြောင့်မျက်နှာဖြူရရှိကတန်အတော်အဖြစ်ကလှန့်ကြည့်လိုက်တယ်။အခန်းပေါ်ကမှစပင်ဖားလျားချထားတဲ့မိမတယောက်ကိုမျက်နှာကြောင့်မျက်လုံးဖြူသွားတယ်။မင်းဘာလုပ်လဲ။ဘာကြောင့်ငါခွင့်မပေးဘဲနဲ့အခန်းထဲကိုဝင်လာလဲ။ထွက်သွားပါ။ငါကထွက်ပြစီဆိုတော့ခွင့်မပေးဘူး။အခုနင်းနှင်းထုတ်လဲငါတော့ဝင်လာမှာပဲ။ဒီလိုပြောပြီးရှေ့ကိုတိုးလာတယ်။မင်းရထွက်ထားတဲ့နေရာတော့ရောက်တော့မှမျက်နှာကိုတွေ့မြင်သွားတယ်။ဟင်?နင်းနင်းဖြစ်စည်းလိုက်တဲ့ငါမျက်နှာမမှတ်မိတော့လားဒီလိုပြောရင်မှမူလာမျက်နှာအနေထားမှာတဖြည်းဖြည်းပုံပြောင်းလာတယ်ကြည့်နေရင်မှပဲကြောက်စရာကောင်းတဲ့ပုံမှန်သဏ္ဍာန်မျိုးဖြစ်လာတယ်မျက်နှာဖြူရရှိကအရှက်မူးနေရင်မှပဲဒရင်ဒရင်နဲ့တနက်ရှိရာကိုသွားတယ်အဲ့ဒီချိန်မှပဲနင်းရွယ်ကသူ့နီးကိုရောက်လာလေတော့တယ်နောက်တော့အပေါ်ထက်မှဝုံဝုံတိုင်တိုင်အတန်များနဲ့ဝူဝဝအော်တန်များပါထွက်လာလေတော့တယ်ဒီတန်ကြတော့အောက်ထက်မှာရှိနေတဲ့အလုသမားတွေကအပေါ်ထက်ကိုပြစ်တက်လာတာကြားတယ်သူတို့ရောက်လာပြီးတကားဖွင့်လိုက်တဲ့အခါမှာတော့ကျမ်းပြင်ပေါ်မှာရုပ်ပြက်စင်းပြက်ဖြစ်နေပြီးအသက်ပြောင်းနေတဲ့မျက်နှာဖြူရရှိလောင်ကိုသာတွေ့ကြရတော့တယ်။အဲ့ဒီနေရာရောက်တော့နီမောင်ကတပ်ပြင်းရှေ့တစ်ချက်ချရင်မေးလိုက်တယ်။နင်းဘွားကြောင်ကြားတာငါတကယ်ပဲစိတ်မကောင်းပါဘူး။လူယုံမာရဲ့လက်ချက်နဲ့တီးခဲကြရတဲ့နင်းမိဘတွေအတွက်လည်းစိတ်မကောင်းပါဘူး။နောက်တော့နင်းဘာတွေလုပ်ခဲ့ရသေးလဲ။ဘိုတဲမှာရှိတဲ့မျက်နှာဖြူရရှိနဲ့သူ့လူတွေတယောက်ပြီးတယောက်တပ်ပြစ်ခဲ့တယ်။စောစားလာနဲ့သူ့တပည့်တွေကိုဘာကြောင့်ခြံထားရလဲ။သူတို့ကကံကောင်းနေသေးလို့ပါနောက်တော့ငါတက်နေမှတည်းရောတခြားတနေရာကိုပြောင်းပြေးသွားကြလို့အရင်ကဒီနေရာကိုလာတဲ့လူတွေရောဘာကြောင့်တက်ပြက်တာလဲငါဘွားကရောငါမိဘတွေရောတက်ခဲ့ရောက်ကြလဲဆိုရင်ငါတိတ်မုန်းတာပဲဒါကြောင့်ဒီနေရာကိုရောက်လာရင်မာယာကျူးနဲ့တိမ်တမီတက်ပြက်ခဲ့တာပဲယောက်ျားတွေကရုံမာတွေယောက်ျားတွေကနင်းဘွားကိုဖျက်ဆီးခဲ့ပြီးမဲ့ယောက်ျားတိုက်ရတော့ဒီလိုမဟုတ်ပါဘူးနောက်ကိုအပြစ်မရှိတဲ့သူတွေကိုမတက်ပါနဲ့ဒါပေမဲ့ငါဘွားကိုဖျက်ဆီးတဲ့လူယုံမာနဲ့ငါမိဘကိုတက်ခဲ့တဲ့လူယုံမာတွေရောတက်ရမှာအေးမယ်
ဒါမှငါဒီဘွားကျွမ်းမယ်နေငါ့ကိုအကူအညီပေးရမှာဒီလူရောက်မှာရဖြစ်တဲ့နေနဲ့ဒီညောင်ရှောင်းခေါ်လာပြီးဘူးပဲသူတို့ရောက်လာရင်ငါချိန်နေပြီဒီလိုပြောဆိုကပြောက်သွားတော့တယ်အပြင်ဘက်မှာမိုးတဖွဲဖွဲရွာနေတယ်လွန်ခဲ့တဲ့9နှစ်ကျော်လောက်ကအခုလိုမိုးတဖွဲဖွဲရွာနေတဲ့အချိန်မှာအပြစ်မဲ့တဲ့မိန်းကလေးတယောက်ဒီပိုတဲကြီးထဲမှာဘဝပြောင်းအောင်သာမကပဲအသက်ပါတည်ဆုံးခဲ့ရလေတယ်။အဲ့ဒီအဖြစ်အပျက်တွေကအခုဖြစ်ပျက်နေသလိုမျက်စိထဲမှာမြင်ရောက်နေမိပြီးတော့တယ်။နှွေနှောင်းရသည်ကုန်သွားခဲ့လေပြီ။မိုးကျလာပြီဖြစ်တာကြောင့်ရုံးမတက်တော်တွေလောက်ကင်နေကြတဲ့လုပ်ငန်းတော်တော်များများတင်သွားခဲ့ကြလေပြီ။နေရာနှံပြားတွေမှာအလုပ်လုပ်နေကြတဲ့မိသွေးဖုတ်တဲ့လုပ်ငန်းတွေမှလည်းရနာသွားကြပြီ။နေမောင်တို့ကတော့လေးလုံးမိုးလုံးတဲကြီးတွေမှာမိသွေးဖိုကြီးတိဆောက်ထားတာကြောင့်တခြားသူများအလုံနာတဲ့အချိန်တွေမှာပင်အလုပ်ဆက်လုပ်နိုင်ကြတယ်။တခြားသူတွေထံမှာမိသွေးမထွက်တော့တာကြောင့်သူတို့ထံမှာထွက်တဲ့မိသွေးမှာဈေးကောင်းရတယ်။နေရာဒီမှာရတဲ့ဈေးထက်နှစ်ဆပိုရတယ်။ဒါပေမဲ့တခြားကိုတင်ဖို့ရောင်းချခြင်းမရှိဘဲလိုင်းစင်ထုတ်ပေးတဲ့ကျော်ဆန်လာထံမှာပဲရောင်းချရလေတယ်။နေမောင်ကတော့နှင်းရွယ်ထံမှာကျော်ဆန်လာအကြောင်းများသိခဲ့ရပြီးဖြစ်တာကြောင့်ဆက်ဆံမလို့တော့ပါဘူး။ဒါပေမဲ့လည်းနှင်းရွယ်ကိုကတိပေးထားရတဲ့အတိုင်းအကူအညီပေးရမယ့်ကိစ္စများရှိနေရကြောင်းဟန်မပြတ်ပင်ဆက်ဆံနေရလေတယ်။တနေ့တော့နေမကောင်းတာကြောင့်မိသွေးဖို့ရှိတဲ့နေရာကိုမသွားတော့ဘဲစော်ထီနဲ့ငမင်းအောင်တို့နှစ်ယောက်ကသာလွှတ်လိုက်တယ်။ဖူပန်ခါနဲ့ဖူပန်ခါနဲ့နေမောင်တို့နှစ်ယောက်သာကြံနေခဲ့တယ်။ဖူပန်ခါကအောက်ထပ်မှာရင်းနှီးချုံနေပြီးနေမောင်ကအပေါ်ထက်အခန်းတွင်းကိုဝင်နေတယ်။ခါတိုင်းတော့အပြစ်မသာအနေများတယ်။အခုတော့နေမကောင်းတာကြောင့်လေလုံးနဲ့အခန်းတွင်းမှာနေခြင်းဖြစ်တယ်။ထီကန်းနဲ့ရောက်တော့နှင်းရွယ်ရဲ့အဖြစ်ဆုံးများကိုပြန်တတိယလာတာကြောင့်စိတ်မကောင်းဖြစ်မိတယ်။လူမျိုးသားတယောက်ရဲ့ဖြစ်စီမှုကြောင့်ဘဝသာမကပဲအသက်ပါဆုံးရှုံးခဲ့ရပါတယ်။နေမောင်ကအိမ်ရပေါ်မှာလှဲနေရင်ဒီကြောင်မြောက်ကိုတွေးတော်နေတယ်။အပြင်ဘက်မှာတော့မိုးကတဲတဲမဲမဲရွာနေတယ်။အဲ့ဒီချိန်မှာသူ့နှစ်ဘေးကိုနှင်းရွယ်ရောက်လာတယ်။နေမောင်ငါနေ့ကိုတခုမေးချင်တယ်။မေးလေဗာမေးမလေး။တခြားတော့မဟုတ်ပါဘူး။နေတို့ယောက်ျားတွေကမိန်းကလေးတွေကိုဒီလိုပဲလှည့်ဖျားပြီးဖျက်ဆီးတတ်ကြလား။ယောက်ျားတိုင်းတော့မဟုတ်ပါဘူး။တချို့ကချက်ချင်းမြစ်တောင်တတ်မှုထားကြတယ်။အဲ့ဒီလိုတွေ့တော့ဘလို့ခံစားမှုမျိုးရလဲ။ဘယ်ဟာနဲ့မှမတူတဲ့ကြည်နူးပျော်ရွှင်မှုမျိုးရတယ်။ငါ့ဘောမှာအဲ့လိုခံစားမှုမျိုးနဲ့မကြုံခဲ့ရအောင်အရှင်လက်လက်ငရဲခံရတယ်လို့ခံစားမှုတွေနဲ့ပဲကြုံတွေ့ရတယ်။ဒါကလည်းဘွားပေးကံမကောင်းလို့ဒီလိုအဖြစ်မျိုးနဲ့ကြုံခဲ့ရတာပါ။နောက်ဘွားမှာဒီလိုအဖြစ်ဆုံးမျိုးနဲ့မကြုံတွေ့ပါစေနဲ့လို့ငါဆုတောင်းပေးပါရစေ။ဒီစကားကြတော့နှင်းရွယ်ကအတန်ကြာအောင်စဉ်းစားနေတယ်။ပြီးတော့မှ"နေငါ့ကိုတခုတ်ကူညီပါလား"ဒီလိုပြောတယ်။ဘလို့ကူညီပေးရမှာလဲ။ငါ့ကိုအဲ့ဒီလိုခံစားမှုမျိုးရအောင်နင်ကူညီပေးပါလား။ဒီမောင်ကစိတ်မကောင်းစွာနဲ့တပြင်းတစ်ချက်ချလိုက်တယ်။ငါနင့်ကိုကူညီပေးချင်ပါတယ်။ဒါပေမဲ့နင်နဲ့ငါဘဝချနေပြီလေ။လွန်ခဲ့တဲ့9နှစ်ကျော်လောက်ကအချိန်နေဆိုတော့ဟုတ်တာပေါ့ငါနေ့ကိုလွန်ခဲ့တဲ့အချိန်နေကြောင်ပြန်ခေါ်သွားပေးပါမယ်ဒီလိုပြောပြီးနေမောင်မျက်နှာကိုစိုက်ကြည့်နေရခဏကြာတော့မျက်လုံးများလေးလာပြီးအိပ်ပျော်သွားလေတယ်ဘယ်လောက်ကြာသွားလဲမသိပါဘူးပြန်နိုးလာတော့ကြည့်လိုက်တော့ရွာတရွာကိုရောက်နေတယ်တခြားတော့မဟုတ်ပါဘူးတမိန်တော်ရွာပဲဖြစ်ပါတယ်နေမောင်စိတ်ထဲမှာပေညာကိုရောက်သွားမယ်မှန်းသိရကြောင်ဆက်လျှောက်သွားရရွာစုံရောက်တော့ခြံဝင်းထဲမှာသီးပင်စားပင်များပန်းပင်ပန်းရုံများနဲ့တည်တည်မှုရှိတဲ့အိမ်ကြီးတိမ်ကိုရောက်သွားတယ်။သူ့ခြံရွှေရောက်တော့ခြံထဲမှာစုံချိုင်းနဲ့ပတိကင်ထားပြီးထွက်လာတဲ့ဥပမီနဲ့ဒုံငွေရုံတို့ကိုတွေ့ရလေတယ်။နီမောင်မဟုတ်လားကွ။တမီးကတော့အောက်ထပ်မှာပန်းတည်နေရဲ့။ငါတို့ကတော့တီလာယူဖို့ကြောင်းအောင်သွားလိုက်အောင်မယ်။ဒီလိုပြောဆိုကထွက်လာကြတယ်။နီမောင်ကခြံဝင်းထဲရောက်လာတော့အောက်ထပ်မှာပန်းတည်နေရဲ့နှင်းရွက်ကိုတွေ့တယ်သူမကရုပ်ရည်ချော်တယ်လို့ကိုလုံးကိုတည်းပါအချိုးစားကြသူဖြစ်တယ်။နေမောင်ကိုမြင်တော့သူမပြုံးပြလေတယ်။နင်ဘယ်ရလာတာလဲ။နင့်ကိုတွေ့ချင်လို့လာခဲ့တာပါ။အခုလို့တွေ့အောင်ပြောချင်ရှိရာပြောပြစီ။ဘာပြောမှလဲ။ငါနင့်ပေါ်မှာမေတ္တာရှိနေပါတယ်။ငါမေတ္တာကိုစင်စားလက်ခံပေးပါ။တရွာတော့ရီးစားထိုင်လွမ်းရတတ်တယ်လို့တော့ပြောတန်ကြပါပဲ။မလွမ်းရအောင်အမြန်ဆုံးနှီးစားငါကြိုးစားပါမယ်။နင်ဘက်ကဒီလိုသဘောမျိုးရှိမှတော့ငါဘက်ကလည်းစင်စားပေးပါမယ်။နောက်တော့နှင်းရွယ်ကသူ့မြေတောင်လက်ခံပေးရကြောင်းချစ်သူဘွားကိုရောက်ခဲ့ကြလေတယ်ချစ်သူဘွားရောက်တာကြောင့်အချိန်ကာလတွေမှာနှစ်ယောက်စလုံးပျော်ရွှင်ကြည်လို့ရမယ်ဖြစ်ခဲ့တယ်နှင်းရွယ်တို့အိမ်ဘက်မှာရှိတဲ့ပတောက်ပင်ကြီးမှာသူတို့ချင်းတွေ့နေရနေရဖြစ်တယ်နှင်းရွယ်အကူမြေတောင်တကယ်လက်ခံပြီးလားယင်အကူကလည်းမေးချင်ရှိနေသေးလို့လားအကူမြေတောင်ယုံကြည်လက်ခံလို့သာအခုကျမအကူရှင်ဝင်နဲ့ရောက်နေရပေါ့နှင်းရွယ်ပြောလိုက်ယင်ပြောတော့ပေါ့ကိုရဲ့ချစ်သူနဲ့ပျော်ပျော်ပပနေရတာပဲမပျော်ပဲရှိမလားအကူရောမပျော်ဘူးလားယင်ပြောတာပေါ့နှင်းရွယ်ရဲ့နှင်းရွယ်ရဲ့အချစ်ကိုရာပြီးကြရအကိုကွာမှာဘယ်ဟာနဲ့မှမလဲနိုင်တဲ့ပျော်ရွှင်မှုတွေရနိုင်ကြတာဒါပေမဲ့တခုတော့ရှိရဲ့အဲ့ဒါကဘာလဲရင်နှင်းရွယ်နဲ့ဝေးရမအောင်စိုးရိမ်တာပေါ့ကျမအကိုပေါ်မှာဘယ်တော့မှသက်ဆောင်မပြတ်ပါဘူးအကိုကကျမရဲ့အချစ်ဦးဖြစ်တယ်လို့ကျမဘွားရဲ့လက်တွဲဘွားလည်းအကိုကလွယ်ပြီးတခြားသူဘယ်သူမှမဖြစ်စေအောင်ကျမအကိုနဲ့ပဲလက်ထပ်မှာပါဒီလိုဆိုရင်တော့နှင်းရွယ်နဲ့အမြဲဆုံးနှီးဆက်အောင်ကြိုးစားပါမယ်
ဒီလိုပြောလိုက်တဲ့နောက်မိတ်မှာတော့ညီမကလူကြီးများထံခွင့်ပန်တီးပေးပြီးနင်းနှွယ်ကိုတောင်းရန်လက်ထပ်ယူခဲ့တယ်ချစ်သူနှစ်ဦးရဲ့မင်္ဂလာဝတ်ချိန်ကာလများမှာဘေးရန်ထဲမှာမတူဘဲပျော်ရွှင်ခြင်းနှုတ်များကိုခံစားရတယ်နင်းနယ်အတွက်ချစ်သူရဲ့ရင်ခွင်မှာနေရတဲ့ချိန်ကာလများကဒစိန်တစ်ခါမှမတွေ့မကြုံဘူးရတဲ့တွေ့ကြုံများပင်ဖြစ်တယ်နောက်တော့ညီမမအိပ်ပျော်နေရမှာပြန်လို့လာတယ်သူကြည့်
ကျွန်တော်ကတော့ဘာမှမပြောဘူးဆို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 တော့ဘာမှမပ
bien tercah cahaya. Nian turu di ni aja, kalau api memulai. Tapi lo ni elusan api mawa, ngam aku ye na. Turu ya aku tu dia di ni aku jaya kalau api leme. Papa pih ni ni tu yang jisu temari. Loka mal lu yau mal esih telu, lu kau ni sih esurang ati awi. Adi na ni ni ka kan tu mal bien tercah tali lori. Ni mau karo semingkang pih orang kalau api tercah papa macanai na wabu. Adi je tu yang muka sajai wari. Tapi me api ayok kakak macam wabu. Jangan sih ni ye makau na jang. Alau tego sorti ni ngam ayat orang yang kalau api tage yari. Shua kau pihanga kapi aji uban kau ye seku yari. Ngapi ayok kalau barai ku, me alau ni ni. ยี่จีโอเว่เสียเพียงว่าเพียงในเนจินฮีเนี่ยเพียวต่อยนะงั้นพี่ยอกามันก็ไหนมาวนี่มาวนี่มาเก้าหนีรอไอ้นี่เจนยังก้าวตีลามีจารีที่เดียมาเนี่ยวิ่งตัวในเชนี่เรียมาลานี่เข้มมือนุเล่ปาลารีเนี่ยวิ่งตัวนี่มาเก้าหน้าตีนจารีอัตเรนลามีเจนี่ทุกขมยาเจ้าซาลาช่างบ่มาเจรานี่อ่ะเจ้าก็เลยเซ็งยี่นี่นี่มาเสียเทียมาเจ้าซาลาจังก็ตีจันตลาตีเก็บบีโมเนี่ยวิ่งตัวจะเซ็งชาพี่นี่เลยแต่นี่มารู้มาลานี่ตัวเนี่ยวิ่งตัวชา
တင်းကြောက်ပါလေအခုတော့ကြော်စံလာဆွဲလူကအမြဲလာနေရောနင်းစိတ်ညစ်နေရရင်မဟုတ်လားဟုတ်တယ်ဘလို့ထွက်ရမယ်တော့မသိတော့ဘူးဖြစ်နိုင်ရင်အိမ်ရောက်ထွက်သွားချင်နေပြီဒီလိုမလုပ်ပါနဲ့တင်းနေကြရရငါလည်းနေ့တော့တော်လေးစိတ်ပူနေရဲ့ငါ့ကိုစိတ်မချလို့လားနင်းကိုစိတ်ချတယ်ဒါပေမဲ့ဒီချိန်ကြီးတော့ငါစိတ်မချဘူးမြောင်ဝဲသူကသူ့ကိုကြည့်နေတယ်နင်းဘလို့လှုပ်ချင်လဲနင်းရဲ့သဘောဆန္ဒကိုငါပွပွလင်းလင်းသိချင်တယ်ဒီလိုဆိုရင်တော့နင့်အောင်ပါကြောင့်စိတ်မချရဲဆိုတာငါပွပွလင်းလင်းပြပြမယ်။အဲ့ဒီနောက်ညီမောင်ကနှင်းရွယ်နဲ့ပတ်သက်ပြီးကြော်စံလာရုံမာခဲ့ပုံတွေကိုပြန်ပြောပြလိုက်တယ်။ဒီကြောင်းတွေကိုကြာတော့မြောင်ဝင်းသူမှတန်အတော်ဖြစ်သွားကကြောင်းရုံထိတ်လန့်မှုများဖြစ်လာလေရောတယ်။နင်ပြောတဲ့ကြောင်းတွေကိုကြားသိတဲ့လောက်တော့ကြားခဲ့ရတယ်။ဒါပေမဲ့ဘလို့ဖြစ်တယ်ဆိုတာတော့အခုမှသိရတယ်။နင်ဘလို့သိရလဲ။နှင်းရွယ်တို့နဲ့အတူနေတဲ့ဖိုးပန်းကငါချီမှာအလုံးလုံးနေရဲ။နောက်ပြီးနှင်းရွယ်ရလည်းအခုချိန်ထိမကြုံမလို့တဲ့ဘွားမှာဘူတဲမှာရှိနေတည်ရဲ။တနာစရာပဲ။နင်သူနဲ့တွေ့ခဲ့ရသေးလားတွေ့ရတယ်နင့်ကိုတခါပြောပြခဲ့တယ်လို့ပဲအခုငါဒီလိုချင်နေရအောင်သူ့အကူအညီပေးခဲ့တာပဲငါသူ့ကိုကျေးဇူးပြန်ဆက်စရာရှိသေးတယ်ဘလို့ဆက်ရမှာလဲနောက်တော့ပြောပြပါမယ်နင်သာကြိုးစိုက်ပါသူနဲ့ဘလို့မှမပတ်သက်အောင်သာကင်းကင်းနေပါနင်တကူကူဖြစ်သွားမှငါတိတ်ပြီးစိုးရင်နေနင်ပြောပြမှငါအိမ်မှာနေရမှာတော့ကြောက်လာပြီတော်ကြာလူယုံမာတွေကတမင်တော်ရမှာအလုံးလုံးတယ်လို့တပြားရောင်ဆောင်ပြီးဝင်လာပြီးငါ့ကိုခေါ်တိုင်းဘလို့လုံးမလဲရင်ညီမောင်ကဘာမှမပြောတာပဲမျက်ဝင်းသူမျက်နှာကိုသာကြည့်နေတယ်နေငါ့ကိုမြေတားတကယ်ရှိရမို့လားယနေမောင်ကကောင်းချင်ပြတယ်ဒီလိုဆိုရင်ဒီ NDA နဲ့ကင်းဝေးတဲ့နေရာမျိုးမှာခေါ်ထားပြပါလားယငါကြောက်တယ်ဒီလောက်လဲဆိုရင်တော့ကရောက်မနေပါနဲ့မြောင်ဝင်းသူရဲ့နင့်ကိုဒီလိုအဖြစ်မျိုးနေတော့ငါဘယ်တော့မှအဖြစ်မခံပါဘူးမိုးကုံနာနဲ့နင့်ကိုတနေရာခေါ်သွားနိုင်အောင်ငါစူးစမ်းပါမယ်ဒီလိုပြောတော့မှစိတ်သက်သာရရှာသွားဟန်နဲ့စိုးရိမ်မှုအရှက်ရောင်များလျှော့ပါသွားတယ်ဒါပေမဲ့ဒီတော့အတွက်မှာတော့သူနဲ့တွေ့လဲတိတိမမမဆက်ဆံနဲ့ဒီလိုမျိုးကမွေဆိုးတကောင်ပဲသူ့ကိုဒေါသဖြစ်အောင်လုပ်လေမဲလေလုပ်တတ်တယ်နောက်ပြီးဒီကိစ္စတွေကိုဦးလင်းနဲ့ကြိုးပြပြထားဒါမှကြိုတင်ကောက်ွယ်မှုတွေလှုပ်ထားလို့ရမှာဒီလိုပြောတော့ကောင်းချင်ပြတယ်နောက်တော့နီမောင်ကကြော်စားလာနဲ့တွေ့ရခါပြောဆိုရမယ့်အကြောင်းတချို့ကိုပါမှားထားလေရမြောင်ဝင်းသူကစိတ်ဝင်စားစားနဲ့နားထောင်နေတယ်အဲ့ဒီနောက်နီမောင်ကိုနှုတ်ဆက်ပြီးမာလာနဲ့တူပြန်သွားလေတယ်ကြော်စားလာကတော့မင်းကူသားတို့ထုံနှလုံးမှုကမြောင်ဝင်းသူရှိရာရွာကိုမကြာခဏရောက်လာလေရှိတယ်သူမှစကားတက်စီရှိရာကြောင့်တရွာနဲ့တရွာသွားရမှမွေးလာတာမဟုတ်ပါဘူး။မြောင်ဝင်းသူကတော့အင်ကိုရောက်ရင်လေဝိကျေတန်းစေတာအခန့်ပြောဆိုတတ်တယ်။နောက်ပိုင်းနေမှာတော့မြောင်ဝင်းသူကနီမောင်းထံမှတီးခဲ့ရတဲ့အကြောင်းတွေကိုဖခင်ဖြစ်သူဦးရွှေတင်ကတိုးတိုးတိတ်တိတ်ပြောပြထားလေတယ်။ငါတို့လည်းအဲ့ဒီတဲ့တဲ့လောက်ပဲကြားလိုက်ရတယ်။မင်းကလေးတယောက်ခိုးရလိုက်သွားတော့တော်ရဲမှာတေသွားတယ်ဆိုလားပဲ။နောက်တော့မင်းကလေးမိဘတွေလည်းဓမြတွေတက်လို့တေးရဲလို့ပဲသတင်းကြတာ။ဓမြတွေတက်လို့တေးရမှာမဟုတ်ဘူး။ကျော်စံလာကသူ့တပည့်ကိုတတ်ခိုင်းခဲ့တာ။
tu kulo tetok ko selep cebi cewania, tapi roya mana nerumita so, jaya sesat tapi ya kerana cewe. Tapi mana di cawni ro, betul mama mati senet kami. Tergelu tu ti doai, ngaruh di lo malu kulo lemah pionaio. Saya cakap apa, betul mama mati siao. Tapi mana ni mawa aku ni cawna asih, belu aku ni mule. Yang itu kan, ni mawa ni time hari kisah itu, pakai pihak itu tipi lagi. Di sekarang cara ma, usah tengah tengah senjata ni, bima. Tapi leh ngerorai semua muda, senjata bi lalu ni cina lupa. Tapi me, anda yang ramai sih sini, di lupa rasa, yang itu kan kau ni pihak lagi. Nada usah tengah seni pihak itu tak mungkin kau di zaman apa pihak lagi, yang sah telan zaman tu hari. Tapi belum lalu zaman ini, jadi me leh di lupa mungkin pihak no senjata mawai. Tu, mew masih, so mew tak jenis ni ni, putai macam la. Di lalu le, ini mahu, kau mesti sih mah, kawan sosial bina me, memang kau yang macam kuku pihatan, bina lom le. Dah le, hau dah we. Di lalu le, saya mahu bukan eh, kau berkata ya bisro, tapi tapi sesaya mah bo. Coba deh, tuan muda kan eh, pihak bubu bubu piro, tami ni awal itu awal orang seku ni ya, lagi tami no, kebe. Mee di cawan ni, betul mah mampir ne, mati sih ne. Di kalau di cawan ni, ngarut ini ya, tu sih mih tuan, anda happy la le me. Nabi, tulanya esen lupa, hamba biasa sama lulu. Tomi kena nyalon pujaan kau ni jari. Nau rezeki jangan lah shalaro, nyawin tu ko ekhen kaili le. Karena lu senjata lecama tawon datang, mani mewen ya ma alat kuku lau ye desa desa cinta ni jari. Jangan lah shalabi desa jamnya pujian ma, di sini acat kuku mani le. Nyawin tu miao me, ni mau ne atau kena lai? Macam mau, tiu me tiu apa? Papi lu miao le, di sini lu miao apa? Ni mau lu Lelau le saria, bayam yang gua bi, bintu boten nanti le subi ti cello meji ya. Apa hero ti meti ne? Ti cello meji bala. Ti lo piobi, ensi masih ni le usue tengko kopi lai deh. Usue tengko laro, jossan laga ti canggu sami deh. Ni mau ang ane lo kemari. Lo jene si penyu, tu ne be maya rasro. Piosi asih ari le piore. Tu ang bintu bo lo kopi no, di ma pasan larang ciri deh. Ngaru ale si bayi makau no maci penyu. Yado apa ya yado adale. Jangan laga saya masih ada uang melai deh. Nada tu ngaya kau apa sen cilu jari lu piore. Di lu cing jala. Teka kura apa ang bayar lu piore. Teka lu turut bantuin. Lu rengui cilu lu jari lu ngau piore tadi deh. Tusi masih ngui tengar jaro. Sekarang tu ngui tengar ini cibe. Tanya dia aku lu resi mama si jaro mampu dah. Di sekarang jaro, mesti boleh senalau senka. Ni mau bayar orang ngui tengar ngapa canggup piantai dia lari. Nada jangan laga jauh aku piantai. Tu cuma cari cepat orang aku kau tu lele. Terima, tanpa cahaya sana jono petelu rupiah cari, tuh dong yang selang setahun ia mata la jadi pade. Ngasih ale, muka kaya jual tu apa menewi, siapa aku di sini pade utene. Siaya, pada aku cincuan ia ale, anu ni ni cincalom ia ale, tungsa dah, ajar ni tumi apa yang tinggal jawab. Di lalu mesuain paman saya mau ni ni, jodoh dong yang kodam yang alu le, sejauh ini apa siapa me. Di lalu, jatama lida jai, ali shali ni pade cari, tiga sah apa cincin lalu siapaari. Aku di sini ye je kisah, ngaru lupa ame. Palu le sia. Menu nguya kuang nguce bu lupa ame. Di sini ajaro, tonyang selom yelom piu dua jari. Luta soye te, jamnya tai soye tai mu jari lumai tonyang cuma nguya kuang dua sulai jane. Di kau sana tu lai telu cun dua jari. Nguya kuang jane sia. Nabi, mesa kuang bama ni nuan si ni emhou la. Ni mau larong piu dua raro, masih rau lupa re. Terorang eri pude piati ma ni jari lupa tiye. Cau dua luzo lumai te subi me tayro cau te. Tapi ya tuan minu, bapa melayu naik bawa kuah. Tuk miasa melayu naik, cawan yang bo. Di lor minu tunggu selang, ni mau cium tuan biro. Tuk naik tuan, ngaya kau mah, ngui belu cilek suang bi. Biar siang cilek kerja, macam yang macam kerja ni. Siapa melayu la? Ngam melayu tu, minu pelan bi, cini tiar rumah, narko ngalai keme. Di lor pelan bi lelaya, tapi cai nu tunggu le menyen taro bi, jorai kau tuan caya lori. Pertama usah, ni mau nu ni le puteh piati kau tuan caya lori. Ni wen caya mah, edinya kau ya tuan cari. Eri ni ajar tu, ni mahu tu tanya ni asyik temen tu yari. Tapi cai nu tanya mah, lengan yang ane jualau kat cincin yang kebuli. Nenek tu itu api nama dah melayu cincin cete. Tiada kau yau tu, nenek kau pihon tadi yala cao cao yang ni cari. Bayar la cari, kisah silu la. Tapi cai nu mieno, ni mahu kau ni ajar kau baby milai de. Siapa lu lai lu lai cara? Ngaya kau mah, mengui cilu yari sura hau de la. Tapi cai mieno cao, ni mahu kau kanyang pialai de. Hau bare. Ngaru le mencet lu cincin eh, lai buwi wa. Ni mangga tapi ada cara-cara ide. Tiada cilu miao. Terus neti elu bawa mac cilu ya ma. Nampi apa orang tarik. Belu bawa mule. Ngui piye mampi? Ata pi bawa melu kiri piari. Ni mau sekarang tu yang selom yang lom piu tua cari. Miao cilu ber ata ku apa orang tarik ngui cia la.
ဟုတ်တယ်ဒါထက်သူတို့နဲ့တည့်ရဲ့သူအောင်ပမာလေးအောက်မှာရှိပါတယ်ခင်ဗျားတို့တို့အရင်သူလိုက်ပို့ပေးပါမယ်မင်းမလိုက်ဘူးလားသူတို့ကမတက်ဆိုင်တဲ့လူတွေပါလာရင်အတွေ့ခံမှာမဟုတ်ဘူးနီမောင်ကပြောတာကြောင့်တပ်ပချိုင်းတို့လည်းဘာမှမပြောတာတော့ပါဘူးအဲ့ဒီချိန်ကတဖြည်းဖြည်းနဲ့မှောင်စပြိုလာလေးပြီးဘူတန်းရှိရဲ့နေရာကုန်းတဝိုင်းမှာတော့ထူးထူးခြားခြားတိတ်ဆိတ်ငြိမ်သက်နေတယ်တမ်းပချိုင်းတို့၃ယောက်ကတော့ကောင်းချက်ဆိုင်ကတိုင်ပင်နေကြတယ်။ဘယ်လိုလုပ်ကြမလဲ။မသွားလို့တော့မဖြစ်ဘူးထင်တယ်။လာပြီးမှတော့ဘာမှမရမပြန်သွားရင်လည်းအဖြစ်တင်ခံရအောင်မယ်။ဒါဖြစ်လေသွားရုံပဲရှိကြတာပေါ့။ငါတို့က၃ယောက်တောင်ပဲဘာမှကြောက်ရမရှိပါဘူး။ဒီလိုတိုင်ပင်ပြီးတော့မှမနီမွေမှာထိုင်နေတဲ့နီမောင်ကိုပြောလိုက်တယ်။ငါတို့သွားကြမယ်။လိုက်ဖို့မဲ့သူကပြောလိုက်။အောက်မှာစောင့်နေရင်ဒီလိုပြောတာကြောင့်တမ်းပချိုင်းတို့၃ယောက်မှလိုအပ်တဲ့ပစ္စည်းတချို့ကိုယူပြီးအောက်ကိုပြန်ဆင်လာကြတယ်။သူတို့မှလည်းတိုင်ရင်တလက်စီပြင်အမဲပြက်တဲ့တက်တက်လေးပါလာတယ်။မီးအိမ်နဲ့မိချက်ကတော့နေမောင်းစီမပင်တောင်းယူခဲ့ကြတယ်။အောက်ရောက်တော့မီးအိမ်တလုံးကိုဆွဲထားပြီးရက်နေတဲ့အမျိုးသမီးတယောက်ကိုတွေ့ရတယ်။ဦးခေါင်းမှစပြီးတကူလုံးအဝင်မဲခြုံထားတာကြောင့်ဘသူဘွားမဲမသိကြပါဘူး။တံပချိုင်းတို့ဆင်းလာတာမြင်တော့ရှေးမှာမီးအိမ်မြောက်ပြပြီးသွားလေရ။၃ယောက်သားနောက်ကလိုက်ကြတယ်။မိစာကုန်းနဲ့ငွေရကုန်းမှအနေငယ်ဝေးတယ်။သူတို့၃ယောက်ကတော့ငွေရကုန်းဆိုတဲ့နာမည်ကိုသာကြားဖို့ကြပေမဲ့လည်းဘယ်နေရာမှာရှိရကိုတော့မသိကြပါဘူး။မိစာကုန်းနဲ့ငွေရကုန်းကြားမှာချက်ကုန်းကိုကြော်ဖြတ်ပြီးသွားရတယ်။အဲ့ဒီနေရာကြောင့်ကိုတော့မသိပါဘူး။တနေရာရောက်တော့ရှေ့မှာသွားနေတဲ့အမျိုးသမီးနဲ့မနီးမွေးရောက်လာတာကြောင့်စနဲ့ကျော်ကနောက်ကမေးလိုက်တယ်။နင်ကဘယ်သူလဲ။ရှေ့မှာသွားနေတဲ့အမျိုးသမီးကဘာမှပြန်မပြောပါဘူး။နင်ကဘယ်မှာနေရလဲ။ဒီမှာပဲနေတယ်။အခုလိုအချိန်မတော်သွားနေရမကြောက်ဘူးလား။ဘာကြောက်စရာရှိလို့လဲ။ဒီလိုပြောပြီးရှေ့ကိုဆက်မသွားဘဲတုံငနဲ့ရှက်လိုက်တာကြောင့်နောက်က၃ယောက်သားပါရှက်လိုက်တယ်။နောက်တော့ဘာမှမပြောဘဲဆက်လျှောက်သွားပြန်တယ်။တနေရရောက်တော့မီးရောင်တက်လက်လက်နဲ့ရွာတန်းတစ်ခုကိုတွေ့ရတယ်။တမချိုင်စိတ်ထဲမှာတော့တော်ရဲမှာအလုံးလုံးနေရဲ့အလုံးသမားများစုနေရဲ့နေရာဖြစ်မယ်လို့ခံမှန်းလိုက်ကြတယ်။အဲ့ဒီနေရာရောက်တော့တဲတလုံးရှင်မှာရက်နေရဲ့အဖိုးကြီးတယောက်ကိုလှမ်းပြောတယ်။မင်းကလေးအချိန်မတော်မှဘယ်သွားကြမလို့လဲကွ။ငွေရကုန်းဘတ်သွားမလို့ပါဗျ။အဲ့တရီလည်းပါတယ်ထင်ပါရဲ့။ဟုတ်ပါတယ်။သူတို့ကိုလိုက်ပို့ပေးမလို့။သွားတာလဲသွားတော့ပေါ့။ခီးရဝေးပါသေးရဲ့။ဒီမှာရင်နှီးတောင်းရင်အမောပြေစားတောက်လေးဝင်စားသွားပါအောင်လားဒီလိုဖိတ်ခေါ်တာကြောင့်အနောက်မှာပါလာတဲ့၃ယောက်ကစိတ်ဝင်သွားကြတယ်။ဘာကြောင့်လဲဆိုတော့တနေ့လုံးဘာမှမဆိုင်ရသေးတာကြောင့်ဖြစ်တယ်။ရှင်တို့စားချင်ဝင်စားပါ။ကျမဟိုဘက်နာအတိအိမ်နေခဏဝင်လိုက်အောင်မယ်။ဒီလိုပြောကလိုက်ပို့တဲ့မျိုးသမီးကတနေ့ရက်ကိုထွက်သွားကြတယ်။လာပါဝင်ကြပါအောင်မနိုင်ရပါဘူး။ဒီလိုပြောတာကြောင့်တဲတွင်ကိုဝင်ထိုင်ကြတယ်။သမီးရေဧည့်သည်တွေအစားအသောက်တွေယူခဲ့ပါကွယ်။ဒီလိုပြောပြီးမရှိမနောက်မှာပဲရုပ်ရည်တနာကမာရှိရဲ့မိမပြိုနေအောင်ထွက်လာပြီးအစားတောက်တွေချပေးတယ်။ခြေနှွေးချောင်းဦးတွေလည်းပါပါသေးတယ်။တော်ရဲမှာတော့တော်ဆားစားရီပဲရှိရဲ။စားကြပါကွယ်။အာမနာရပါဦး။ဒီလိုပြပြငါငါပြောတာကြောင့်တောင်းရောက်တာထွေထွေတူတူစဉ်းစားမနေတော့ပဲအစားတောက်တွေကိုစားတောက်ကြလိမ့်မယ်။ပူပူနွေ့နွေ့ပင်ရှိသေးတဲ့အစားစားတွေကိုစားလောင်နေချိန်မှာစားတောက်ရတာကြောင့်များစွာအရသာရှိလာတယ်။တဲရှင်ဖိုးကြီးကလက်ဖက်ရည်ချမ်းတောင်းရင်မနီမဝေမှာချိန်နေတယ်။မိမပြူနှစ်ယောက်ကလည်းလူလေးသေးမရှိအောင်အနားမှာလောက်ကင်ပေးကြတယ်။သူတို့သုံးယောက်စားတော့ပြီးတော့မှလိုက်ဖို့ပေးရအမျိုးသမီးကမိရင်ဆွဲပြီးပြန်အောင်လာတယ်။စားပြီးရင်သွားကြရအောင်ဒီလိုပြောတာကြောင့်သုံးယောက်သားဗိုက်လေးလေးနဲ့ထလာလိုက်ကြတယ်။အချင်းကနေဝင်ချင်းကြော်ပြီးညာဟုတ်ပိုင်းချင်းရောက်လာလိမ့်တယ်။တော်တွေမှာတော့တက်ပင်ချင်းများကြောင့်အမောင်ချင်းများဖုံနေတယ်။သူတို့သွားနေတဲ့အချိန်မှာတော်ထရိတ်ဆန်တို့ရဲ့အော်တန်တချို့လောက်သာကြာရတယ်။တနေရာရောက်တော့ပေတလူကလေးတန်တူတူနဲ့ပြောလိမ့်တယ်။ငါတို့ဘယ်နေရာထိခေါ်သွားကြမှာလဲမသိဘူး။မင်းကကြောက်နေလို့လား။ဒီလောက်မောင်နေမှတစ်တော်ထဲမှာရှောက်သွားနေရဘလောက်အန်တီရများလဲမင်းတို့လည်းသိသားနဲ့။သိတော့သိရပေါ့။ဒါပေမဲ့လိုက်ပုတ်ပေးနေမင်းကလေးကမကြောက်ဘဲနဲ့မင်းကကြောက်နေရလား။မင်းတို့မသိပါဘူး။ငါကသူ့တော်ကြောက်နေရ။ဒီစကားကြောင့်တမ်းပချိုင်းနဲ့ဆနဲ့ကျော်တို့ကခတ်တူတူရီလိုက်ကြတယ်။ဒီလိုပြောနေရင်ရှောက်သွားရတနေရာရောက်တော့ရှိတ်ကလိုက်ပုတ်ပေးအမျိုးသမီးကရက်လိုက်တာကြောင့်သူတို့လည်းရက်လိုက်တယ်။မင်းအောင်နဲ့ရှိတ်မှာရှိနေတဲ့ကူပါဝါတစ်ခုကိုလမ်းမြင်ကြတယ်။ဒါရှင်လို့လာခြင်းရဲ့ငွေရကုန်းပဲ။နေရာတော့ဟုတ်ပါပြီ။ဘသူနဲ့တွေ့ပြီးငွေရဘယ်နေရာမှာချီးယူရမှာလဲ။ဒီလိုမေးလိုက်တယ်။အဲ့ဒီခါမြို့သမီးကကူပေါင်းဝကိုလှဲ့ကနမယ်များကိုလှမ်းခေါ်လိုက်တယ်။ညာဖွေးညာသွေးညာလေးတို့ရေငါတို့ရောက်လာပြီဟဲ့။ဒီလိုခေါ်လိုက်ပြီးမရှိမနောက်မှာပဲကူတွင်းမှာမိအောင်တချို့လဲလာတယ်။နောက်တော့အမျိုးသမီးသုံးယောက်ထွက်လာတယ်။ဘာကိစ္စရှိလို့လဲ။ငွေချေးချင်လို့လာကြတာ။ငွေချင်းရဲ့အသက်ကိုအပေါင်းထားရတာသူတို့သိလား။ပြောထားပြီးပြီ။ဒီလိုဆိုရင်တော့နေပြန်တော့ဒီလိုပြောရတဲ့လိုက်ပုတ်ပေးတဲ့အမျိုးသမီးကတယောက်တည်းပင်တော်ရဲကိုပြန်ဝင်သွားလေတယ်။နင်တို့၃ယောက်ကငွေယူမဲ့သူတွေလား။ဟုတ်တယ်။ဘသူတက်ကိုပေါင်ထားရမှာလဲ။ဒီလိုပြောတော့တယောက်မျက်နှာတယောက်ကြည့်ပြီးမှပေတလူကပြောတယ်။ကောင်းပြီလေ။ဂူရဲကိုလိုက်ခဲ့ကြ။ဒီလိုပြောပြီးအမျိုးသမီး၃ယောက်ကဂူတွင်းကိုပြန်ဝင်သွားကြတာကြောင့်၃ယောက်သားဂူရဲကိုပြန်လိုက်ဝင်ကြတယ်။အတွင်ရောက်တော့အန်အောင်ဖွဲ့ရမြင်ကွင်းများကိုတွေ့ရတယ်။မီးအောင်တထင်းထင်းနဲ့လူတချို့သွားလာနေကြတာကိုတွေ့မြင်ရတယ်။ဂူပေါင်းရောက်တော့မင်းကလေး၃ယောက်ကပိတ်ထားတဲ့ကူပါတစ်ခုကိုဖွင့်ပြတယ်အတွင်မှာ
မီးရောင်အောင်မှာစမ်းပြင်ပေါ်မှာပုံထားတဲ့ငွေတင်းကားများကိုတွေ့ရတယ်။ငွေတင်းကားများမှာမီးရောင်နေကြောင်းအယောင်တောင်းနေတယ်။နေနှုတ်လိုချင်သလောက်အရေးတွက်နဲ့မှတ်ပြီးသားယူသွားကြ။ဒီလိုပြောပြီး၃ရောက်သားနေရာမှာပြန်ထွက်သွားကြလိမ့်မယ်။ဟန်ကြပြီ။နိုင်သလောက်သာတည်ခဲကြပြီးတော့ဒီလိုတံပချိုင်းကပြောတာကြောင့်စမ်းနှစ်ယောက်ကပါငွေတင်းကားတွေကိုအကြီးအငယ်နဲ့ထည့်ယူကြတယ်။အရေးတွက်မှတ်မှတ်တော့လား။စနက်ကြော်ကတူတူမေးလိုက်တယ်။ဘသူမှစောင့်ကြည့်နေမှာမဟုတ်တာယူချင်တဲ့လောက်သာယူခဲ့ကြနောက်မှကြည့်ရှင်းကြတာပေါ့ဒီလိုပြောဆိုပြီးငွေတင်းကားတွေကိုတထုတ်ချီထုတ်ခါကုပြင်ကိုပြန်ထွက်ခဲ့ကြတယ်ကုဘဝပြန်ရောက်တော့တိတ်မုတ်ထမ်းမီရှန်နီရဲ့လူမဲကြီးကြောင်နဲ့တွေ့ရတယ်အသက်ကိုအပေါင်ထားတဲ့သူကဒီမှာပဲနေခဲ့ရမယ်ပေတလူမှစောစောကလွယ်လွယ်ပြောခဲ့မိပြီမဲ့လေအခုတော့ဘေးအန်ဒီယန်နဲ့တွေ့ရတဲ့အခါညာစွာထိတ်လန့်ကြောက်ရွံ့နေတယ်မဆိုင်တဲ့နှစ်ယောက်ကငါးပေါင်ကြားနေထွက်သွားကြဒီလိုအတန်အောအကြီးနဲ့ပြောတာကြောင့်တမ္ပချိုင်းနဲ့စနက်ကျော်တို့ကငွေထုတ်ကိုပိုက်ပြီးခြေတော်ကြားမှအပြင်ကိုထွက်သွားကြတယ်။ပိတ်တလူထွက်ခါနီရောအပေါဝါကိုပြန်ပိတ်ထားလိုက်တယ်။ကုပေါဝါကလည်းတဖြည်းဖြည်းနဲ့ပြန်ပိတ်သွားရာပိတ်တလူရဲ့ဆူဆူဝါအော်တန်ကြီးကိုသာကြားလိုက်ရတယ်။ဒါပေမဲ့နှစ်ယောက်စလုံးဘသူကမှအကူအညီမပေးနိုင်တော့ပါဘူး။ဘလို့လုပ်မလဲ။ပိတ်တလူကကြံခဲ့ပြီ။မတက်နိုင်တော့ဘူး။ငါတို့နှစ်ယောက်ကအတက်မသေးရကန်ကောင်းနေမှတ်တယ်။ငါတို့ဘယ်သွားကြမလဲ။ဖိုးသေးပြိုင်မကောင်းလား။ဒီလောက်မောင်နေရလမ်းမမပါဘဲနဲ့ဘလို့ရောက်နိုင်မလဲ။ဒီလိုဆိုရင်လမ်းမှာထမင်းဝင်စားခဲ့ရွာဝယ်ပြန်ပြီးညိုက်ကြတာပေါ့ဒီလိုပြောဆိုတိုင်မင်းပြီးနှစ်ယောက်သားလာလန်တိုင်းမှန်ပြီးပြန်လာခဲ့ကြတယ်အချင်းကညင်းတဲ့ပိုင်းကိုရောက်စားပြူလာလေးပြီးပဲဖြစ်ပါတယ်အဲ့ဒီချိန်မှာညင်းတဲ့ပိုင်းကိုရှောင်းနေပြီးဖြစ်တယ်တောရင်မှာအမောင်ရွှေများဖုံးလွှမ်းနေပြီးတိတ်ဆိတ်ငြိမ်သက်နေတယ်ညင်းချင်းအစာရှာထွက်တဲ့တောကောင်ကြီးတွေမှာအဲ့ဒီကုန်းများရှိရဲ့နေရာဘက်ကိုမလာကြတာကြောင့်သူတို့ရဲ့အတန်တွေကိုအဝေးမှပဲကြာနေရတယ်။တမချိုင်းနဲ့စနက်ကျော်တို့မှပေတလူတယောက်တည်းကြံနေကြတာကြောင့်စိတ်မကောင်းဖြစ်မိပေမဲ့လေသူတို့လည်းဘာမှမတတ်နိုင်ကြပါဘူး။ငွေထုံများရလာတာကြောင့်ဝမ်းသာနေကြတယ်။နှစ်ယောက်သားငွေထင်းကားများထုတ်ထားတဲ့အထုတ်တွေကိုပိုက်ပြီးလမ်းမှာတွေ့ခဲ့တဲ့ရွာရှိအားကိုပြန်လာကြတယ်။သူတို့ကအဲ့ဒီနေရာကြောင်းကိုသိကြသူမဟုတ်သလိုလမ်းကိုလည်းမမှန်မိပါဘူး။ဒါကြောင့်စန်တော်ဝါရောက်လာခြင်းဖြစ်တယ်။တနီယာရောက်တော့ခွေးဟောင်တန်ကိုကြားရတယ်ခွေးရှင်ရင်လူရှိမယ်လို့ခံမှန်ပြီးအဲ့ဒီညာကိုဥတီသွားနေကြတယ်နောက်တော့ခွေးဟောင်တန်သားမကလူသန်ဒီပါကြားရတာကြောင့်ဝမ်းသာသွားကြတယ်ဒါပေမဲ့တော်တော်နဲ့ရှောင်မတွေ့နိုင်ပဲဖြစ်နေတယ်ငါတို့အဲ့ဒီရွာမှာညာအိတ်လုံးမဖြစ်ဘူးထင်တယ်တနီယာရောက်တော့ဆန်းနေကျော်ကပြောတယ်ဘာဖြစ်လို့လဲငါတို့ကနှစ်ယောက်ထဲရဲ့ငွေတွေပါလမန်တီးလို့ဝိုင်းလို့ထားကြရင်ဘယ်နဲ့လုံးမလဲဒီတော့ဘယ်လိုလုံးမလဲတနီယာမှာသွားနေကြပြီမိုးလင်းတော့မှပြန်ကြရင်ပုံမကောင်းလားဒါလည်းကောင်းတာပဲဒီလိုပြောဆိုပြီးဆက်လျှောက်လာကြတယ်သူတို့ကရွာမုံဝင်လို့ရတာကြောင့်တခြားနေရာဘက်မှာသွားတဲ့အခါအဲ့ဒီရွာရှိတဲ့နေရာကိုဆက်ဆိုင်မြမြပြန်ရောက်သွားလေတယ်။ဒါပေမဲ့မဝင်တော့ဘဲတခြားနေရာမှာဆက်သွားဖို့ပြင်ဝင်လို့တည်းတဲတလုံးမှာအဖိုးကြီးတို့ထွက်လာတယ်။ပြန်လာကြပြီလားမဝင်တော့လား။မဝင်တော့ပါဘ။သွားလိုက်အောင်မေး။ဒီချိန်ကြီးသွားလို့တင်ပါမလား။တညလောက်ဝင်လာပြီးမှသွားပါလား။မနာတော့ပါဘူး။တန်တော့မင်းတို့မှငွေတွေပါလာလို့စိတ်မချဖြစ်နေပုံရှားတယ်။ငါတို့ကငွေတွေမမတ်ပါဘူး။အသက်ပဲလိုချင်တာပါ။ဘယ်သူသက်လဲ။မင်းတို့နှစ်ယောက်ထဲကတယောက်တော့ဒီမှာနေခဲ့မှာဖြစ်မှာပေါ့ဒီစကားကြတော့တမချိုင်းကလန့်သွားတာကြောင့်လွယ်ထားတဲ့တနက်ကိုယူပြီးချင်လိုက်တယ်။ဘာမှတ်နေလဲဒီမှာမြင်လား။တာမဲလူဆိုရင်တော့တနက်ကိုမြေယုံနဲ့ကြောင်းလန့်သွားမှာဖြစ်ပြီးအဖိုးကတော့မကြောက်တဲ့ပြင်သွားဖြည့်ပြီးရှင်နေသေးတယ်။မင်းတို့ယူလာတဲ့ငွေတွေကိုလည်းမမတ်တယ်လို့မင်းတို့တနက်ကိုလည်းငါမကြောက်ပါဘူး။မင်းတို့မဝင်ဘူးဆိုလည်းသွားကြပေါ့။ဒါပေမဲ့စားသွားတဲ့ထမင်းမှုဟင်းမှုတော့ပြီးခဲ့ကြအောင်စိတ်ထဲမှာအံ့ဩသွားပေမဲ့လေထွတ်ထွတ်တူတူမပြောလို့တော့ပါဘူး။ငွေဘယ်လောက်ပေးရမှာလဲ။ဒီလိုမေးလိုက်တယ်ငါတို့ကငွေမလိုချင်အသက်ပဲလိုချင်တာလာကြဟိဒီမှာသူတို့ရောက်လာကြပြီအဖိုးရအတန်ပေးလိုက်တဲ့အခါတဲများတွေမှထွက်လာကြတယ်လူတော့မဟုတ်ပါဘူးတရေတပတ်နဲ့ကြဆူများဖြစ်ကြတယ်အားလုံးရုပ်ပြဆင်ပြန်းနဲ့ကြောက်ကြကောင်းတဲ့ပုံမှန်တရံများဖြစ်ကြရာတံမချိုင်းနဲ့စနက်ကျော်တို့မှလည်းအချင်းတွေကိုသဘောပေါက်သွားတာကြောင့်အဲ့ဒီနေရာမှာထွက်ပြေးကြတယ်ဒါပေမဲ့ထွက်ပြေးဖို့တော့လည်းမလွတ်ပါဘူးကြဆူတွေကသူတို့ထွက်မဲ့လမ်းတွေမှာပြေးနေပြီးပဲဖြစ်ပါတယ်ကြောက်ကြောက်လန့်လန့်နဲ့တနက်နဲ့ပြည့်လဲမရှာပါဘူးစီစံထပ်ပြီးဟောင်းလောင်းပေါက်သွားပြီမဲ့လည်းအတမသေးပါဘူး။နောက်ဆုံးတော့စနက်ကျော်မှာခြေကာရလက်ကာရနဲ့ကြက်ဆိုးများဆွဲခွာရနောက်ကိုပါသွားလေတယ်။တံပချိုင်လည်းမကဲနိုင်တော့တာကြောင့်ဆက်ပြေးခဲ့ရတယ်။စနက်ကျော်ပေါက်သွားပြီးရဲ့နောက်သူနောက်ကိုဆက်မလိုက်တော့ပါဘူး။ဒီချိန်လေးကိုအမောင်ရိတ်တွေမှာအမျိုးသမီးတစ်ယောက်ကကြည့်နေတယ်။သူတို့ကိုလမ်းပြပေးတဲ့အမျိုးသမီးတစ်ယောက်ပဲဖြစ်ပါတယ်။ကြက်များဆွဲခွာသွားတဲ့နေရာနောက်ကိုခြေကာရလက်ကာရနဲ့ပါသွားတဲ့စနက်ကျော်ရဲ့ဖြစ်ကိုမြင်တဲ့အခါသဘောကျစွာပြုံးလိုက်ပြီးခေါင်းပေါ်မှာအဝတ်ကိုဖယ်ချလိုက်တယ်။နှင်းရွယ်ပဲဖြစ်ပါတယ်။နောက်တော့အမောင်ရိတ်တွင်ကိုပြန်ဝင်သွားတယ်။နောက်တနေ့မှာတော့တံမချိုင်တစ်ယောက်ထဲအထွတ်ထွတ်ထန်ကတောင်ညူရွာကိုပြန်ရောက်လာတယ်။ကြော်စားလာနဲ့တွေ့ရခါတန်အတော်ဖြစ်သွားတယ်။တံမချိုင်မင်းတယောက်ထဲပြန်လာလား။ပေတလူနဲ့စနက်ကျော်တို့ရောမျောစလုံးသေးပြီးကြံခဲ့ပြီ။ဟမ်ဒါဖြင့်ငွေရောရခဲ့သလား။ဒီလိုမေးရအောင်တပ်ပချိုင်းကထန်းလာတဲ့အထုတ်တထုတ်ကိုချပေးလိုက်တယ်။ကျော်စံလာကအလောတရှိဖြစ်တဲ့အခါငွေတင်းကားများမဟုတ်ဘဲကြောက်ခဲများဖြစ်နေရကိုတွေ့ရတယ်။ဟင်ဘာမှလဲကြောက်ခဲတွေပါလား
Cho yu la rong rong wujing aribe. Diao do ma palu chao chao kere pia toa melem tiro. Tilo nyi nyu ni, tore ma chong dui gaya pia pia tiko pia chong kong sen pia pia lai di. Kamiang wu lu ching, wu yang gong an wu liu chu lu yang ma rong mo wu. Ni mao zi an wu liu tamiata yu ma wu yaro me. Tilo pia re, nga ni mao tamiata wu mo wu. Nga lu zin em nya wendu ma shayin, tu yin uba tamiata wu chen si niya. Tilo soy no, ni mao wa teni de cha chi wa la bi nya wendu cha toa li me. Tu u tamiata yin, lu uba ta kare shim di ya ma. ตําแหน่งไฉนก็อาจารย์ไปเลยจอซันลากะกองตะญญีเนี่ยหน้าท้องนี่เลยนอกตะแผ่งก็อาจารย์มาတော့จอซันลาเตียวญาဝင်းသူတွေအင်ကိုလျှောက်သွားရာญาဝင်းသူကိုမတွေ့ပဲဥွှေတဲ့နဲ့တော်မေခင်တို့နှစ်ယောက်ကိုသာတွေ့ရတယ်နှစ်ယောက်စလုံးကမျက်စိမျက်နှာသိမကောင်းကြပါဘူးญาဝင်းသူလည်းမမြင်ပါလားတော့ပြောတော့မပြောချင်တော့ပါဘူးမောင်จอซันလာရေအတော်မိုင်လုံးကြီးလာတယ်ဘယ်လိုဖြစ်တာလဲမင်းနှမနီမောင်တော့ကိုလိုက်သွားပြီလေဘယ
ကျွန်တော်ကူညီပေးပါမယ်။ဒါထက်သူတို့ဘယ်နေရာမှာရှိရလို့တင်ကြလဲ။သူနေရတော်ရရပိုတဲကိုခေါ်သွားတယ်လို့တော့တင်ကြတယ်။ဒီလိုဆိုတော့စိတ်မပူပါနဲ့ကျွန်တော်ပလေးတွေကိုခေါ်ပြီးချက်ချင်းလိုက်သွားပါမယ်။မြောင်ဝင်းသူပြန်ခေါ်လာပြီးညီမကိုတခါတည်းအဖမ်းခံလိုက်ပါမယ်။ကျေးဇူးတင်ပါတယ်မောင်ရဲ့။ကျုပ်သမီးလေးကိုသာရအောင်ပြန်ခေါ်ခဲ့ပေးပါ။ဒီလိုမျက်ရည်တုံရင်ပြောရင်ကြောစန်းလာလေသူလိုချင်တဲ့အကွက်ထဲကိုဝင်လာပြီးဖြစ်တာကြောင့်များစွာဝမ်းသာနေတယ်။မြောင်ဝင်းသူကိုတွေ့ရင်ပြန်မပို့တော့ဘဲတခါတည်းခေါ်ထားပြီးညီမကိုတော့အမှုဖွင့်ပြီးထောင်ထဲရအောင်ပို့လိုက်ဖို့စိတ်ကူးထားတယ်။တစ်ချက်ကုန်နှစ်ချက်ပြတ်အချက်မျိုးပင်ဖြစ်တယ်။နောက်တော့ကတ်ထဲမှာပလေးသုံးယောက်ကိုကြိုးချောင်းပြောပြီးခေါ်လာကတော်ရဲကိုလိုက်သွားကြတယ်။ပလေးသုံးယောက်မှာတနက်ပါတလို့ကြော်ဆန်လှနဲ့တပ်ပချိုင်းတို့မှလည်းတနက်တလက်စီပါလာကြရ။လူ9ယောက်တနက်9လက်ပါလာကြတယ်။တောင်ချေထီလှဲရီနဲ့လိုက်ပို့စီပြီးခြေလင်းချက်သွားရ။ညနေဆောင်ချိန်ရောက်တော့မှဘိုးတဲရှိရာကိုရောက်သွားကြတယ်။ကြော်ဆန်လာမှဘိုးတဲပြည့်ကြီးကိုမြင်တဲ့အခါအရင်9နှစ်ကျော်လောက်ကအဖြစ်ပြက်တဲ့ကိုပြန်လည်းအမှတ်ရနေရကြောင်းစိတ်မလုံးသလိုဖြစ်နေတယ်။တကယ်ဆိုရင်တော့ဒီညကိုမလာချင်ပါဘူး။အခုမြောင်ဝင်းသူကိစ္စဖြစ်နေရကြောင်းသာအရေးစုံပြီးလာခဲ့ခြင်းဖြစ်တယ်။သူတို့ပိုတဲရောက်တော့ညီမောင်ကိုမတွေ့ရပါဘူးအဖိုးကြီးတယောက်သာတွေ့ရတယ်ဖိုးပန်းခါပင်ဖြစ်တယ်ဖိုးပန်းခါကကျော်ဆန်လာကိုကောင်းစွာမှတ်မိပေမဲ့လေကျော်ဆန်လာကတော့ဇဝေဇဝါနဲ့မှတ်မမိပါဘူးဘာကိစ္စရှိလို့လဲဒီမှာညီမောင်တို့နေကြရင်မဟုတ်လားနေပါတယ်အခုတော့တော်ရဲသွားကြတယ်သူမိန်းကလေးတယောက်ကိုခေါ်လာတယ်မဟုတ်လားဖိုးပန်းခါကကြောင်ရွံ့တဲ့အမူအရာနဲ့ခေါင်းညှိပြတယ်သူတို့ဘယ်တော့ပြန်လာမလဲခဏနေရင်ပြန်လာကြပါလိမ့်မယ်ဒီလိုပြောတာကြောင့်ကျော်ဆန်လာကပလေးတွေကိုပြောလိုက်တယ်ဒီချိန်တော်ရဲလိုက်ရှာလို့မကောင်းဒီကနေပဲစောင့်နေပြီသူတို့ပြန်လာတော့မှစောင့်ဖမ်းကြတာပိုကောင်းမယ်ဒီလိုပြောဆိုတိုင်မြင်ပြီးဘိုတဲပေါ်တက်ကိုတက်ကစောင့်နေကြတယ်အချိန်အားလေးနေဝင်စားပြုလာပြီးမှပတ်ဝန်းကျင်တဝိုင်းမှာအမောင်ရိပ်များလွှမ်းစားပြုလာလေးပြီပဲဖြစ်ပါတယ်ကျော်စန်းလာကတော့တနက်တပြင်းပြင်းနဲ့ဆိုင်ရထက်တန်းစွာနဲ့စောင့်နေရင်မောင်စားပြုတဲ့အချိန်မှာအပေါ်တက်မှာရှိတဲ့အခန်းမှာဆူဆူဝဝအော်တန်တစ်ချက်ကိုကြားလိုက်ရတယ်ဒီတန်ကြတဲ့အခါအားလုံးမျက်လုံးပြူသွားကြတယ်ကျော်ဆန်လာကတော့ဒီလိုမျိုးငယ်တန်းပါအောင်အော်ဟိတ်အကူကြီးတောင်းနေတဲ့အတန်မျိုးကိုလွန်ခဲ့တဲ့9နှစ်ကျော်လောက်ကဘိုတဲပေါ်မှာကြားခဲ့ပူရာကြောင့်ဆွေးဆွာဖြစ်သွားတယ်။နားရည်ကိုစိတ်ဝင်လာတဲ့အတန်ကအသေးနှလုံးကိုအေးဆက်နေတဲ့လက်နဲ့စုပ်ကိုင်းတယ်လို့ဖြစ်ခါချက်သီးမှွင့်ညင်ထားသွားလျော်တယ်။အော်တန်ကြတော့ပလေးတွေကမျက်လုံးပြူးသွားကြတယ်။ကြားရတဲ့အတန်ကပိတ်ထားတဲ့အခန်းထဲမှာဖြစ်တယ်။ဒါကြောင့်ပလေးတယောက်ကကြပြကြရထထွားပြီးတန်းတဲ့နေချင်းကတကားကိုတုံဖွင့်လိုက်တယ်။တကားပွင့်သွားတာနဲ့အခန်းထဲမှာရက်နေတဲ့မိန်းကလေးတယောက်ကိုတွေ့ရတယ်။ဝတ်ထားတဲ့ဝတ်စားများဆုပ်ပြဲနေပြီးသပင်ရှင်များကမျက်နှာကိုဖုံးချနေပေမဲ့လည်းတစုံတစားမြင်နေရတယ်။ဒီမိန်းကလေးကိုမြင်တော့ကြောစန်လာကမျက်လုံးပြူးသွားတယ်။ဟင်နေနေဒီလိုရရပေးတနက်နဲ့ပြတ်တယ်ဒါပေမဲ့ကြီးစံကမထွက်ပါဘူးဝင်ပေါက်တကားပါဝင်ပြရင်ပတကားအလုံးတဝုံဝုံနဲ့ဆောင်ပိတ်သွားကြတယ်ကျော်စံလာတို့မှထွက်ပေါက်မရှိကြတော့ပါဘူးအဲ့ဒီခိုင်မှာပဲအဲ့ဒီခံမှာကြောက်စရာပုံတရံမျိုးဖြစ်နေတဲ့တရေတပတ်များလက်ကားရခြေကားရနဲ့ထွက်လာကြတယ်ပလေးတွေကကြောက်ကြောက်ရွရွနဲ့တနက်နဲ့ပြတ်ပေမဲ့လည်းကြီးမထွက်ပါဘူးမကောင်းဆိုးဝါးတွေဒီလိုပြောပြီးပလေးသုံးယောက်ကထိတ်ထားတဲ့တကားပေါက်အတင်းဖွင့်ပြီးအောက်ကိုခုံချသွားတယ်။မြင့်လာတဲ့အပေါ်ထက်မှအောက်ကိုခုံချတာကြောင့်ခြေကျိုးလက်ကျိုးဖြစ်ကပြန်မထနိုင်တော့ပါဘူး။ပလေးများအောက်ရောက်သွားတဲ့အခါတကားတွေကအလိုလိုပြန်ပိတ်သွားတယ်။အဲဒီခါနှင်းနွယ်ကအခန်းထဲမှထွက်လာပြီးငါနေနှုတ်နှစ်ယောက်ကိုလက်စားချေဖို့စောင့်နေရနှစ်တော်ကြားတယ်။တယောက်ကတပြားရောင်ဆောင်ပြီးငါမိဘတွေကိုတတ်ခဲ့တယ်။တံမချိုင်မှာများစွာကြောက်ရွံ့သွားတယ်။တယောက်ကငါ့ဘဝကိုဖျက်ဆီးခဲ့ရုံမကောင်းအသက်တရောင်တတ်ခဲ့တယ်။ငါငါ့ကိုခွင့်လွှတ်ပါနှင်းနွယ်။ငါနှင်းကိုတကယ်ချစ်ခဲ့တာအဲ့ဒီတော့ကသခင်ကြီးကိုမလွန်ဆန်နိုင်လို့မလုပ်ချင်ပဲလုပ်ခဲ့ရတာပါဒီလိုတောင်းပန်ပြောဆိုလေတယ်နှင်းနယ်ကစူးစူးဝဝစိုက်ကြည့်ရင်ပြန်ပြောလိုက်တယ်ငါမိဘတွေကိုတက်ခဲ၃ယောက်ကိုတော့ငါမိဆွေရှိရဲ့ငွေရောင်းကုန်တယောက်ပေးလိုက်တယ်တယောက်ကိုတော့ကြက်ကုံးကကြက်စိုးရဲ့လက်ထက်ထည့်ပေးလိုက်ပြီဟင်ကြံတဲ့နှင်းကိုတော့မိစ္ဆာကုံးကတရေတစ်ပတ်တွေလက်ထက်ကိုအပ်လိုက်မယ်ဒ
ที่ลูกเจ้าเนี่ยตั้งใจจะเชิดตัวลาจ้าไปแต่เมื่อเช้าสายขอตัวจ้าเลยแต่เมื่อเช้าเนี่ยอ๋อเหตุการณ์นี้ก็สุญญ์ตัวลีรอเลยน้าตัวเปียตัวเลยที่เขาโดนเนี่ยเลยเว้ยงาเงาไม่ตาบ้านเนี่ยฉันน่ะบีบ้าเนี่ยลูกลุยงมาฉันน่ะบีน้าแทบไม่เชื่อมิงคลีทุกข์ยากของจ้าเลยไหมงาเล่นเนี่ยเป็นรำมาคุ้มมาลบไปไหนที่ลูกเปียบีเชิดตัวลอยจ้าจ้าลาเลยจ้าเนี่ยจ้าเนี่ยก็ท้าบีเลยท้าบีแม่ไปท้าเหตุการณ์มาไ
အောက်ထပ်မှာမိအိမ်တလုံးနဲ့ထိုင်နေတဲ့ဖိုးပန်းခါကခေါင်းတညင်ညင်နဲ့ရေရွနေတယ်။ကိုပြုတ်ခဲ့တဲ့အကုသိုလ်ကံကိုသာခံရမယ်။ခံပြီးသေးမှအပင်ငယ်ရဲ့ကြောင့်ဘဝဆိုးလာပြီးတော့တယ်။ကိုပြုတ်တဲ့ကံကိုထန်ပြန်ကိုသာခံရမယ်။ဒီလိုတိုးတိုးရေရွနေတော့တယ်။တညာလုံးအပေါ်တမ်းမှာငဲတဲ့ပအောင်အော်ဟစ်နေတဲ့များကြားရပြီးတဖြည်းဖြည်းငြိမ်သွားပြီးတော့တယ်။နောက်တနေ့မနက်ပိုင်းချိန်ရောက်တော့မှနီမောင်နဲ့မိသေးဖို့အလို့သမားများပြောင်းကြတယ်။အောက်ကိုခုံချကြတယ်ပလိတ်သုံးယောက်မှအသက်မသေးကြပေမဲ့လေချေချိုးလက်ချိုးဖြစ်တာကြောင့်မထနိုင်တော့ပါဘူးဗိုတဲပေါ်တက်ကြည့်တဲ့အခါတစ်ကိုယ်လုံးရုပ်ပြဆင်းပြဖြစ်ပြီးသေဆုံးနေတဲ့ကျော်ဆန်လာနဲ့တပ်ပချိုင်တို့နှစ်ယောက်ရဲ့အလောင်းကိုတွေ့ကြရတယ်ပလိတ်သုံးယောက်မှချေချိုးလက်ချိုးဖြစ်အောင်တော့ဖြစ်ပြီးအသက်မသေးကြတာကြောင့်ညောင်ကဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်တွေကိုမျက်မြင်တွေ့ကြရတဲ့နေမောင်ပါဝင်တတော်လုံသမားများပေါ်အပြစ်မကြတော့ပါဘူးမင်းတို့အလုပ်သမားတွေမှာဘာမှအပြစ်မရှိဘူးငါတို့လည်းသူ့အတင်းခေါ်လို့သာလိုက်ကြရတာညာဘာတွေဖြစ်ခဲ့ရလဲဆိုတာလေတွေ့ခဲ့ရပြီးပြီဒါကြောင့်မင်းတို့ဘာမှအမှုလုပ်ဆရာမရှိတော့ငါတို့သာပြန်ပို့ပေးကြပါဒီလိုပြောကတက်ဆက်ယောက်ကပြောတာကြောင့်သူတို့တရားတွေကိုစိတ်ထက်ပတ်တီးစေးပေးပြီးထန်းစင်များနဲ့ရွာကိုပြန်ပို့ပေးကြတယ်ခုတော့နှင်းနှွယ်နဲ့ဂတိပြုခဲ့တဲ့အတိုင်းစောစလာနဲ့ပတ်သက်တဲ့ကိစ္စကိုမြောင်ဝင်းသူတို့မိသားစုရဲ့အကူအညီယူကာဆောင်ရွက်ပေးခဲ့ပြီးဖြစ်တယ်။နှင်းရွယ်ဖို့လည်းလက်စားချေလိုတဲ့ကိစ္စကိုလက်စားချေခဲ့ရတာကြောင့်ကျေနပ်လောက်ပြီးဖြစ်ပါတယ်။အခုတော့အဲ့ဒီအာဂါဒရဲ့ညို့တို့ပြီးခဲ့ပြီပဲဖြစ်ပါတယ်။အဲ့ဒီကိစ္စများဖြစ်ပွားခဲ့ပြီးရန်နေငယ်ကြတော့နှင်းရွယ်နဲ့ထပ်တွေ့ရတယ်။ကိုတဲမှာပဲတွေ့ရခြင်းဖြစ်တယ်။နှင်းရွယ်နင်အကူအညီတောင်းထားတာကငါအကူအညီပေးခဲ့ပြီပြီ။နင်လက်စားချေချင်တာလည်းချေခဲ့ပြီပြီ။ဒီတော့နှင်းရွယ်ကကောင်းမှုကုသိုလ်ပြုလုပ်ပေးခြင်းနဲ့ဘယ်မှာလုပ်ပြီးမလဲဒီမှာပဲလုပ်ပြီးပါမယ်နောက်နေ့ဆိုရင်ငါဒီမှာအလုံးမလုပ်တော့ဘူးမြို့ကိုပြောင်းပြီးစီးပွားရေးလုပ်တော့မှာဆိုတော့နေနဲ့မတွေ့တော့ဘူးနောက်ပြီးနေ့တော်လဲအဲ့ဒီလိုဘသူမှလုပ်ပေးနိုင်ချာမှာမဟုတ်ဘူးနေနဲ့ခွဲရမှာငါစိတ်မကောင်းပါဘူးဒါပေမဲ့ဘယ်တက်နိုင်မှာမလဲနေငါ့အတွက်ကောင်းမှုကုသိုလ်လုပ်ပေးငါ့အတွက်ကြီးပဲမလုပ်ပါနဲ့တမိန်တော်ရွာငါနေခဲ့တဲ့ခြံအောင်သွားပြီးငါမိဘရွတ်ပါလုပ်ပေးပါကောင်းပါပြီနောက်ပြီးနေစီယာယူခဲ့တဲ့ရွှေငွေတွေကိုလည်းငါသိမ်းထားတယ်ငါယူခဲ့တဲ့ငွေတွေကိုလည်းငါပြန်ဖြည့်ထားပြီးငါဘာလုပ်ပေးရမလဲငါတို့ကဒါရီမလို့တော့ပါဘူးကုသိုလ်ကောင်းမှုပြုရင်သာထည့်ပြီးသုံးပေးပါပိုတဲ့ရွှေရည်ငွေတွေကိုနေအောင်ပြုဖို့ငါခွင့်ပေးပါတယ်ဒီလိုပြောလေနောက်ပြီးရာသီဥတုတာယာရဲနေမှာတော့ကပ္ပယာကြီးဥပံကောင်းတဲ့တိုင်ပင်ပြီးတောထဲမှာရှိတဲ့ဘုဒ္ဓဟောင်းကြီးမှာအလှူတစ်ခုပြုလုပ်ဖို့အတွက်စီမံရတယ်ဒီအလှူကိုတော့ကျောင်းမှာတန်ကားတော်များကိုပင့်ဖျုံသာမကရွာသူရွာသားတွေကိုပါဖိတ်ကြားရတယ်အဲ့ဒီထဲမှာဥရွှေတင်တော်မေခင်နဲ့မြောင်ဝင်းသူတို့မိသားစု၃ယောက်ပါပါလာကြတယ်။လူတော်တော်များများကတော့မိစ္ဆာကုန်းမှာရှိတဲ့ဗိုလ်ထက်ပြက်ကြီးကိုစိတ်ဝင်စားတာကြောင့်တကူတကလာရောက်ကြည့်ရှုကြခြင်းဖြစ်တယ်။နီမောင်နဲ့အလုသမားတွေကတော့လာသမျှဧည့်သည်တွေကိုလူလေသည်မရှိအောင်ချက်ပြုတ်ကျွေးမွေးလေတော့တယ်။ဒီလိုကျွေးမွေးနေစဉ်နှင်းရွယ်ကပြောတယ်။နီမောင်ချက်ကုန်းနဲ့ငွေရကုန်းမှာရှိတဲ့ငါးမိတ်ဆွေရလည်းလာပြီးစားတော့ချင်နေကြတယ်။နင်ကျွေးပေးပါ။ဘလို့ကျွေးရမလဲ။အရှိဘက်မှာမန်တက်ကြီးထိုးပြီးညချိန်အောင်မှခုံနေပေါ်မှာဖတ်ထည့်ခင်ပြီးအစားတောက်တွေကိုပုံချွေးပေးပါငါသူတို့ကိုသွားခေါ်ထားလိုက်မယ်ကောင်းပါပြီအဲ့ဒီနောက်ဥပန်ကောင်းတဲ့တိုင်ပင်ပေးမန်တက်ကြီးများထိုးထားတယ်တစ်သားများနဲ့ခုံတန်းရများပြုလုပ်ထားတယ်အလုသမားတွေကိုထမင်းဟင်းများထပ်မံချက်ပြော့စေပြီးနေဝင်ချိန်ရောက်တော့မှခင်းထားတဲ့ဖတ်ထည့်ပေါ်ကိုပုံကြတယ်အားလုံးပြီးတော့မန်တက်အလဲလောက်မှမိရင်တလုံးထွန်းကအလင်းရောင်ကိုမှမိန်သားထားတယ်ဒါပေမဲ့မြင်နိုင်တယ်အချိန်တန်တော့နီမောင်တယောက်တည်းမန်တန်တွင်ကိုဆင်သွားတယ်။မြောင်ဝင်းသူတို့မိသားစုပေါင်းဝင်ရွာမလာကြတဲ့ဧည့်သည်တွေကဗိုလ်တဲပြက်ကြီးပေါ်မှာစိတ်ဝင်စားစွာကြည့်နေကြတယ်။သူတို့မျက်စိမှာတော့နီမောင်တယောက်ကိုသာမြင်ရတယ်။လက်ဘေးမှာရှိနေတဲ့နှင်းနှွယ်ကိုတော့မမြင်ရပါဘူး။နီမောင်ကတစုံတယောက်နဲ့စကားပြောနေရကိုတော့မြောင်ဝင်းသူကစိတ်ဝင်စားတာကြောင့်ဥပန်ကောင်းကိုသွားမိတယ်။အဖသူတယောက်တည်းဘယ်သူနဲ့စကားပြောနေရလဲ။သူ့နှဘေးမှာတယောက်ရှိတယ်။ဘယ်သူလဲ။နှင်းနှွယ်ဆိုတဲ့မိန်းကလေးပေါ့။သူ့ကိုကူညီပေးနေတဲ့မိန်းကလေးပါ။မြောင်ဝင်းသူစိတ်ထဲမှာတော့ကန်ဆိုးရှာတဲ့နှင်းရွယ်ကြောင့်ပြန်တွေးကစိတ်မကောင်းဖြစ်သွားတယ်။နောက်တော့မန်တက်တွေးမှာရှိနေတဲ့နေမောင်ကအရက်လေးမျက်နှာကိုထွက်ပြီးအတန်ကြဲကြဲနဲ့ဖိတ်ခေါ်လိုက်အောင်ခဏကြာတော့လူတော်တော်များများရှောင်းလာပြီးအစားတောက်များစားတောက်ကြတယ်။အဲ့ဒီပရိသတ်ထဲမှာကြက်ကုန်းမှာရှိနေတဲ့ရွာသူရွာသားများအပြင်ငွေရကုန်းမှာရှိတဲ့မြားဖွေးမြားသွေးနဲ့မြားလေးတို့ညီမတောင်းရောင်းလေးအဖော်ပေါင်းများနဲ့ရှောင်းလာပြီးစားတောက်ကြတယ်။ပရလောကသားပရိသတ်တွေကိုတော့တညာလုံးချက်ပြုတ်ကျွေးမွေးရပြီးအာယုံတစ်ချိန်ရောက်တော့မှပရိသတ်ဆဲကပြန်သွားကြတယ်။နောက်တနေ့မှာတော့ပင်ထားတဲ့တန်ငါတော်များကြောက်ရောက်ကြပြီးဆွန်ကချင်းသင်္ကန်းပရိခ
ခင်များလှူဒါန်းလိုတော်တယ်တန်ဃာတော်များကပရိတ်တော်တရားတော်များကိုရွတ်ဖတ်တရစေကြတယ်။ရေဆက်ချခံနေရောနေမောင်ကသူ့နဘေးမှာနှင်းနယ်အတွက်နေရာတစ်ခုလုပ်ပေးထားတယ်။တရားနာပြီးရေဆက်ချအမျှဝေတဲ့အခါနှင်းနယ်နမဲကိုခေါ်ပြီးအမျှပေးဝေလိုက်တယ်။ယနေ့ယခုပြုပြုသမျှသောကုသိုလ်ကောင်းမှုတို့၏အဖို့ပါကအဆုစုတို့ကိုမကျွတ်မလွတ်တဲ့ဘုံဘွားကိုရောက်နေကြတဲ့မနှင်းနယ်အပါဝင်အာလုံသောပရလောကသားများနဲ့အာလုံသောတတဝါတို့အားအမျှပေးဝေပါ၏။အမျှယူတော်မူကြပါကုန်လော့။အမျှအမျှအမျှရာ၍တာဓုခေါ်ဆိုနိုင်ကြပြီးကောင်းရာပုံပွားကိုကုပြောင်းရရှိကြပါစေတာဓုတာဓုတာဓုသုံးချိန်သုံးခါအမျှပေးဝေးကတာဓုခေါ်ဆိုကြတော့တယ်ဒီလိုကုသကောင်းမှုပြုလုပ်ပြီးညချိန်ရောက်တော့နှင်းရွယ်ကိုနောက်ဆုံးတွေ့လိုက်ရတယ်တင်းလွင်တောက်ပါတဲ့ဝိစားများဝိစင်လျက်လေးထဲမှာရပ်တန့်နေတယ်နှင်းပေးဝေးတဲ့အမျှတန်းကိုတာဓုခေါ်နိုင်ခဲ့လို့မကောင်းတဲ့ပုံပွားကျွတ်လွတ်ပြီးကောင်းတဲ့ပုံပွားကိုသွားရတော့မယ်ဒီလိုလုပ်ပေးရတဲ့ကျေးဇူးတင်ပါတယ်ငါသွားတော့မယ်ဒီလိုပြောဆိုနှုတ်ဆက်ကတဖြည်းဖြည်းနဲ့ဝေးဝါးပြောက်ကွယ်သွားလေတော့တယ်နေမောင်ကတပ်ပြင်းရှိတစ်ချက်ချလိုက်ပြီးဝေးတက်လာတဲ့မျက်ရည်တို့ကိုတုပ်ဖယ်ပြရတယ်စိတ်ထဲမှာလေဘဝစက်တိုင်းမှာဒီလိုအဖြစ်ဆိုရင်းနဲ့ကင်းဝေးပြီးချစ်တဲ့သူနဲ့တူမေတ္တာဆင်းရဲအရာတာကိုခံစားနိုင်ပါစေလို့ငါဆုတောင်းပေးလိုက်ပါတယ်ဒီလိုတိုးတိုးရွရွနေမိတော့တယ်ယုံမတော်ရဲမှာကုသိုလ်ကောင်းမှုများပြုလုပ်ပြီးတဲ့အခါဖိုးပန်းခါကိုပါခေါ်ပြီးတမိထောရောက်ကိုသွားကြတယ်။နှင်းရွယ်လိုနေရဲ့အိမ်ထဲချံကိုပြန်လဲပြုပြင်ပြီးအဲ့ဒီချိန်တည်းမှာပဲကုသိုလ်ကောင်းမှုများထပ်မံပြုလုပ်ခါအမြတမ်းများပေးဝေတော်တယ်။ကိစ္စပြီးတော့ဖိုးပန်းခါကိုငွေအချို့ပေးကအဲ့ဒီအိမ်ထဲချံကိုဆောက်ရှောက်ဖို့အတွက်အဲ့ဒီညမှာပဲထားခဲ့တယ်။နှင်းရွယ်နဲ့ပတ်သက်တဲ့ကိစ္စများပြုလုပ်ဆောင်ရွက်ခြင်းများပြီးတော့မှရွာကိုပြန်သွားပြီးမြောင်ဝင်းသူနဲ့တွေ့ရလေတော်တယ်။ဒီမောင်ရောက်သွားတဲ့အချိန်ကဥပုပ်ရက်ဖြစ်တာကြောင့်ဥွှေတင်တဲ့တော်မေခင်တို့ကဖုန်ကြီးချောင်းသွားနေကြအိမ်မှာမြောင်ဝင်းတို့တယောက်တည်းရှိနေတဲ့အချိန်ဖြစ်တယ်။နင်းသမီးထောင်ရောက်သွားပြီးအလှလုံးနေရဆိုအခုပြီးခဲ့ပြီလား။ပြီးခဲ့ပါပြီ။နင်းပြောတော့ကမနှင်းရွယ်ကြောင်ဒီလောက်မသိခဲ့ရအောင်။တော်ရဲရဘိုးတဲရောက်တော့မှမျက်စိနဲ့တွေ့ရတော့တယ်။စိတ်မကောင်းစရာကောင်းလိုက်တာ။မြောင်ဝင်းသူကပြောတော့နီမောင်ကဘာမှမပြောဘဲတပ်ပြင်းချောင်းသာရှိတော့တယ်။ "तू ကနင်းပေါ်မှာအတော်လေးတန်ရောက်ချင်ရှိပုံရတယ်။တကယ်တော့နင်းနဲ့ဘွားတနာစရာပါ။မြစ်တာတရားကိုမျောလင့်တောင်းတနေတဲ့အချိန်မှာလူယုံမာနဲ့တွေ့တော့မြစ်တာနဲ့ပတ်သက်တဲ့ရတာကိုမခံစားရဘဲနဲ့အကြီးတန်တဲ့ဘွားဆိုရင်ကြုံတွေ့ခဲ့ရရှာတယ်။ဟုတ်ပါတယ်။ငါလည်းသူ့ကိုတကယ်ပဲတနာမိတယ်။နင်းသူ့ကိုအကူအညီပေးခဲ့ရရင်လည်းမှန်တယ်။သူ့အတွက်ကောင်းမှုကုသိုလ်တွေလုပ်ပေးပြီးတော့သူနဲ့တွေ့ခဲ့ရသေးလား။ညီမကခေါင်းခါပြလိုက်တယ်။မတွေ့ရတော့ပါဘူး။ဒီလိုပေါ့မြောင်ဝင်းသူရဲ့မြစ်တာတရားဆိုတာဖြူစင်တန်ရှင်းနေဆိုပေမဲ့မကောင်းတဲ့လူတွေနဲ့တွေ့တော့အမဲဆက်ထုံနေမကောက်။မြစ်တာကိုမျောလင့်နေတဲ့သူတွေခင်ဗျာဘဝပါပြတ်ကြရတယ်။မြောင်ဝင်းသူကကောင်းငင်ပြရင်ရွှေဝဲလာတဲ့ရည်စားတို့ကိုတုတ်ဖယ်ပြက်နေတယ်။စင်ကောင်းဖြစ်ပါနေရောမြောင်ဝင်းသူရဲ့သူ့ဘွားအေးချမ်းတဲ့ပုံဘွားတခုကိုကူပြောင်းသွားခဲ့ပြီထင်ပါတယ်။သူလှုပ်ချင်တာရေလှုပ်ခဲ့ရလို့ဂျင်းနဲ့သွားပုံလဲရတယ်။သူ့ရဲ့ဆန္ဒကိုဖြည့်ဆည်းပေးနိုင်ဖို့အကူအညီပေးခဲ့တဲ့နေကိုလည်းကျေးဇူးတင်ပါတယ်။ဒါပေမဲ့အဖေတို့ကငါ့ကိုမြို့ဟာဆွေမျိုးသားချင်းနေစီပို့ထားပြီးနင်းနဲ့ခိုးရလိုက်သွားပြီလို့တည်နှင်းလိုက်တော့တရွာလုံးကတကယ်ထင်နေကြတယ်။ငါမှနေရင်ထိုင်နေအပြုတ်ဘွားကနေအိမ်အောင်ကြပြီးရဲ့သူလို့ဖြစ်နေရဲ့။ဒီတော့ငါတောင်းပန်ပါတယ်။နေတို့မိသားစုကဒီလိုအနစ်နာခံပြီးအကူအညီပေးခဲ့လို့လဲနှင်းရွယ်ရဲ့အလိုဆန္ဒပြည့်ပြီးကျွရလိုရပုံဘွားကိုသွားနိုင်တာကျော်စံလှကသူ့ကြောင့်သူတည်တော့ဒီလိုမှနေနဲ့မြှောက်မခွင်ဘယ်တော့မှပို့တဲ့ကိုလာမှာမဟုတ်ဘာပဲဖြစ်ဖြစ်ပေါ့ငါ့အတွက်နှင်းနာရဲဆိုပေမဲ့အခုလိုကူညီပေးခဲ့ရတော့ကျေနပ်ပါတယ်ဒါထက်နေဘလို့စီစဉ်ထားလဲငါစီစဉ်နေရတော့အခုငါလက်ထဲမှာနှင်းနဲ့ပေးခဲ့တဲ့ရွှေငွေတချို့ကျန်သေးတယ်ဒါရီကိုရှင်းပြီးမြို့မှာလုပ်ငန်းတစ်ခုထူထောင်ဖို့စဉ်းစားထားတယ်ဒီရမိသွေးပေါ်ရောစောထင်းနဲ့ငမဲအောင်တို့ဆက်လုပ်ကြလိမ့်မယ်ငါတို့ကိုရောဘလို့စဉ်းစားထားလဲ။နင်ကငါတို့နဲ့နာခံပေးကြတာပဲ။ဒါတော့ပြန်ဆက်ရမှာပေါ့။ဘလို့ပြန်ဆက်မှာလဲ။လက်ထပ်ပြီးတော့တတလုံးဆောက်ရှောက်ပေးသွားကြမှာ။နင့်တဘောရော။ဘာပြောကြလို့သေးလို့လဲ။တကယ်မဟုတ်ဘဲနဲ့တော့နင်းနဲ့ခိုးရလက်ခဲ့ပြီးတော့မှ။ဒါပေမဲ့အတော်ကသဘောတူပေးနိုင်ပါမလား။အမေကအရှင်လိုမျိုးသဘောထားမျိုးမရှိတော့ပါဘူး။ငွေမရှိရရှိရထက်အကြောင်းမသိတဲ့သူတွေကိုတော့တော်တော်လေးကြောက်သွားပုံရှားတယ်။ဒါဖြစ်ရင်ဝါကျွတ်တာနဲ့နင့်ကိုတောင်းရင်လက်ထပ်ယူပါမယ်။နင်းစီစင်နာကိုငါလက်ခံပေးနိုင်ပါတယ်။ဒါပေမဲ့ငါ့ပေါ်မှာတော့တသက်လုံးသစ္စာရှိသွားမှာနော်။ဒါတော့စိတ်မပူပါနဲ့။ငါချက်ချင်းမြတ်တာနဲ့သစ္စာတရားကိုတတ်မှုထားတတ်တဲ့သူပါ။နင့်ပေါ်မှာတသက်လုံးသစ္စာရှိရှိနဲ့ချက်ပြီးလက်တွဲသွားပါမယ်။ဒီစကားကြတော့မြောင်ဝင်းသူမျက်နှာပေါ်မှာချိန်နှံမှုအပြုံးရည်ကလေးများရှက်တန်းလာလေတော့တယ်။ဒီမောင်ကမြောင်ဝင်းသူကိုရင်ခွင်ထဲထည့်ပြီးဖတ်ထားလိုက်တော့တယ်။ဘဝဆိုးရှာတဲ့နှင်းရွယ်အတွက်တော့ရညူးနဲ့ရှက်နယ်ခဲ့တဲ့မာယာကျိုးတစ်မြင်မှာအခုတော့အဆုံးသတ်သွားခဲ့ပြီ။ညီမောင်နဲ့မြောင်ဝင်းသူတို့နှစ်ယောက်အတွက်ကတော့အခုမှပဲအချစ်ကျိုးတစ်ချောင်းစတင်ခဲ့ပြီဖြစ်ပါတော့တယ်။ဒီညမှာကျွန်တော်ရေးသားတဲ့ညှိုးသူမာယာကျော်ခွင်အမိရှိတဲ့ဂမ်မီယာစန်းကျဲဝိထုရှင်မလေးနီကွန်ကံပတ်အဆုံးသတ်ပြီးပဲဖြစ်ပါတော့တယ်။
ချစ်ပရိသတ်များရှင်အခုနားဆင်ကြရတဲ့ဇာတ်လမ်းကိုပရိသတ်တွေအားလုံးကြိုက်နှစ်သက်မယ်လို့ယုံကြည်မိပါတယ်။နောက်ရက်တိုင်းမှာလေဘလို့မျိုးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးတွေဇာတ်လမ်းလေးတွေကိုတင်ဆက်ပေးအောင်မလဲဆိုတာစောင့်မျှော်နားဆင်ပေးကြပါအောင်နော်။ E-Story Entertainment ကတင်ဆက်ပေးခဲ့တာလေးတွေကိုအမြင်နားဆင်ခြင်းနဲ့ဆိုရင်တော့ Channel လေးကို Like and Subscribe လေးလုပ်ပေးခဲ့ဖို့မမေ့ကြပါနဲ့နော်။ကျေးဇူးတင်ပါတယ်ရှင်။